အမေရိကန်တံတောင်းစားတစ်ယောက်ရဲ့ဓာတ်ပုံတစ်ပုံကျွန်တော်တွေ့ဘူးတယ်ဓာတ်ပုံနဲ့ရတံတောင်းစားကပလက်ဖောင်းဘေးမှာထိုင်နေတယ်သူ့ရှေ့မှာခွက်တွေတန်းစီချထားတယ်ခွက်တွေမှာတစိ့တွေကတ်ထားတယ်အစ္စလမ်ဘာသာဟိန္ဒူဘာသာဗုဒ္ဓဘာသာခရစ်ယာန်ဘာသာဘာသာမဲ့ဝါဒီမတိဝါဒီစသဖြင့်ပေါ့အဲ့ဒီခွက်တွေရဲ့ဘေးမှာကပ်ပြားတပြားထောင်ထားတယ်ကပ်ပြားပေါ်မှာရေးထားတာအိမ်ယာမဲ့တွေကိုဘဲဘာသာဝင်တွေကပိုဂယုစိုက်တယ်လေတဲ့ဒီတောင်းစားကကြော်ညာသဘောတဘာဝကိုနားလေတဲ့သူလူအလေးအထကိုလည်းသဘောပေါက်တဲ့သူသူဘာလိုချင်တယ်ဆိုတာကိုပြောမယ်အစားသူပရိသတ်တွေဘာလိုချင်တယ်လဲဆိုတဲ့အပေါ်ပူအာယုံစိုက်တယ်ကြော်ညာမားကတ်တင်းဗျူဟာတစ်ခုကိုဖန်တီးတော့မယ်ဆိုရင်လေဒီလိုပဲစဉ်းစားရတယ်။ဘာလိုချင်တာလဲ။ဘသူစီကလိုချင်တာလဲ။ဒီတောင်းစားလိုချင်တာကအလူငွေ။ဘလို့အရာမျိုးကလူချင်းတန်းချင်စိတ်ကိုစွာပေးတယ်လေ။တနာကျင်နာတဲ့စိတ်သက်။ဘသူတွေကတနာကျင်နာတတ်တယ်လေ။ဘာသာတရားကိုင်းဆိုင်တဲ့သူတွေကပူပြီးတနာကျင်နာတတ်တယ်။ဟုတ်ပြီ။ဒါဆိုဘသူကပူပြီးတနာကျင်နာတတ်တယ်လဲဆိုတဲ့ပြိုင်ပွဲတစ်ခုကိုဒီတံတောင်းစားကဖန်တီးလိုက်တယ်လူတိုင်းကတော့ကိုကိုးကွယ်တဲ့ဘာသာဟာတနာကျင်နာမှုအရှိဆုံးဘာသာအဖြစ်ယုံကြည်ကြင်ကြတာပဲတက်တည်ပြကြင်ကြတာပဲခမည်းဘာသာပို့ပြီးတနာကျင်နာတတ်သလားဒါဆိုရင်ခွက်ထဲကိုပတ်စံတဲ့ဘဲခွက်ထဲမှာပတ်စံဘလောက်ရှိနေပြီလဲဆိုတာကိုလည်းဖြတ်သွားဖြတ်လာလူတိုင်းကမြင်နေရတယ်ဘယ်သူနိုင်နေတယ်လဲဆိုတာအတိုင်းသားပေါ်နေတယ်ရလကိုပြောင်းစေခြင်းသလားပတ်စံထက်တဲ့တနေ့ကုံသွားတော့ခွက်ထဲကပတ်စံတွေကိုတံတောင်းစားကသူ့အိတ်ထဲပြောင်းထည့်တယ်နောက်တရက်မှပြိုင်ပွဲအစကနေပြန်စတယ်တကယ်ရှင်းပါတယ်ခမားဘာလိုချင်တယ်လဲဘသူစီကလိုချင်တာလဲသူတို့ကဘာကိစ္စခမားကိုပေးရမှာလဲသူတို့အတွက်ဘာပြန်ရမှာလဲဒီအချက်တွေကိုထည့်ပေါင်းစဉ်းစားလိုက်ုံနဲ့ဒီတံတောင်းစားရဲ့ view ဟာကတော်တော်လေးအလုတ်ဖြစ်နေပြီ လွန်ခဲ့တဲ့နှစ်အနည်းငယ်လောက်ကအာဖရိကမှာလေရင်ဒဇင်းပြတ်ကျခဲ့တယ်ကွန်ဂိုနိုင်ငံရဲ့မြို့တော်ဖြစ်တဲ့ကင်ရှာဆာမြို့ကနေဘန်ဒန်ဒူဆိုတဲ့မြို့ငယ်လေးကိုအသွားမှာပြက်ကျသွားတာလေရင်ခွင်းကိုစင်းကန်ဒီအချိန်မှာပဲဖြစ်သွားတာလေရင်ပေါ်မှာပါလာကြတဲ့လူအယောက်20လေရင်မှု2ဦးအပါဝင်အခင်းဖြစ်တဲ့နေရာမှာတင်တည်ဆုံးသွားပါလေရှင်ချန်ရက်တဲ့သူဆိုလို့တယောက်ပဲရှိတယ်အဲ့ဒီသူကိုချက်ချင်းစေးရုံပို့တာပေါ့ဘာကြောင့်လေရင်ပြက်သွားတယ်ဆိုတာဘယ်သူမှနားမလည်နိုင်ဘူးဖြစ်နေတယ်လေရင်ကခစ်ပေါ်မျိုးအစားအနာအစားဘာမှမရှိဘူးပြတ်ကျတဲ့အချိန်မှာမိုးလေဝသကလည်းအကုန်ကောင်းနေတယ်လေရင်မှု2ဦးစလုံးကလည်းအတွေ့အကြုံရှိတဲ့သူတွေလေရင်ရဲ့အပိုင်းအစတွေကိုတစ်ခုချင်းပြန်လဲဆန်းစစ်ကြည့်လိုက်တော့ဘာမှမှားယွင်းနေတာချို့ယွင်းနေတာမတွေ့ရပါဘူးပြတ်ကျစရာအကြောင်းဘာမှမရှိဘူးလုံးဝမတွေ့ရဘူးနောက်ဆုံးမှာဆေးရုံမှာနေကောင်းစားပြုတ်နေပြီဖြစ်တဲ့တယောက်တည်းရှင်ကြံရစ်နေတဲ့သူကိုမေးကြည့်တော့မှအဖြစ်မှန်ကိုသိလိုက်ရတယ်သူရှင်းပြတဲ့အဖြစ်အပျက်ကိုနားထောင်ရင်အကုန်လုံးကအံ့အားတင်သွားကြတယ်ဘလို့မှမထင်ထားတဲ့အဖြစ်သူကပြောပြတယ်လင်းရင်ပေါ်မှာပါလာတဲ့ခီးတဲ့တွေကတယောက်ကမိချောင်းကောင်တကောင်ကိုအိတ်ထဲခိုးတယ်လာတယ်မိချောင်းပေါက်လေးပေါ့တရဝင်းတည်ယူခွင့်မှမရှိတော့ခိုးတယ်လာတာခီးဆောင်အိတ်တွေအကုန်လုံးလင်းရင်အနောက်ဘက်မှာထပ်ပြီးတော့စီထားတယ်လေရင်လေစိတ်ကိုစင်းကန်ဒီမှာမိချောင်းကအိတ်ထဲကနေလွတ်ထွက်လာတယ်လေရင်မေကလည်းလန့်ဖြန့်ပြီးလေရင်မှုတွေကိုတည်င်းပို့ဖို့ခေါင်းကန်းကိုပြေးတယ်သူပြေးတာကိုခီးတယ်တွေကတွေ့သွားတယ်မိချောင်းကလည်းတွေ့သွားတယ်အကုန်လုံးကြောက်လန့်တကြားဖြစ်ကုန်တယ်ခီးတယ်တွေလေရင်မေပြေးတဲ့နောက်ကိုပြေးလိုက်ကြတယ်ရှိသမျှလူအကုန်လုံးလေရင်ဦးပိုင်းဘက်ကိုပြေးလာကြတော့လေရင်လည်းချင်းကွင်းမညီတော့ပဲရှေ့ကိုငိုက်ချသွားရောအကုန်လုံးနောက်ကိုပြန်သွားကြဖို့လင်းရင်မှုအော်တယ်ဒါပေမဲ့လင်းရင်ကအောက်ကိုစိုက်ကြနေပြီဆိုတော့နောက်ဘက်ခြမ်းကိုပြန်တက်လို့မရတော့ပဲပြန်လျှောကြထိပ်ဦးပိုင်းမှာအကုန်တင့်နေကြရော
ဒါနဲ့ပဲလင်းထိတ်ဦးနဲ့မြေကြီးနဲ့တဲ့တဲ့ကြီးစောင့်ရောလူအယောက်20သေသွားတယ်။ညီကြောင်ကတော့မသေဘူး။သူကနောက်ခန်းမှာကြံနေခဲ့တာကိုညီကြောင်ကလင်းပြတ်ထဲကနေတိုးထွက်ပြီးအနီးနားမှာရှိနေတဲ့ခြုံပုတ်တွေထဲကိုပြေးဝင်သွားတယ်။ဒါပေမဲ့မြို့ကန်လူတွေထဲကတယောက်ကညီကြောင်ကိုတွေ့သွားပြီးဓမနဲ့ခုတ်တက်လိုက်တယ်တဲ့။ဘယ်ကလာတဲ့ညီကြောင်မှန်းသူလည်းမသိဘူးလေ။မသိဘဲကြံခဲ့တဲ့ခရီးတွေတာမရှိရင်အဲ့ဒီလေရင်ဘလို့ပြတ်ကျသွားတယ်လဲဆိုတာဘသူမှသိလိုက်မှာမဟုတ်ဘူးမိချောင်းတကောင်ချောင်းလေရင်ပြတ်ကျတယ်လို့ဘသူဟာများစဉ်းစားမိမှာလဲဟုတ်တယ်မလားတကယ်ကလေရင်ပြတ်ကျတာမိချောင်းချောင်းမဟုတ်ဘူးပြာရာခက်ကုန်လို့ဖြစ်ရတာမိချောင်းဆိုပေမဲ့ပေ20ရှိတဲ့အကောင်ကြီးမှမဟုတ်တာခီးဆောင်အိတ်တဲ့ထဲ့တဲသွားလို့ရတဲ့အကောင်ပေါက်အရွယ်လေးလေလူကိုအလွန်ဆုံးရံပြုတ်နိုင်ကြောင်ကိုက်တလောက်တာနာမှာပေါ့သူ့ကိုဘာမှမလုပ်ဘဲထားရင်ကိုက်ချင်မှာတော့ကိုက်မှာဒါပေမဲ့အဲ့ဒီအချိန်တုန်းကဘသူမှဒီလိုအေးအေးဆေးဆေးမတွေးမိကြဘူးတခြားသူတွေဘာလုပ်နေကြသလဲငါလဲလိုက်လုပ်မယ်ဟေးဆိုတဲ့အတွေးနဲ့ပဲခေါင်းနဲ့အရင်ဝင်လာတာသူများတွေပြေးနေပြီလားငါလဲပြေးမယ်ဒါလူကြီးရဲ့သဘာဝပဲကိုဘသာကိုဖြည်းဖြည်းတွေးမဲ့အစားသူများလှုပ်တာကိုလိုက်လှုပ်တာအုပ်စုရဲ့ရောရောင်ပါသွားတတ်တဲ့ပြဿနာဟာအင်မတန်ဖြေရှင်းရခက်တယ်။သူများနီးတူတွေးကျင်တဲ့စိတ်ဓာတ်ပေါ့။ဒီစိတ်ဓာတ်ကတိတ်ပြင်းထန်တယ်။စင်ကျင်သုံးတရားတွေ၊မေးစရာမေးခွန်းတွေ၊အပြန်အလှန်ညှင်းဆန်းတင်တဲ့အရာတွေ၊စဉ်းစားစရာတွေဘာမှမရှိတော့ဘူး။သူများလှုပ်တာကိုလိုက်လှုပ်ချင်တဲ့စိတ်ဓာတ်ကပူပြင်းတာကိုဒီစိတ်ဓာတ်ကြောင့်အနာတရားတွေဖြစ်ကြတယ်။အသက်တွေပါတည်ဆုံးရတယ်။စစ်ပွဲတွေဖြစ်ကြတယ်။လူတဦးတယောက်ချင်းစီကငါကတော့သူများတွေလိုမတွေးရင်သူများတွေနဲ့ဝေးရတော့မှာပဲဆိုပြီးပဝင်းကျင်ရဲ့ခေါ်ဆောင်ရနောက်ကောက်ကောက်ပါအောင်လိုက်သွားကြတဲ့အခါမစင်စားမတွေးခေါ်တော့တဲ့သူတွေအုံနဲ့ချင်းနဲ့ဖြစ်လာတော့တာတခါလေကြရင်ကိုဘွားမှာတာမန်ထက်ထူးတဲ့ဆုံးဖြတ်ချက်တွေချတဲ့နဲ့အချိန်မျိုးကြုံရတတ်တယ်ဒီလိုအချိန်မျိုးမှာသူများရောင်နိုင်လိုက်မရောင်မိအောင်ထိန်းသင့်တယ်စီးပြင်ကိုထွက်လိုက်ရတဲ့အတွက်တက်တောင့်တက်တာတော့ရှိမှာမဟုတ်ဘူး။ဒါပေမဲ့ကိုပိုင်အုံနောက်နဲ့ဆုံးဖြတ်ပိုင်ခွင့်ဆိုတာလူအုပ်ထဲတိုးမဝင်လာခင်မှာသာရှိနိုင်တာ။ဝင်တိုးပြီးသွားရင်တော့နောက်ကျသွားပြီ။ရွေးချယ်ခြင်းပြီးသူကအမေရိကန်မှာရှိတဲ့ကျောင်းတစ်ကျောင်းအဲ့ဒီကျောင်းမှာတက်နေကြတဲ့ဆယ်ကျော်သက်ခေါင်မာလေးတွေကြားမှာနှကန်းနေဆိုးတဲ့ယဉ်ကျေးမှုခက်စားကာစားအခြေအတန်းအားပြီဆိုတာနဲ့ကျောင်းသူတွေတန့်စင်ကန်းတွေကိုပြေးတယ်နှကန်းနေတွေအလူရက်ဆိုးကြတယ်ပြီးရင်နှကန်းနေဆိုးထားတဲ့ပါဇက်လေးတွေနဲ့တန့်စင်ကန်းတွေကကြိမှန်အကြီးကြီးကိုနမ်းကြတယ်မှန်ပေါ်မှာနှကန်းရာတွေခြံကြတယ်တန်ရှင်ရဲ့ဝန်ထမ်းနေခင်ဗျာမှန်ဘောကနှကန်းနေရာတွေကိုတုပ်ဖို့အလုပ်တစ်ခုပို့လာရောအဲ့ဒီလိုမလုပ်ကြဘူးကျောင်းသူတွေကိုဆရာမကဆုံးပါတယ်ဒုံးစံအတိုင်းပဲဘယ်သူမှနားမထောင်ကြဘူးဒါနဲ့ကျောင်းသူတွေကိုဆရာမကတန့်စင်ကန်နဲ့ခေါ်သွားတယ်မှန်ဘောမှာပေနေတဲ့နှကန်းနေရာတွေကိုတုပ်ရတာလွယ်တာမဟုတ်ဘူးဆရာမကကျောင်းသူတွေကိုပြောပြတယ်ပြီးတဲ့အခါဘေးမှာရှိတဲ့တန်ရှင်ရဲ့ဝန်ထမ်းကိုပြောတယ်တန်ရှင်းရေးလောက်ရတာဘလောက်ခက်တယ်လဲသူတို့တိအောင်ပြလိုက်စမ်းပါတန်ရှင်းရေးဝန်ထမ်းကျန်းတိုက်ဒုတ်ကိုယူတယ်ဒုတ်ထိတ်ကိုအိမ်သာအိုးထဲနှစ်လိုက်တယ်ပါလာတဲ့အိမ်သာရေတွေကိုညှစ်ချတယ်ပြီးတော့မှအဲ့ဒီဒုတ်နဲ့မှန်ကိုတိုက်ပြတယ်ပြီးတဲ့အခါကျန်းတိုက်ဒုတ်ကိုအိမ်သာရေနဲ့ထပ်ဆွတ်တယ်မှန်ကိုထပ်တိုက်တယ်အဲ့ဒီနေရာစပြီးမှန်ပေါ်မှာနှကန်းနေရာတွေမတွေ့ရတော့ဘူးရွေးချယ်ခြင်းပြီးသူကဆိုတာဒါပဲကိုဖြစ်ချင်တာဖြစ်ဖို့သူများတွေကိုအတင်းတိုက်တွန်းနေစရာမလိုဘူးသူတို့မှာကိုပိုင်ရွေးချယ်ခွင့်ရှိတယ်ဆိုတာကိုလက်ခံရမယ်ဒါပေမဲ့ကိုလိုချင်တဲ့ဟာကိုသူတို့ရွေးဖို့တိုက်တွန်းပေးလို့ရတယ်စောစောကចောင်းသူလေးတွေမှန်ကိုနှကန်းနဲ့ထပ်နန်းခြင်းနန်းခွင့်ရှိသေးတယ်ဒါပေမဲ့သူတို့နန်းနေတဲ့မှန်ကိုအိမ်သာအိုးတွေကရေနဲ့စေးတယ်ဆိုတာအခုတည်သွားကြပြီ။မှန်ကိုဘယ်သူမှမနှမ်းကျင်တော့ဘူး။
ဒီချောင်းသူတွေရဲ့ရွေးချယ်ခွင့်ကိုပိတ်ပင်လိုက်တာမဟုတ်ဘူးသူတို့လှုပ်ချင်တာဆက်လှုပ်လို့ရသေးတယ်ဒါပေမဲ့ဆီယမ်မဘက်ကတိဆောက်ပေးလိုက်တဲ့ရွေးချယ်ခြင်းပြီးသူကကြောင့်ချောင်းသူတွေအတွက်ရွေးစရာလွယ်သွားတယ်အဆောက်အုံတစ်ခုရဲ့မိသူကပုံစံဟာအဲ့ဒီအဆောက်အုံတဲကိုဝင်ထွက်သွားလာနေသူရဲ့သွားပုံလာပုံကိုပြောင်းလဲစေနိုင်တယ်မဟုတ်လားရွေးချယ်ခြင်းပြီးသူကဆိုတာလဲအဲ့ဒီသဘောပါပဲဒါအောင်နားလည်ရင်လူတွေကိုအတင်းကြီးလိုက်ပြောနေစရာမလိုတော့ဘူးလန်ဒန်မှာရှိတဲ့ဓာတ်ပုံပြတိုက်မှာပြဿနာတစ်ခုဖြစ်နေတယ်ပြတိုက်ကိုလာကြည့်တဲ့သူတွေထဲမှာအပေါ်ဓာတ်ကိုတက်ကြည့်တဲ့သူကမရှိသလောက်ရှားတယ်မြင်းကြီးဓာတ်မှာပဲလူတွေပြည့်နေတယ်လူတွေကလှေကားတက်ရမှာပြင်းလို့ပြတိုက်ရဲ့အုပ်ချုပ်သူတွေကအမေရိကန်မှာရှိတဲ့ပြတိုက်ရဲ့ဒီဇိုင်းကိုအတူယူဖို့ဆုံးဖြတ်လိုက်ကြတယ်ပြတိုက်ဝင်ပေါက်ကိုနေရာပြောင်းလိုက်တယ်ဝင်ပေါက်ဝင်ချင်းနေရာမှာဆက်လေကားအကြီးကြီးတစ်ခုတက်တယ်ဆက်လေကားနဲ့တက်သွားလိုက်ရင်အပေါ်ဆုံးကိုရောက်မယ်ပြာခန်းရဲ့အဓိကပြကွက်အားလုံးကိုအပေါ်ဆုံးဓာတ်ကိုပို့လိုက်တယ်လာကြည့်တဲ့သူတွေကအပေါ်ဆုံးဓာတ်ကိုအရင်ရောက်တယ်ပြီးမှအောက်ကိုတစ်ထစ်ချင်းပြန်ဆင်းတစ်ထစ်ချင်းဝင်ကြည့်ကြတယ်လေကားတက်เสียမလို့တော့ဘူးလေကားနဲ့ပြန်ဆင်းရုံပဲဒါရွေးချယ်ခြင်းပြီးသူကရဲ့အကောင်းဆုံးဥပမာတစ်ခုပေါ့အင်္ဂလန်ရဲ့ကန့်ပီနယ်မှာရှိတဲ့ရွာတစ်ခုမှာအမိုက်ပြတဲ့သူတွေကြောင့်အခက်တွေ့နေရတယ်။တကြားလုံးဂွန်တွေအေးဘူးအခွန်တွေလမ်းမှာပြန့်ကျဲနေတယ်။ရွာရဲ့စတိုးဆိုင်ပိုင်ရှင်ကသူ့ဆိုင်မှာမုတ်တွေအေးတွေလာဝယ်ကြတဲ့ကလေးတွေကိုပြဿနာမရှာဘူး။အမိုက်မပြတ်နဲ့လို့လည်းမပြောဘူး။ကလေးတွေဆိုင်မှာမုတ်လာဝယ်တဲ့အခါဆိုင်ရှင်ကတကြားလုံးတွေမုတ်ထုတ်တွေပေါ်မှာလာဝယ်တဲ့ကလေးရဲ့နာမည်ကိုမှင်နဲ့ရေးပေးလိုက်တယ်။ဒါပဲနာမည်ပဲရေးပေးလိုက်တာ။အမိုက်ပြတဲ့ပြဿနာချက်ချင်းဆိုသလိုပျောက်ကွယ်သွားတယ်။ရွေးချယ်ခြင်းပြီးသူကဆိုတာဒါကိုပြောတာ။အဲ့ဒီကလေးတွေလမ်းမှာအမိုက်ဆက်ပစ်ချင်ကြသေးသလားပစ်လို့ရတယ်။အမိုက်ပုံးနဲ့မထည့်ပဲနေခြင်းလဲနေလို့ရတယ်။ဒါပေမဲ့အမိုက်တိုင်းမှာနာမည်တွေရေးထားတဲ့အတွက်ဘသူပြစ်တယ်လဲဆိုတာလူတိုင်းသိကုန်ပဲဒီတော့သူတစ်ပါးရဲ့ရွေးချယ်ခွင့်ကိုကိုကလိုက်ပြီးတားမြစ်နေစရာမလိုကိုဖြစ်ချင်တာကိုအတင်းလှုပ်ခိုင်းနေစရာလည်းမလိုဘူးအုံနောက်နည်းနည်းလေးသုံးပြီးရွေးချယ်ခြင်းပြီးသူကကိုပုံစံပြောင်းပေးလိုက်ရင်ရပါပြီကျောက်တရားကလွဲရင်ဘာကိုမှကြောက်စရာမလိုကျွန်တော်အဖေက73နှစ်သားကလေးကကြောင်းထွက်ပြီးအလုတ်ခွင်ထဲဝင်ခဲ့တဲ့သူသူတို့ခေတုန်းကလူငယ်တော်တော်များများကြောင်းမပြေးကြဘူးဆောက်လုပ်ရေးလုပ်ငန်းဝင်တစ်ခုမှအဖေအလုပ်လုပ်တယ်အဖေအိမ်မှာအဲ့ဒီတုန်းကရေပူရေနွေးဆက်တွေမရှိသေးဘူးမနေ့6နာရီထိုးတာနဲ့အဖေအိပ်ရာထားတယ်နောက်ဖေးခြံဝင်းထဲကိုသွားတယ်ရာသီဥတုကအမြဲလိုလိုအေးဆက်နေတယ်ရေပိုက်ကောင်းထဲမှာရေတွေကက်ခဲနေတယ်။အဖေကအဲ့ဒီရေခဲတွေကိုခွာချရတယ်။ပြီးရင်အဲ့ဒီမှာပဲရေချိုးတယ်။ညနေပိုင်းအလုတ်ဆင်းတဲ့အခါအခြားသူတွေကအရက်ဘားတွေကိုတွားကြတယ်။အဖေသူတို့နဲ့လိုက်မသွားဘူး။အိမ်ပြန်တဲ့စာတေချာဖတ်တတ်အောင်ရေးတတ်အောင်ကိုယ့်ဘာသာကိုသင်တယ်။ဒါမှအလုတ်ကောင်းကောင်းရမယ်။ဒီလိုနဲ့ရဲအဖွဲ့တွေဝင်ဖို့ဝင်ခွင့်စာမေးပွဲအောင်သွားတယ်။ဖေးဘွားတလျှောက်လုံးကဒီတိုင်းပဲ။ तू မကြိုက်တဲ့သူ့ကိုစနိုးစနောက်ဖြစ်စေတဲ့ तू ကြောက်တဲ့အရာတွေနဲ့တွေ့ပြီဆိုရင်အဖေကထွက်မပြေးဘူး။ညနေချင်းဆိုင်ပြီးအနိုင်ရဖို့ကြိုးစားတယ်။စဉ်းစားတယ်။ရဲအဖွဲ့ဝင်တယောက်ဖြစ်လာတော့အဖေကလန်ဒန်မြို့ရဲ့တောင်ဘက်ချမ်းမှာကင်းလဲရတယ်။ညဘက်ကြီးကင်းလဲရတာ။လမ်းမီးတွေတော့ရှိပါတယ်။ဒါပေမဲ့အခုခေတ်လိုလင်းကျင်းနေတာမျိုးမဟုတ်ဒီတော့ညဘက်ကင်းလဲတဲ့အခါခက်မောင်မောင်လမ်းမကြီးတွေပေါ်မှာသူတယောက်တည်းရှိနေတတ်တယ်စိတ်ကထင်အောင်ထင်မှားတွေမြင်တတ်တယ်အဲ့ဒီကြောက်စိတ်ကိုသူဘလို့တိုက်ဖြတ်ရမလဲလို့အမြဲစဉ်းစားတယ်တက်တဲ့ရင်ဆိုင်မှဖြစ်မယ်လို့ဆုံးဖြတ်တယ်ဒါနဲ့တညကြတော့ညဘက်2နာရီလောက်အချိန်ကြီးမှာအဖေတူးတင်းဘက်ကိုသွားတယ်တူးတင်းဘက်က
မြရိုင်းတွေမြေစိုးတွေနဲ့ပြည့်နှက်နေတဲ့ကွင်းပြင်ကြီးအဲ့ဒီကွင်းပြင်ထဲမှာအယူထောင်တစ်ခုရှိတယ်ကွင်းပြင်အလဲတက်တက်မှာကတုတ်တန်ကျန်တာပါအဆောက်အုံမှမရှိဘူးအဲ့ဒီနေရာကိုအဖေလမ်းလျှောက်သွားတယ်လမ်းမီးတွေမရှိတော့ဘူးပိန်ပိတ်အောင်မှောင်နေတယ်ဘာတမ်းမှလည်းမကြရအဖေခြေထောက်အောက်မှာချွတ်ခနဲကျွတ်ခနဲကျိုးသွားတဲ့တက်ကိုင်းကြောက်တွေရဲ့အတံပဲကြာရတယ်အယူလောင်ဘက်ကထွက်လာတဲ့ဆူဆူဝါးဝါးအော်တန်တွေတော့တခါတလေကြာရတယ်အဖေကတုတ်တန်ဘက်ကိုဥတီပြီးတော့တွားနေတာတုတ်တန်ရောက်တဲ့အခါအုတ်ကူတစ်ခုပေါ်မှာထိုင်မယ်အသားညက်ပါမုတ်ကိုအေးအေးဆေးဆေးထိုင်စားမယ်လို့ဆုံးဖြတ်ထားတာအမောင်ကိုကြောက်တဲ့စိတ်ပျောက်သွားအောင်လို့လေစိတ်ထဲကဖန်တီးလိုက်တဲ့မဟုတ်ကဟုတ်ကကြောက်စိတ်တွေကိုမယုံကျင်လို့ပေါ့အဖေကကျွန်တော်ကိုပြန်ပြောပြတယ်တုတ်တန်ဘက်ကိုသွားနေရင်တစ်ပင်နေအောက်ကနေဖြတ်အလျှောက်သူ့မျက်နှာကိုစခုခုလာပြီးပုမိတယ်တဲ့ဘာလဲဆိုပြီးအဖေကအဲ့ဒီအရာကိုလှမ်းဖမ်းလိုက်တော့လူခြေထောက်ကြီးဖြစ်နေတယ်တစ်ပင်ကနေတွဲလောင်းကျပြီးဟိုဘက်ဒီဘက်ရမ်းနေတဲ့ခြေထောက်တစုံအမောင်ထဲမှာအဖေစန်းတဝါဝါနဲ့အလောင်းကိုဆွဲချရတယ်အလောင်းရဲ့တကိုယ်လုံးကိုတေချာစမ်းကြည့်တယ်အသက်မရှိတော့ဘူးဆိုတာတေချာသလားစစ်ဆေးတယ်အယူတော်ဘက်ကအော်တန်လေးချားနေရလုံးပဲပြီးတော့အုတ်ကူတွေဂျားကလည်းအတန်တချို့ထွက်လာတယ်ရှင့်တွေကြွက်တွေဖြတ်သွားတယ်အတန်လေးလိုပဲအဖေကတော့ထင်တယ်အဲ့ဒီအလောင်းရဲ့အချောင်းရင်းကိုနောက်ပိုင်းကျမှအဖေသိလိုက်ရတယ်အယူတော်ထဲကအယူတယောက်လွတ်ပြီးထွက်ပြေးလာရင်တကိုင်းကနေဇွဲကြိုးချတေသွားတာဇလန်းကလှလှပပတော့မဟုတ်ဘူးဒါပေမဲ့ကျွန်တော်အဖေသူ့အကြောက်တရားကိုဘလို့အောင်နိုင်ခဲ့တယ်လဲဆိုတာပြောပြချင်တာပါသူ့စိတ်ကူးတဲ့ကမကောင်းဆိုးဝါးတွေထက်ပူဆိုးတဲ့ပဝန်းကျင်တစ်ခုတည်းကိုအဖေတက်တဲကြီးဝင်တိုးရဲခဲ့တယ်အဲ့ဒီအမောင်ရဲ့ချင်းချောက်မှုကိုသူ့အောင်နိုင်ခဲ့တယ်စိတ်ကူးတဲ့ကဇလန်းအတုတွေကိုအမြင့်ဖြုတ်ပစ်နိုင်ခဲ့တယ်မဟုတ်တဲ့အတွေးတွေကိုအောင်းနိုင်သွားမှတကယ်လောကထဲပြန်ရောက်လာတာအဖေကဗုဒ္ဓဘာသာဝင်မဟုတ်ပါဘူးဒါပေမဲ့ဗုဒ္ဓဘာသာရဲ့နှစ်ပေါင်း 2,000 ကျော်လောက်ရှည်ကြာခဲ့ပြီဖြစ်တဲ့အစိုးမတစ်ခုကိုကြားဘူးခဲ့ရင်အဖေလက်ခံမှာသိကြတယ်လူတယောက်ကိုဒုက္ခအပေးနိုင်ဆုံးအရာဟာသူ့ကောင်းတဲ့ကထိမ့်မနိုင်သိမ့်မရတဲ့အတွေးတွေပဲငတုံးနေဘဲချိန်မှာအုပ်စုလိုက်ပေါ်လာတတ်တယ်လေဒီအကြောင်းအလေးကိုအဆုံးထိနားထောင်ရင်သိရှိသွားမှာဖြစ်ပါတယ်1963ခုနှစ်ဂျွန်ကနေဒီ2ကငတုံးအုပ်စုဆိုတဲ့စာအုပ်တအုပ်ကိုရေးတယ်တမယိုးကြမဟုတ်တဲ့ဝတ္ထုစာအုပ်မျိုးသူရန်သဘောကျတဲ့စာအုပ်တိုက်ကြီးတစ်ခုစီကိုစာမူပို့တယ်စာအုပ်တိုက်ရဲ့အယ်ဒီတာချုပ်ကစာအုပ်ကိုတိတ်သဘောမတွေ့ဘူးလိုအပ်ချက်တွေရှိနေသေးတယ်တဲ့အေဒီတာချုပ်ကဒူးစီကိုစာပြန်တယ်အများကြီးပြင်ရအောင်ပဲဗျစာအုပ်တအုပ်လုံးရဲ့ချိတ်ဆက်မှုတွေကတိတ်မဟန်သေးဘူးအပိုင်းပိုင်းတွေပြက်နေတယ်တေချာပေါင်းစည်းထားတာမျိုးလည်းမတွေ့ရဘူးရှင်းရှင်းပြောရမယ်ဆိုရင်ခမရဲ့စာအုပ်ထဲမှာပါသမျှအချောင်းရာတိုင်းကရည်ရွယ်ချက်ရှိဖို့လိုတယ်ဖတ်လို့ကောင်းအောင်လှအောင်ရေးထားရုံနဲ့မလုံလောက်ဘူးဂျွန်ကနေဒီ2လဲသူပြောသလိုပြင်ဖို့ကြိုးစားတယ်နှစ်တိတိအချိန်ယူပြီးစာအုပ်ကိုပြန်ပြင်ရေးတယ်ဒါပေမဲ့ဘလို့ပဲပြင်ပြင်ဟိုဘက်ကမကြေနပ်ဘူးနောက်ဆုံးမှထုတ်ဝေသူစီကနေစာရောက်လာတယ်စာအုပ်ကတခြားပြဿနာတစ်ခုလည်းရှိသေးတယ်ရေးထားတာဘလို့ပဲကောင်းကောင်းခမည်းရဲ့စာအုပ်မှာရည်ရွယ်ချက်ဆိုတာမရှိဘူးဖြစ်နေတယ်ထွင်ထားတာလေးတွေတော့စမ်းပါတယ်ဒါပေမဲ့ဘာကိုပြောလို့ပြောချင်လဲမသိဘူးဖြစ်နေတယ်ကျွန်တော်တို့ဘက်ကဘာမှလုပ်ပေးလို့မရတာ sorry ပါဗျာဒီကိစ္စဒီစာတစောင်နဲ့ပြီးသွားပြီလို့ပဲထုတ်ဝေသူဘက်ကထင်တာပေါ့လေဂျွန်ကနေဒီ2ကစိတ်တက်ကြပြီးအရက်တွေဇက်တိုက်တောက်ဖြစ်သွားတယ်ငတုံးအုပ်စုစာအုပ်ကိုထုတ်ပေးမဲ့သူမရှိဒီလိုနဲ့1969ခုနှစ်သူ့အသက်31နှစ်အရွယ်မှာဂျွန်ကနေဒီ2တယောက်သူ့ကိုယ်သူတက်သေးသွားတယ်သူတည်သွားပြီးနှစ်တော်တော်ကြာမှ2ရဲ့အမေက
ူသားအိတ်ခမ်းရဲ့ဘီရိုမှာတင်ထားတဲ့စာမူကိုတွေ့တယ်။သူသားရဲ့ဆန္ဒကိုဖြည့်ပေးမယ်။ဒီစာအုပ်ကိုရအောင်ထုတ်ပေးမယ်ဆိုပြီးဆုံးဖြတ်လိုက်တယ်။၅နှစ်တိတိသူစ조사တယ်။ထုတ်ဝေသူ9ယောက်စီကိုစာမူတွေပို့ကြည့်တယ်။အားလုံးကငြင်းပလိုက်တယ်။ငတုံးအုပ်စုစာအုပ်ကိုဘယ်သူမှမထုတ်ချင်ကြဘူး။1986ခုနှစ်သူ့မျိုးရဲ့တက္ကသိုလ်မှာစာတင်နေတဲ့ကျောင်းဆရာတစ်ယောက်နဲ့တူရဲ့အမိနဲ့တွေ့ဆုံဖြစ်တယ်။ကျောင်းဆရာနာမည်ကဝေါ်ကာပါစီသူသားရဲ့စာအုပ်ကိုဖတ်ကြည့်ပေးဖို့တူအမေကပါစီကိုအကူအညီတောင်းတယ်မဖတ်ပေးနိုင်ဘူးတဲ့ပါစီကညင်းတယ်စာအုပ်ကိုဖတ်ကြည့်ပေးဖို့တောင်းမှန်တယ်မဖတ်ပြရစီနဲ့တဲ့ပါစီကညင်းပြန်တယ်မဖတ်မချင်းတူရဲ့အမေကဇွဲမလျှော့ဘူးတပူပူတစားစားနဲ့နောက်ဆုံးမှသူ့တံကိုမခံနိုင်တော့လို့စာအုပ်ကိုဖတ်ပေးပါမယ်ဆိုပြီးကျောင်းဆရာကဂတိပေးလိုက်တယ်တော်တော်ဆိုးတဲ့စာအုပ်ဖြစ်ပါစေလို့ပါစီစိတ်ထဲကြိတ်ပြီးဆုတောင်းနေတယ်။ဒါမှတမျက်နာလောက်ဖတ်ပြီးဆက်မဖတ်ပဲပြန်ပေးလိုက်လို့ရမှာ။ဒါပေမဲ့တကယ်တမ်းဖတ်ကြည့်လိုက်တော့သူထင်ထားတယ်လို့မျိုးမဟုတ်ဘူး။ဝေါ်ကာပါစီကပြောတယ်။စာအုပ်ကိုဖတ်ရင်းဖတ်ရင်းတမျက်နာပြီးတမျက်နာကုံသွားတယ်။ဆက်စားကျွန်တော်လည်းထင်တာပေါ့။အရန်ကြီးမဆိုးပါစေနဲ့ဆိုပြီးတော့ဆက်ဖတ်နေတာပါ။နေနေလေးစိတ်ဝင်စားသွားပြီလို့ပေါ့ဒီလိုနဲ့ဖတ်ရင်းစိတ်ထဲမှာမယုံသင်တာဖြစ်လာတယ်ဒီစာအုပ်ကတကယ်ကောင်းနေတာဖြစ်နိုင်ပါမလားပြီးတော့မှသူသဘောပေါက်သွားတယ်သူဖတ်နေတဲ့စာအုပ်ကတာမန်စာအုပ်တအုပ်မဟုတ်ပါလားဒီစာအုပ်ကိုထုတ်တင်တယ်လို့ဝေါ်ကာပါစီဆုံးဖြတ်တယ်3နှစ်လောက်အချိန်ယူပြီးထုတ်ဝေသူတွေတရားဥပ္ပီးတရားပြကြည့်တယ်ဘယ်သူမှမထုတ်ချင်ကြပြန်ဘူးငတုံးအုပ်စုစာအုပ်ကိုထုတ်ပေးမဲ့သူမရှိနောက်ဆုံးမှာ1980ပြည့်နှစ်တူးရဲ့စာအုပ်ကိုရေးပြီးတော့18နှစ်တောင်ကြာသွားတဲ့အချိန်ပေါ့ထုတ်ဝေသူကိုရှာတွေ့သွားတယ်ပါစီနေတဲ့မြို့မှာပဲရှိနေတဲ့စာအုပ်တိုက်တေးသေးလေးအုပ်ရင်2000ထုတ်ပြစ်သွားတယ်စာအုပ်ရင်နည်းပေမဲ့ဖတ်တဲ့သူတွေကဖတ်ပြစ်သွားကြတယ်နောက်နှစ်1981ခုနှစ်ငတုံးအုပ်စုစာအုပ်ကပူလက်ဇာစုကိုရရှိသွားတယ်။စာအုပ်တအုပ်အတွက်အကြီးအကျယ်ဆုံးသောစုတစ်စိတ်။ဂျွန်ကနေဒီ2ရဲ့နာမည်ဟာပူလက်ဇာစုရခဲ့တဲ့စာရေးသူတွေနဲ့အတူတူစာရင်းဝင်သွားခဲ့ပြီ။ငတုံးအုပ်စုစာအုပ်ကအခုဆိုလို့ရှိရင်အုပ်ရင်2တန်းကျော်ရောင်းပြီးဘာသာပေါင်း18ဘာသာပြန်ဆိုပြီးအပြစ်ပြောစရာမရှိတဲ့စာအုပ်တအုပ်အဖြစ်သမိုင်းတွင်သွားပြီ။ဒါပေမဲ့ဒီဇက်လန်းမှာကျွန်တော်အတွက်တကယ်သဘောကျစရာကောင်းတဲ့အချက်ကဒါတွေမဟုတ်ဘူးကျွန်တော်ကစာအုပ်ရဲ့နာမည်ကိုသဘောကျတာငတုံးအုပ်စုဆိုတဲ့စာအုပ်နာမည်ကိုတူးကတခြားစာအုပ်တအုပ်ကနေယူထားတာဟိုးလွန်ခဲ့တဲ့နှစ်ပေါင်း200ကျော်ကဂျွန်နသန်ဆွစ်ဆိုတဲ့စာရေးဆရာရေးခဲ့တဲ့စာအုပ်ထဲကစာကြောင်းတစ်ကြောင်းကိုမိညမ်းထားတာသူမိညမ်းထားတဲ့စာအုပ်ကဒီကဘာမှာတကယ်ဉာဏ်ကြီးရှင်တစ်ယောက်ပေါ်လာတဲ့အခါဘယ်လိုသိနိုင်မလဲလွယ်ပါတယ်သူ့ကိုဝိုင်းပြီးဆန့်ကျင်နေကြတဲ့ငတုံးငအာတွေလဲအုပ်စုလိုက်ပေါ်လာလိမ့်မယ်တဲ့နောက်ထပ်ငတုံးအုပ်စုတွေအကြောင်းထပ်ပြောပြအောင်မယ်တင်းမိုးဆိုတာမျိုးကရေပေါ်မှာများများပေါ်နေလေလေသူ့ကိုယ်တွေကိုမြင်ရလေလေပဲရေထဲမှာများများမြုပ်နေရင်ကိုယ်တွေကိုသိမ့်မမြင်ရဘူးရှင်းရှင်းလေးပဲခင်ဗျာတင်းမိုးတစ်စင်းပိုင်နေဆိုပါစို့ပတ်စံဘယ်ရရလဲလေတင်းမိုးပေါ်မှာတင်နေတဲ့ကုန်ပစ္စည်းအ ਨੇ အများပေါ်မှာမူတည်ပြီးတော့ရလိမ့်မယ်။ကုန်ပစ္စည်းနဲလေလေတင်မောကရေပေါ်မှာပူပေါ်လေလေ။ကုန်ပစ္စည်းများများတင်ထားရင်တင်မောရေထဲမှာမြုပ်နေမယ်။ဒါအရှင်းရှင်းလေးပဲ။ဒီတော့ခမားအနေနဲ့တွက်ချေကြိုက်ဖို့အတွက်တင်မောကိုမြုပ်နိုင်သမျှမြုပ်နေအောင်ကြိုးစားတော့မယ်။ဒါမှပတ်စံပူရမှာကို။ဒါပေမဲ့လှိုင်းမရှိငိမ့်အေးနေတဲ့ကန်းဆက်မှာဆိုရင်ပြဿနာမရှိဘူး။ကန်းကခွာသွားပြီဆိုတာနဲ့ပင်လေရေကမတည်ငြိမ်တော့ဘူးမုံတိုင်းနဲ့ပါလာတဲ့လိုင်းလုံးတွေတင်းမောကိုဝင်ဆောင်တော့မယ်ကုံလေးချိန်ကြောင့်တင်းမောကရေထဲမှာမြုပ်လူမြုပ်ခင်ဖြစ်နေတော့တင်းမောထဲကိုရေတွေဝင်မယ်တင်းမောမြုပ်မယ်တင်းမောသားတွေရေနစ်မယ်ဒါပေမဲ့ခမားကတင်းမောပိုင်ရှင်ဆိုရင်ဒီလိုလဲဖြစ်လဲပြဿနာမရှိဘူးတင်းမောကိုအာမခံထားတာကိုကုံပစ္စည်းရောင်းလို့ပတ်စံမရရင်တော့အာမခံကနေပတ်စံပြန်ရမယ်အရှုံးရလို့မရှိ19ရာစုပြည်ချိန်မှာတင်မောပိုင်ရှင်တွေဒီလိုပဲပတ်စံရှာခဲ့တာ
ကုံနေအစမတန်တင်တော့တင်မောတွေခဏခဏညစ်တယ်တင်မောသားတွေသေးတယ်ပိုင်ရှင်တွေကတော့ချမ်းသာပြီးချမ်းသာတာပေါ့1982ခုနှစ်တစ်နှစ်တည်းမှာတင်မယ်ပြည်တိန်ကံယိုးလန်းတစ်ခုတည်းမှာတင်မော856ဆင်းမြုပ်တယ်တင်မောသား2000သေးတယ်တေချာတွက်ကြည့်ရင်တင်မောသား5ယောက်မှာတစ်ယောက်ရေနှစ်သေးတဲ့သဘောဖြစ်နေပြီနိဗ္ဗာန်တင်မောတွေဆိုပြီးတော့နာမည်တွင်လာတယ်ကုံလေးချိန်ကြောင့်တင်မောတွေကကံကမထွက်ခါခင်မှာတွင်မြုပ်ချင်နေပြီဒါပေမဲ့ဥပဒေအရဆိုရင်တင်မောသားတွေကမလိုက်ချင်ဘူးလို့ငင်းခွင်းမရှိဘူးငင်းရင်စာချုပ်ဖောက်ပြန်မှုနဲ့ထောင်ကြမယ်1982ခုနှစ်မှာတင်မောမတက်ပဲထောင်အကြခံတဲ့တင်မောသား1628ယောက်ရှိတဲ့လေပါသမျှတင်မောသားအကုန်လုံးကမလိုက်တော့ဘူးဆိုပြီးနေခဲ့တဲ့တင်မောတစ်စင်းရှိတယ်အကုန်လုံးထောင်ထဲပျော်ပျော်ကြီးဝင်သွားကြတယ်ဒါနဲ့အဲ့ဒီတင်မောရဲ့ပိုင်ရှင်တွေကသူတို့လုပ်သားတွေမရှိတော့တဲ့အခါရရလူတွေကိုပတ်စံပေးပြီးခေါ်တယ်အသက်18နှစ်အောက်ကောင်လေးတွေတင်မောပေါ်ရောက်လာတယ်။ဘာပဲလှုပ်ရလှုပ်ရလှုပ်မယ်ဆိုတဲ့ကလေးတွေပေါ့။တင်မောထွက်သွားတယ်။မုန်တိုင်းနဲ့တိုးတယ်။မြုပ်တယ်။ပါသွားသမျှလူအကုန်လုံးတေကုန်တယ်။ဒါလဲပိုင်ရှင်တွေဘာမှမခံစားရဘူး။ပတ်စံရနေတာကို။ခံစားရတဲ့သူ၊ဂယုစိုက်တဲ့သူတယောက်တော့ရှိတယ်။သူ့နာမည်ကဆမ်မြူအယ်ဖလင်းဆို။တင်မောရဲ့ဘေးနံရံမှာစေးသားနဲ့တားထားရမယ်တမတ်ဝန်တင်အမတ်အသားဆိုတာဖြစ်မြောက်လာဖို့ဖလင်းဆိုကအသေးအတန်တိုက်ပွဲဝင်တယ်ပါလီမန်ဘုတ်အဖွဲ့ဝင်တွေကဒါကိုသဘောမတူချင်ကြဘူးပေါ့သူတို့တော်တော်များများကတင်မောတွေပိုင်ထားကြတယ်လေကုံလျှော့တင်ရင်အမျက်နှဲမှာကိုစိုးရင်ကြတယ်ဖလင်းဆိုကလက်မလျှော့ဘူးဝင်ကြီးချုပ်အထိတက်ပြောတယ်ဒီပါလီမန်ထဲမှာရှိနေကြတဲ့သူတွေအကုန်လုံးကလူသက်ကောင်တွေပဲဒီလိုတင်းမောစုပ်တွေကိုစီးမရှိကမ်းမရှိကုံတင်ခြင်းတလို့တင်တယ်ပင်လယ်ထဲကိုလွတ်တယ်တည်သွားတဲ့တင်းမောသားတွေကိုခမည်းတော်တတ်တာပဲဒီစနစ်ဆိုးကိုဒီအတိုင်းလက်ပိုက်ကြည့်နေမှတော့ခမည်းတော်လည်းအလိုတူအလိုပါဖြစ်နေပြီဆိုပြီးဖလင်းဆိုကဆွဆွဲတယ်ကျွန်တော်တို့ရဲ့တင်းမောသားတွေကိုတည်တွင်းနဲ့ပို့တဲ့လူတွေကိုမရမကဖော်ထုတ်မယ်ခမည်းတော်စောင့်ကြည့်နေဒီလိုနဲ့နှစ်ပေါင်း20လောက်ကြာသွားတော့မှနောက်ဆုံးမှဖလင်းဆိုအောင်ပွဲရသွားတယ်။အခုဆိုရင်တင်မောတိုင်းမှာကုံတင်ကန့်တက်အမတ်အသားဆိုတဲ့မြင်းချောင်းကိုဘေးနံရံမှာအမြဲပြထားရတယ်။ဆဝိုင်းအလေကနေမြင်းဖြတ်သားထားတဲ့အမတ်တစ်စိတ်။အဲ့ဒီမြင်းချောင်းမြုပ်မသွားအောင်အထီးပဲကုံတင်ခွင့်ရတယ်။မြင်းချောင်းရေပေါ်မှာပေါ်မနေတင်မောကန်းကထွက်ခွင့်မရှိဘူး။အဲ့ဒီဆဝိုင်းနဲ့အမြင်ကိုဖလင်းဆိုမြင်းလို့ခေါ်တယ်။ပါလီမန်ဝင်တယောက်ဖြစ်တဲ့တိုနီဘန်ကဖလင်းဆိုရဲ့စူးစမ်းမှုနဲ့ပတ်သက်ပြီးအခုလိုမျိုးခောက်ချက်ချခဲ့ဘူးလေ။ကျွန်တော်အတွေ့အကြုံရဆိုရင်လူတယောက်ကစိတ်ကူးကောင်းတစ်ခုကိုတွေ့ပြီဆိုရင်အဆင့်3ဆင့်ဖြတ်ရရဲဗျ။ပထမအဆင့်ကသူ့စိတ်ကူးကိုဘယ်သူမှလက်မခံကြတဲ့အဆင့်။ဒါကို तू ကဂရုမစိုက်ပဲကိုစိတ်ကူးကိုဆက်ပြီးအကောင့်ထဲပေါ်နေရင်ဘေးလူတွေကဟာဒီလူအယူပဲဆိုပြီးကောက်ချက်ချကြတယ်ဒါကဒုတိယအဆင့်နောက်ဆုံးအဆင့်မှာတော့သူ့စိတ်ကူးကောင်းတယ်ဆိုတာလူတွေလက်ခံသွားတယ်အဲ့ဒီအချိန်ကြတော့မှအကုန်လုံးကအဲ့ဒီစိတ်ကူးကိုငါအရင်စဉ်းစားမိတာဘောကွာဆိုပြီးဝင်ရောင်ပါဇက်အရသာခံကြရောငတုံးအုပ်စုတွေဆိုတာဒီလိုပဲဗျကဲဒါဆိုရင်ဘဲချိန်မှာငတုံးအုပ်စုတွေပေါ်လာတတ်တယ်လေဆိုတာကိုသိရှိသွားပြီဖြစ်ပါတယ်ကျွန်တော်တို့ပတ်ဝန်းကျင်မှာဒီလိုငတုံးအုပ်စုတွေအများကြီးပဲရှိတယ်သူတို့ကိုအထူးသတိထားပါငတုံးအုပ်စုတွေရဲ့ပြောတဲ့စကားတွေတွေးတဲ့အတွေးတွေကိုနားယောင်ရင်ကိုယ်လည်းငတုံးအုပ်စုတွေနောက်လိုက်ပါသွားမှာဖြစ်ပါတယ်ကိုယ်စီမှာစိတ်ကူးစိတ်တန်းကောင်းနေအတွေးခေါ်ကောင်းနေလောက်ရကောင်းနေသိရှိပြီးရရှိပြီးဆိုလို့ရှိရင်ငတုံးအုပ်စုတွေကဝိုင်းဝန်းဆန့်ကျင်ကြလိမ့်မယ်။ဒါပေမဲ့အဲ့ဒီငတုံးအုပ်စုတွေကိုကျွန်တော်တို့အောင်မြင်စွာကြော်ဖြတ်နိုင်ပြီဆိုလို့ရှိရင်အောင်မြင်မှုကကျွန်တော်တို့စီကိုရောက်ရှိလာမှာဖြစ်ပါနဲ့။စကားပြောတဲ့အခါထိရောက်မှုရှိအောင်ဘယ်လိုဘာသာစကားမျိုးနဲ့ပြောရမလဲ
Normandy ကမ်းခြေစစ်ပွဲမတိုင်ခင်တရက်မှာတက်မ3အတွက်ဗိုလ်ချုပ်ဘက်တွန်ပြောခဲ့တဲ့မိန်ကွန်းဟာတမိုင်းမှာအထူးရောက်ဆုံးသောမိန်ကွန်းတစ်ခုဖြစ်ပါတယ်။သူ့မိန်ကွန်းဟာမလာပါဘူးမနူးညံ့ဘူး။တရင်စာတွေမှာပြန်ထက်ပြည်သူတွေပြန်ဖတ်ချင်စရာမိန်ကွန်းမျိုးလည်းမဟုတ်။စစ်သားတွေအတွက်တီးတန့်ပြင်ဆင်ထားတဲ့မိန်ကွန်းတိုက်ပွဲမှာရန်သူတွေကိုတက်ဖြတ်ချေမုန်းရတဲ့သူသေးကိုသေးရင်ဆိုင်နေရတဲ့စစ်သားတွေအတွက်ရည်ရွယ်တဲ့မိန်ကွန်းဒီလိုစစ်တီတွေကိုစကားပြောတဲ့အခါသူတို့ရဲ့ရင်ထဲဝင်ပြီးကိုချင်းစာနိုင်ဖို့လိုတယ်နိုင်ငံအတွက်တိုက်ရမယ်ဘာညာပြောနေုံနဲ့မလုံလောက်ဘူးစစ်သားစကားနဲ့ပြောဖို့လိုတယ်ဗိုလ်ချုပ်ပတ်တုံကသူ့မိန်ကွန်းအစကိုဒီလိုဖွင့်တယ်နိုင်ငံအတွက်အသက်ပေးရုံနဲ့နိုင်သွားတဲ့စစ်ပွဲဆိုတာမရှိဘူးစစ်ပွဲမှာနိုင်ခြင်းရင်ဘလို့လောက်ရတယ်လဲသိကြလားရှင်းရှင်းလေးရန်သူဘက်ကစစ်သားသူ့နိုင်ငံအတွက်အသက်ပေးသွားအောင်လုပ်ရမယ်မိန်ကွန်းအဖွင့်မှာတွင်နားထောင်နေတဲ့စစ်သားတွေအာယုံစိုက်မိသွားကြတယ်အဲဒီတော့မှပက်တွန်ကမိန်ကွန်းကိုဆက်တယ်စစ်တပ်ရတဲ့အခါကိုကိုကိုဘလို့ကာကွယ်ရမယ်ဆိုတာကိုထိထိမိမိနားလည်သွားအောင်ရှင်းပြတယ်စစ်သားဆိုတာအမြဲတစေတတိရှိနေဖို့လိုတယ်တတိလွတ်တဲ့ကောင်အရင်သေးတာပဲစစ်စလီမြို့မှာစစ်သင်းကြိုင်းတစ်ခုရှိတယ်အဲ့ဒီမှာအုတ်ကူ400လောက်ကိုလှလှပပစီထားတယ်ဒါပေမဲ့အဲ့ဒီအုတ်ကူတွေကငါတို့စစ်သားတွေရဲ့အုတ်ကူတွေမဟုတ်ဘူးဂျာမန်စစ်သားတွေရဲ့ကူတွေဘာလို့လဲသိလားကင်းဆောင်ရင်အိပ်ပျော်နေတဲ့ဂျာမန်စစ်သားတကောင်ကိုသူ့အထက်အရာရှိတွေမမိခင်ငါတို့ဘက်ကအရင်မိသွားလို့တေမာကြောက်အောင်၆တဲ့မိန်ကုန်းမျိုးကိုစစ်တီတွေနားဝင်အောင်ပြောင်းပြန်လှည့်ပြီးပြောလိုက်တာသူပြောချင်တာရှင်းပါတယ်ကိုယ့်ဘက်ကအရင်ပြစ်မလားဟိုဘက်ကပြစ်တာခံမလားဒါပဲဒီအကြံပေးချက်ကစစ်မြေပြင်လိုအခြေအနေမျိုးမှာတိတ်အသုံးဝင်တယ်ထိရောက်တယ်ဘုဂျုပတုံကဆက်ပြောတယ်စစ်သားတွေအနေနဲ့ဒီနေရာမှာရောက်နေတာဟာသူရဲကောင်းဖြစ်ချင်လို့ရောက်နေကြတာမဟုတ်ဘူးအကုန်လုံးကစစ်ပွဲမြန်မြန်ပြီးကျင်တဲ့သူတွေကြီးပဲဆိုတာကိုသူနားလည်တဲ့အကြောင်းရှင်းပြတယ်ဒါနဲ့သူကပြောင်းပြန်လန့်ပြီးပြောတယ်ငါတို့အကုန်လုံးအိမ်ပြန်ကျင်တဲ့သူတွေကြီးပဲဟုတ်တယ်မဟုတ်လားဒါပေမဲ့အိမ်ပြန်ဖို့အနည်းဆုံးလမ်းကဘာလင်နဲ့တူချိုကိုဖျက်ပြီးပြန်တဲ့လမ်းတစ်လမ်းပဲရှိတယ်ကျွန်တော်တို့ရှေ့ဆက်မတက်ပဲအခြေအနေကိုအကဲခတ်နေပါတယ်ခံစစ်ပြင်ဆင်နေပါတယ်ဆိုတဲ့ဇာတ်ရည်ငါလုံးဝမကြားချင်ဘူးရှေ့ကိုဆက်တိုက်တက်မယ်ဘာခံစစ်မှမပြင်ဆင်ဘူးပြင်ဆင်ရမှာဆိုလို့တခုပဲရှိတယ်ဂျာမန်စစ်သားတွေကိုဘလို့တတ်မလဲဆိုတာကိုပြင်ကြစင်ကြတနက်နဲ့ပြစ်တန့်ရုံနဲ့မလုံလောက်ဘူးသူတို့ဦးရီကလီစာတွေအကုံဆွဲထုတ်သူတို့ရဲ့သွေးတွေကိုချောစီလှုပ်ပြီးငါတို့တင်ကားဘိန်းတွေကိုတုပ်ပစ်မယ်နောက်ဆုံးကြတော့မှဗိုလ်ချုပ်ပတ်တွန်ကသူ့အနေနဲ့ဘာဖြစ်လို့စစ်သားတွေကိုဒီလောက်ကြမ်းကြမ်းတန်းတန်းမောင်းရတယ်လဲဆိုတာကိုရှင်းပြတယ်။ငါတို့အထက်အရာရှိတွေကလက်အောက်ငယ်သားစစ်တီတွေကိုအယံနှိပ်ဆက်တယ်မောင်းတယ်ဆိုတဲ့စကားသံတွေထွက်လာလိမ့်မယ်။ထွက်လာလဲငါတောက်ကြီးမဆိုင်ဘူး။ချွေးထွက်များမှသွေးထွက်နည်းမယ်။မင်းတို့များများမောင်းမှဂျာမန်တွေကိုများများတတ်နိုင်မှာ။ဂျာမန်တွေများများသေမှငါတို့လူတွေအသေးပြောင်းနည်းမှာ။ဒီတော့မင်းတို့ကိုဒီလိုမောင်းနေတယ်ဆိုတာမင်းတို့သေမှဆိုးလို့အဲ့ဒါကိုခေါင်းထဲမှာမြဲမြဲမှတ်ထားအဲ့ဒီမိန်ကုန်းအပြီးမှာဗိုလ်ချုပ်ပတ်တွန်ရဲ့တက်မ3ဥရောပတခွင်ကိုမုံတိုင်းလိုဝင်မှွေတော့တာပဲဂျာမန်တင့်ကားအစီးတစ်တောင်းကျော်လောက်ကိုဖျက်ဆီးပစ်နိုင်ခဲ့တယ်ရန်သူစစ်သား9သိန်းကျော်ကိုခြေမုံးနိုင်ခဲ့ပြီးရန်သူတန်းလောက်နီးနီးကိုအရှင်ဖမ်းနိုင်ခဲ့တယ်စစ်ပွဲကာလအတွင်းမှာတံတား2500ကျော်စောင့်နိုင်ခဲ့တယ်ရန်သူတွေသိမ်းပိုက်ထားတဲ့စတူရန်မိုင်8000ကျော်ကိုပြန်လည်ရယူခဲ့တယ်။မြို့ပေါင်း1000ကျော်ကိုလွတ်လပ်ရေးရအောင်ကယ်တင်နိုင်ခဲ့တယ်။စစ်အပြီးမှာဗိုလ်ချုပ်ပတ်တွန်ကိုတရင်သမားတစ်ယောက်ကဒီမိန်ကွန်းနဲ့ပတ်သက်ပြီးမေးကြည့်တယ်။ဘာလို့များဒီလိုစကားလုံးတွေသုံးခဲ့တယ်လဲပေါ့။ပတ်တွန်ကပြန်ဖြေတယ်။စစ်သားကိုစစ်သားစကားနဲ့ပြောမှပဲပို့ပြီးတော့ထိရောက်တယ်တဲ့။ကျုပ်စစ်သားတွေကိုမှတ်မိစေခြင်းတဲ့အခါတေးရပါဆွဲသွားစေခြင်းတဲ့အခါစကလုံးကိုအလှတစားတွေဆင်မနေပဲခေါင်းထဲကိုရိုက်ထည့်တယ်။တာမန်ပြည်သူတွေအနုအယွအလှအပကြိုက်တဲ့သူတွေအတွက်တော့ကျုပ်စကားကြားရလားနဝင်စိုးရင်စိုးလိမ့်မယ်။ဒါပေမဲ့ကျုပ်ရဲ့စစ်သားတွေကတော့မှတ်မိသွားလိမ့်မယ်။
စစ်တပ်ဆိုတာအစဲအဆူပိုးစိုးပတ်ဆက်စကားတွေမပါပဲလဲပတ်လို့မရဘူးဒါပေမဲ့အလားတက်ဆဲနေလို့တော့မရဘူးပေါ့ဖြစ်စေချင်တာကိုထိရောက်အောင်နားဝင်အောင်ပြောပေးတာမျိုးအနုအယွာကဗျာဆန်းဆန်းစကလုံးနေနေပဲစစ်တိုက်နေမယ်ဆိုရင်ရန်သူနယ်မြေကိုဝင်သိမ်းဖို့မပြောနဲ့ရက်ွက်ထရခလေးတွေနဲ့စစ်တိုက်တိုင်းကစားရင်တော့နိုင်မှာမဟုတ်ဘူးဘူဂျုတ်ပက်တွန်စီကနေကျွန်တော်တို့ဘာတွေတင်ယူရနိုင်ခဲ့မလဲကျွန်တော်တို့အနေနဲ့ចောင်းစီယာတွေနဲ့စကားပြောတဲ့အခါအဖွားကြီးတွေနဲ့စကားပြောတဲ့အခါဆောက်လုပ်ရေးလုပ်ငန်းခွင်ကအလုပ်သမားတွေနဲ့စကားပြောတဲ့အခါပညာတတ်လူကုန်တန်းတွေနဲ့စကားပြောတဲ့အခါလမ်းပေးဈေးတွေနဲ့စကားပြောတဲ့အခါဘသူနဲ့ပဲပြောပြောထိရောက်ချင်ရင်သူတို့ရဲ့ဘာသာစကားနဲ့ပြောဖို့လိုတယ်အဲ့နေရင်လည်းငွေတွေဝင်အောင်ဘယ်လိုရှာမလဲမင်းသားကြီးမိုက်ကယ်ကိန်းနာမည်ကြီးကစားတုန်းကပေါ့သူနဲ့အတူသူ့အပေါင်းအသင်းတငယ်ချင်းတွေလည်းနာမည်ကြီးတွေဖြစ်လာတဲ့အချိန်အလုပ်အတူတူလုပ်ကြတယ်ပါတီပွဲတွေမှာပြောကြမယ်မူးကြမယ်စကားတွေပြောကြမယ်တယောက်နဲ့တယောက်ငါတို့မင်းတို့ဘာတွေဆက်လုပ်ကြမလဲအကြံဉာဏ်တွေပေးကြမယ်သူတို့ရဲ့အဖွဲ့ထဲမှာစံတဆရာတယောက်လည်းပါတယ်သူကမေဖဲယားဘက်မှာသပင်းညက်ဆိုင်တဆိုင်ဖွင့်ထားတယ်သူဖောက်တယ်နဲ့သူဝင်ငွေကောင်းတယ်မဆိုးဘူးသူ့နာမည်ကFighter Saxon သူဖန်တီးပေးတဲ့သပင်းဒီဇိုင်းတွေကအဲ့ဒီခေတ်မှာတော်တော်လေးခေတ်ရှိပြေးတယ်လို့ပြောရမယ်1950ပုံစံတွေကြီးခေတ်စားနေကြတဲ့အချိန်မှာသူ့လက်ရာကတမူထူးနေတယ်အဲ့ဒီခေတ်ကစန္ဒဆရာတော်တော်များများကသပင်းကိုအရင်ညှက်တယ်ပြီးမှမှုတ်ဆေးတွေအများကြီးသုံးပြီးပုံသွင်းတယ် Fighter Saxon ကကြတော့ပြောင်းပြန်သူကသပင်းကိုအရင်လျှော်တယ်အချောက်ခံတယ်တဘာဝအတိုင်းဝဲကြနေအောင်ထားတယ်ပြီးမှညှက်ပြီးပုံသွင်းတယ်ဒီတော့သပင်းပုံစံဘလို့ပဲခြားထားခြားထားညှက်လိုက်တဲ့ပုံစံမပြတ်တော့ဘူးသပင်းညှက်နီးအစ်စ်နဲ့တင်နာမည်ကြီးလာတာမဟုတ်သူညှက်ပေးလိုက်တဲ့သပင်းပုံစံကလည်းအစ်စ်ဖက်ရှင်မဂဇင်းရဲ့နာမည်ကြီးတွေဖြစ်တဲ့ဂျင်းရှရင်တွန်တို့တွင်ဂီတို့ကလည်းဆက်ဆွန်နဲ့ပဲညှက်ချင်နေဖြစ်လာတယ်သူတို့တွေမကပဲဒီဇိုင်နာမယ်ရီကွန်းမင်းသမီးမီယာဖဲရိုစတဲ့သူတွေကပါဆက်ဆွန်မဆက်ဆွန်ဖြစ်နေကြတယ်ဒီတော့ဆက်ဆွန်ရဲ့သပင်းညက်ဆိုင်လေးကအတော်လေးအောင်မြင်တယ်လို့ပြောရင်မလွန်ဘူးဒါပေမဲ့မိုက်ကယ်ကိန်းကဆက်ဆွန်ကိုဒီထက်အောင်မြင်အောင်အကြံတစ်ခုပေးခြင်းတယ်တညာလုံးတောက်ပြီးမနက်ခင်းဝေလီဝေလင်းအချိန်ဝိုင်းပလင်းတစ်လုံးနဲ့အာယုံကိုပြန်ဖြေနေတဲ့အချိန်မကယ်ကိန်းကဆက်စွန်ကိုပြောတယ်ဖိုက်တယ်မင်းအခုတော်တော်အောင်မြင်နေတယ်ပတ်စံလဲရနေပြီဒါပေမဲ့တထေးဖြစ်ဖို့တော့မလွယ်ဘူးသူဘာပြောချင်တာလဲနားမလည်ဘူးတဲ့ဆက်စွန်ကပြန်မေးတယ်မကယ်ကိန်းကရှင်းပြတယ်ငါအဖေလဲငါ့ကိုဒီလိုပဲဆုံးမဘူးတဲ့သူကပြောတယ်တထေးမှန်သမျှကသူတို့အိတ်နေတဲ့အချိန်မှတောင်ငွေဝင်နေအောင်စီစဉ်ထားတာကွာတဲ့ဒီလိုကွာမင်းသားလေအောင်ကရှင်းပြမယ်မင်းအခုသပင်းညက်တယ်အောင်မြင်တယ်ပတ်စံရတယ်ဒါပေမဲ့လူတိုင်းလူတိုင်းကမင်းကိုယ်တိုင်သပင်းညက်ပေးလာဖို့ပဲခံကျင်ကြတယ်မင်းမှာလက်နှစ်ဖက်ပဲရှိတာတရက်တရက်လူဘယ်နှယောက်ကိုညက်ပေးနိုင်မလဲ6ယောက်9ယောက်အလွန်ဆုံးမှ10ယောက်ပေါ့ကွာဒီတော့မင်းအနေနဲ့မင်းကိုယ်တိုင်သပင်းညက်နေဖို့မလိုတော့တဲ့အထိတစ်ခုခုစီစဉ်မှရမယ်ငါ့ကိုကြည့်ငါရုပ်ရှင်ရိုက်တယ်စကားထဲမှာငါတရုပ်ဆောင်တယ်တရုပ်ဆောင်ပြီးသွားတော့လေငွေကဆက်ဝင်နေတယ်ငါပါတဲ့ရုပ်ရှင်ကို TV မှာပြနေသေးသဖြင့်အမှုပညာကြီးကရနေတယ်အစိုးရတွေလည်းအတူတူပဲတချင်းဆိုပြီးသွားပြီမဲ့တိတ်ခွေတွေရောင်းနေရသဖြင့်ရေဒီယိုမှာလာနေသဖြင့်ပတ်စံဆက်ရနေတာမဟုတ်လားဒီတော့မင်းလဲမင်းအိတ်ရာထဲမှာအိတ်ပျော်နေရင်တော့ပတ်စံဆက်ရနေမဲ့နီလန်တစ်ခုခုစဉ်းစားတော့ဆက်ဆွန်တိတ်ဆိတ်သွားတယ်မိုက်ကယ်ကိန်းရဲ့အကြံဉာဏ်ကမှန်တယ်ကောင်းတယ်သူတခါမှဒီလိုမစင်စားမိဘူးသူကိုယ်တိုင်သူတယောက်တည်းလုံနိုင်စွမ်းကိုကြော်ပြီးချဲ့ထွင်ဖို့မတွေးမိဘူးမိုက်ကယ်ကိန်းအိပ်ရာဝင်သွားတဲ့အထိ
ဆဆွန်အဲ့ဒီနေရာမှာထိုင်ဆက်တွေးနေတယ်တနည်းအတွင်းမှာဆက်ဆွန်အကယ်ဒမီဆိုပြီးစံတတင်နန်းကျောင်းတစ်ခုဖွင့်တယ်လူငယ်တွေကိုစံညက်တင်ပေးတယ်ဒီတော့စံတလောကမှာသူ့ကိုဆရာတစုအဖြစ်ပူပြီးအတိအမှတ်ပြုလာကြတယ်နောက်ပိုင်းမှာအမေရိကာကနေဒါနဲ့ဩစတြေးလျတခွင်ကျောင်းခွဲတွေထပ်ဖွင့်တယ်ကမ္ဘာမှာနာမည်အကြီးဆုံးစံတဆရာတယောက်ဖြစ်လာတယ်အဲ့ဒီအချိန်နဲ့တစ်ချိန်နဲ့အတွင်းမှာပဲဆက်ဆွန်ကဇပင်နဲ့ဆိုင်နဲ့အလှပြင်ပစ္စည်းတွေကိုထုတ်တယ်။သူ့နာမည်ပါတဲ့ဇပင်ပစ္စည်းတွေမရေမတွက်နိုင်အောင်များပြားတိုးပွားလာတယ်။တစ်ကမ္ဘာလုံးကစံသဆရာတွေဆက်ဆွန်ကသူ့ရဲ့စံညက်ပညာတွေကိုမျှဝေပေးတယ်။သူထုတ်တဲ့ပစ္စည်းတွေကိုသုံးဖို့တိုက်တွန်းတယ်။ဒီလိုနဲ့အဲ့ဒီစံသဆရာတွေလည်းဆက်ဆွန်မှဆက်ဆွန်ဆိုပြီးသူကိုလေးစားကိုးကွယ်တဲ့သူတွေဖြစ်လာကြတယ်သူတို့ကိုယ်တိုင်လဲဆက်ဆွန်စံတပစ္စည်းတွေကိုပဲသုံးတယ်လို့တခြားသူတွေကိုလည်းဆက်ဆွန်တစိုက်ကိုပဲသုံးခိုင်းတော့တယ်1982ခုနှစ်မှာဆက်ဆွန်စံတပစ္စည်းတွေရဲ့ရောင်းအားဒေါ်လာတန်း130ကျော်အခုခေတ်ငွေပမာဏနဲ့ဆိုရင်တော့ဒေါ်လာတန်း500လောက်ရှိမယ်မိုက်ကယ်ကိန်းရဲ့ခက်ရိုးရိုးအိုင်ဒီယာတစ်ခုကိုနားထောင်တေချာလိုက်လုပ်လိုက်တဲ့အချိုးကျစုအိမ်နေရင်းနဲ့တော့ငွေတွေဝင်နေအောင်တစ်ခုခုစီစဉ်ထားဆိုတဲ့အိုင်ဒီယာစိတ်ကူးပေါ်ကသွားကြထိုးတယ်လူငယ်နှစ်ယောက်စားတောက်ဆိုင်ပိုင်ရှင်ဟန်ဆောင်ကြတယ်ဥရောပရဲ့နာမည်အကြီးဆုံးအစားတောက်ပြပွဲတွေကတစ်ခုကိုသွားကြတယ်ပြပွဲမှာအဆင့်မြင့်အစားအသောက်ကျွမ်းကျင်သူတွေအပြစ်အဲ့ဒီဆရာကြီးတွေမီးဆန်းဖို့ဆိုပြီးလူငယ်နှစ်ယောက်ကအစားအသောက်တွေပြင်ဆင်လာတယ်မက်ဒိုနယ်လိုအမြန်စားစားတောက်ဆိုင်တွေနဲ့ပြိုင်ဖို့အတွက်သူတို့ရဲ့တဘာဝထွက်စားတောက်ကုန်တွေကိုယူလာတာပါဆိုပြီးလူငယ်နှစ်ယောက်ကပြောတယ်ဒါပေမဲ့အဲ့ဒီလူငယ်နှစ်ယောက်ကစားတောက်ဆိုင်ပိုင်ရှင်တွေမဟုတ်ဘူးရုပ်ရှင်ရိုက်တဲ့သူတွေသူတို့ယူလာတဲ့တဘာဝစားတောက်ကုံဆိုတာကလည်းလမ်းမှာတွေ့တဲ့မက်ဒိုနယ်ဆိုင်ကဝယ်လာတဲ့အစားအသောက်တွေဒီအတိုင်းယူလာတာတော့ဘယ်ဟုတ်ပါမလဲအစားအသောက်ကုရုကြီးတွေကိုလှည့်ပြားရမှာဆိုတော့သူတို့ဝယ်လာတာတွေကိုရုပ်ဖြတ်ဖို့လိုတယ်ထွေထွေထူးထူးမစူးစမ်းလိုက်ရပါဘူးသွားကြထိုးတယ်ပဲလိုတယ်မက်ဒိုနယ်ကဝယ်လာတဲ့ဟမ်ဘာဂါနဲ့ကြက်ကြော်ပြားတွေကိုတေးသေးလေးတွေဖြစ်သွားအောင်ဓာတ်နဲ့ခက်ဆိတ်ဆိတ်လှီးတယ်ပြီးတာနဲ့အတုံးလေးတွေပေါ်မှာသွားကြထိုးရန်တချောင်းစီစိုက်ပေးလိုက်တယ်။ပြီးတဲ့အခါသွားကြထိုးရန်စိုက်ထားတဲ့အတုံးတွေကိုပကံပေါ်မှာတက်တက်ရက်ရက်စီပေးလိုက်တယ်။ဒါပဲသူတို့အကြံစီအောင်မြင်သွားတယ်။အစင်းမြင့်အစားအသောက်ကျွမ်းကျင်သူဆိုတဲ့ဆရာကြီးတွေကသွားကြထိုးရန်ထိုးထားတဲ့အသားအတုံးတွေကိုတစ်ခုချင်းယူပြီးမြည်းဆန်းကြတယ်။အစင်းမြင့်အစားအသောက်စကလုံးတွေနဲ့ဝေဖန်ကြတယ်။ကောင်းတယ်တင်းတင်းလေးကဲ့ရတာအဆင်ပြေတယ်စသဖြင့်ကောက်ချက်ချကြတယ်နောက်ထပ်တစ်တုံးထပ်ယူတယ်ရှာပေါ်မှာပျော်ဝင်သွားတာပဲအရသာပြင်းတယ်မစိုးဘူးဗစက်ထဲမှာနွေးသွားတယ်နောက်ထပ်တစ်တုံးထပ်ယူတယ်တော်တော်လက်ဆက်တယ်အပြော့အမာလည်းအတော်ပဲပြဲနေချွဲနေတာတွေမရှိဘူးနော်အရသာရှိတယ်နူးညံ့တယ်ဆူဆူဆွတ်ဆွတ်ကလေးဒီထက်ပိုပြီးအသေးစိတ်လေးပြောပါဦးဆိုပြီးဆရာကြီးတွေကိုလူငယ်နှစ်ယောက်ကတိုက်တွန်းတယ်မက်ဒိုနယ်နဲ့ရှင်ဘလို့နေတယ်လဲဆိုပြီးမေးကြည့်ကြတယ်ဆရာကြီးတွေကသွားကြထိုးရန်စိုက်ထားတဲ့အတုံးနောက်ထပ်တုံးထပ်ယူတယ်မြည်တယ်ကောက်ချက်ချတယ်မက်ဒိုနယ်ထက်အများကြီးပိုတန့်တယ်တိတာတယ်ဟာမက်ဒိုနယ်ထက်အရသာပိုကောင်းတာပေါ့တဘာဝပစ္စည်းဆိုတော့အများကြီးပိုလက်တယ်လေကျမ်းမာရေးလဲပိုကောင်းစီတယ်အရသာလဲပိုရှိတယ်လူငယ်နှစ်ယောက်ရဲ့အကြံအောင်မြင်တယ်ပြောရမယ်သွားကြထိုးရန်ကြောင့်အောင်မြင်သွားတာလို့ပြောရင်ပိုများမှန်မလားစဉ်းစားကြည့်လေဒီဟမ်ဘာဂါတွေကြက်ကြော်ပြားတွေကိုငိုအတိုင်းပါမုံနှစ်ပြားအပေါ်အောက်ညက်မက်ဒိုနယ်တစိမ့်ပါတဲ့ဆက်ကူနဲ့ပတ်ချကျွေးရင်
ဆရာကြီးတွေကဘလို့ဝေဖန်မလဲအစင်းမြင့်အစားအသောက်ကျွမ်းကျင်သူဆိုတဲ့ဆရာကြီးတွေအခုလိုချီးကျူးမယ်များထင်သလားကျွန်တော်တို့ရဲ့စိတ်ကူးတွေအတွေးအခေါ်တွေကိုကျွမ်းကျင်သူတွေရှေ့ကိုချပြတဲ့အခါဒီပြဿနာကိုနားလည်ဖို့လိုတယ်ကိုယ့်ရဲ့တင်ပြပုံကဘလောက်အရေးကြီးသလဲဆိုတာကျွန်တော်တို့တွေမေ့နေတတ်ကြတယ်ကိုယ့်စိတ်ကူးတွေသူများတွေလက်ခံစေခြင်းရင်အခုဥပမာကိုတတိယပါကိုကောင်းတဲ့ထင်တာတွေကိုသူတို့ကလည်းကောင်းတယ်လို့ယူဆမယ်လို့မတွေးနဲ့သူတို့ရဲ့ကဘာသူတို့ရဲ့ဘာသာစကားကိုကိုယ့်ဘက်ကသေချာနားလည်ဖို့လိုတယ်ကိုယ့်စိတ်ကူးကိုသူတို့အရေးတယူလှုပ်လာအောင်တင်ပြတတ်ဖို့လိုတယ်ကျွန်တော်တို့ရဲ့စိတ်ကူးတွေကိုသွားချားထိုးရံနဲ့စိုက်ပြီးမှခြားပြဖို့တော့လိုတာပေါ့ကိုလိုချင်တဲ့အရာတွေရဖို့အတွက်ဘယ်လိုလုပ်ရမလဲ Jack Brahan ဆိုတဲ့သူကဩစတြေးလျနိုင်ငံသားပြိုင်ကားမောင်းတဲ့သူ1959ခုနှစ် Spring ကားပြိုင်ပွဲရဲ့နောက်ဆုံးပွဲစဉ်မှာ Jack Brahan ရဲ့ပြိုင်ကားရှေ့ဆုံးကနေဦးဆောင်နေပါတယ်နောက်ဆုံးတစ်ပတ်ပဲကျန်တော့တဲ့အချိန်ကြမှ Jack Brahan ရဲ့ကားဓာတ်ဆီကုန်သွားတယ်စီကုန်ပြီးထိုးရက်သွားတာပြိုင်ကားမောင်းသူတော်တော်များများကဒီလိုဖြစ်ပြီဆိုရင်ကားတဲကထွက်အုတ်ထုတ်ကိုမြေကြီးပေါ်ပြစ်ပေါက်ချပြီးစိတ်ဆိုးမှန်ဆိုးနဲ့ကွင်းထဲကထွက်သွားကြမှာပဲဂျဘရာဟန်ကဒီလိုမလုပ်ဘူးကားပြိုင်ပွဲတွေရဲ့တမိုင်းမှာမမြင်ဘူးတဲ့အပြုအမူကိုလုပ်တယ်ကားတဲကထွက်ပြီးကားကိုလက်နဲ့တွန်းတာတခြားပြိုင်ကားတွေသူ့ဘေးကနေတစည်းပြီးတစည်းကြော်တက်သွားကြတဲ့အချိန်မှာဘရာဟန်ကတဒံလောက်လေးတဲ့ပြိုင်ကားကိုပန်းတိုင်ရောက်တဲ့အထိဖြစ်ညစ်ပြီးတော့တွန်းတယ်ပန်းဝင်ပြီးတာနဲ့သူလဲကျသွားတယ်တတိယလာတော့မှသူ့ရဲ့ပြိုင်ကစတုဒ္ဓနေရာကနေပန်းဝင်သွားမှန်းသူတိလိုက်ရတယ်ရှေ့ပြိုင်ပွဲတွေကရထားတဲ့အမှတ်တွေနဲ့ပေါင်းလိုက်တော့ဂျဘရာဟန်ကမ္ဘာချန်ပီယံဆုရသွားတယ်အကောင်းဆုံးကားကိုမောင်းရလို့ဆုရသွားတာမဟုတ်ဘူးအရှုံးမပေးလို့ကန်ဆိုးလိုက်လိချင်းဆိုပြီးထိုင်ကြီးမနေလို့သူများတွေမလုံနိုင်တဲ့အရာကိုဖြစ်အောင်လုံနိုင်လို့သူများတွေမစင်စားမိတဲ့အရာကိုစင်စားပြီးအကောင့်အထည်ပေါ်နိုင်ခဲ့လို့ပြိုင်ပွဲစည်းကမ်းထဲမှာရေးထားတယ်ပြိုင်ကားတစ်စီးပန်းဝင်ပြီဆိုရင်ကားနဲ့လူနဲ့အတူတူပန်းတိုင်းမြင်းကိုဖြတ်ရမယ်တဲ့လူကကားထဲမှာထိုင်နေရမယ်လို့စည်းကမ်းထဲမပါဘူးစည်းမြင်းတွေကိုကြော်လွန်ကြည့်တတ်တဲ့အတွက်ဂျဘရာဟန်ကမ္ဘာချန်ပီယံဖြစ်သွားတာနောက်နှစ်မှာလဲဂျဘရာဟန်ပဲချန်ပီယံထပ်ဖြစ်ပြန်တယ်အရန်တော်တဲ့ပြိုင်ကားသမားတစ်ယောက်ဖြစ်တဲ့စတန်လင်းမော့စ်ကအဲ့ဒီပြိုင်ပွဲအကြောင်းပြန်ပြောပြတယ်ပွဲမစခင်မှာမော့စ်ရဲ့ကားဝင်ရိုးတစ်ခုကျိုးသွားတယ်တဲ့ဘရာဟန်ကသူ့ရဲ့ကားအပူတစည်းစီကနေဝင်ရိုးကိုဖြုတ်ပြီးမော့စ်ကိုပေးလိုက်တယ်မော့စ်ကသူ့ထက်ပိုတော်တဲ့ကားမောင်းသမားကြီးမှန်းတီးတီးရနဲ့ပေးလိုက်တာပြိုင်ပွဲလဲစရောမော့စ်ရဲ့ကားကိုဂျဘရာဟန်ကြော်တက်တယ်အချိန်ပြင်းပြင်းကားတစ်ချံစောင်းတဲ့အထိကိုမောင်းတယ်ဘရာဟန်ကားဘိန်းနောက်ကထွက်လာတဲ့သဲတွေဖုံနေမော့စ်ရဲ့ကားကိုလာဆင်တဲ့အထိကိုမောင်းပြတာဂျဘရာဟန်အနာရသွားတယ်မော့စ်ရဲ့စကားအရဆိုရင်ဂျဘရာဟန်ကပြိုင်ပွဲမစခင်မှာသာလူကြီးလူကောင်းပြိုင်ပွဲစပြီဆိုတာနဲ့ဘသူမျက်နာမှမကြည့်ဘူးတဲ့ပြိုင်ကားတီထွင်သူတွေကိုလည်းဂျဘရာဟန်ကစိန်ခေါ်ခဲ့သေးတယ်သူ့အနေနဲ့အခုပြိုင်နေကြတဲ့ပြိုင်ကားတွေထက်ပိုကောင်းတဲ့ပြိုင်ကားတစ်စီးကိုယ်တိုင်စောင့်နိုင်တယ်တဲ့ဗဇက်ကပြောတာတော့လူတိုင်းပြောလို့ရတာပဲလေဒါပေမဲ့ဂျဘရာဟန်ကပြောတဲ့အတိုင်းလုပ်တဲ့သူစောစောကပြောပြနေတဲ့ပြိုင်ပွဲမှာဘရာဟန်ကသူကိုယ်တိုင်တီဆောက်ထားတဲ့ပြိုင်ကားကိုမောင်းပြီးနိုင်သွားတာလေသူများပြိုင်ကားသမားတွေကိုနိုင်ယုံနေတာမကဘူးပြိုင်ကားထုတ်တဲ့ကုမ္ပဏီတွေကိုပါအနိုင်ပိုင်းပြင်တာဒီလိုလုံနိုင်တာဂျဘရာဟန်တယောက်ပဲရှိသေးတယ်နောက်နှစ်မှာလဲကွန်စထရက်တာချန်ပီယံရှစ်လို့ခေါ်တဲ့ပြိုင်ကားတီဆောက်သူတွေဝင်ပြိုင်ကြတဲ့ပြိုင်ပွဲမှာဘရာဟန်နိုင်သွားပြန်တယ်
ဲ့ဒီဘွယ်မစခင်မှာဗြဟန်ကိုလူတွေကဝေဖန်ကြတယ်ဒီလူတော်တော်အသက်ကြီးနေပြီတဲ့ဗြဟန်ကပြိုင်ပွဲကိုဒုက္ခောက်ခိုင်ပြီးမုတ်စိတ်မွေးအတုတက်ပြီးခြေထောက်ကိုတမင်ထုံးနဲ့ထုံးနဲ့ရှောက်ပြီးတော့သွားတယ်ပြီးရနဲ့ကားထဲဝင်ထိုင်ပြီးကပအကောင်းဆုံးပြိုင်ကားမောင်းသမားတွေအားလုံးကိုအနိုင်ယူသွားတယ်ဒါနဲ့ဆိုကပချန်ပီယံဖြစ်တာ3ချိန်ရှိသွားပြီဒါဆိုဗြဟန်ကကပအကောင်းဆုံးပြိုင်ကားသမားတွေကို3ချိန်တိတိအနိုင်ယူခဲ့တယ်လို့ကပအကောင်းဆုံးပြိုင်ကားထုတ်တဲ့သူတွေကို2ချိန်တိတိအနိုင်ယူခဲ့တဲ့သဘောပဲကျွန်တော်အရင်သဘောကျတဲ့စကားတစ်ခုရှိတယ်ကိုလိုချင်တဲ့အရာကိုမရရအောင်ယူမလားကိုဘာကြောင့်မယူနိုင်တယ်လဲဆိုတဲ့အကြောင်းပြချက်တွေကိုပဲယူမလားတဲ့ဂျေဘရာဟန်ကတော့အကြောင်းပြချက်တွေကိုမယူဖို့ဆုံးဖြတ်လိုက်တဲ့သူအကြောင်းပြချက်မရှိတဲ့သူဒါကြောင့်ဘဝမှာကိုလိုချင်တဲ့အရာကိုရအောင်ဘယ်လိုလုပ်ရမလဲမရရအောင်ယူပါအကြောင်းမပြနဲ့အတွေးလွန်ခြင်းရဲ့ပြဿနာရှာရယ်ဆန်ဘတ်ဆိုတဲ့အမျိုးသမီးက Facebook ရဲ့ CEO တယောက်သူရဲ့ဝင်ငွေကတစ်နှစ်ကိုဒေါ်လာ26သန်းလောက်ရှိမယ်တရက်မှာရှာရယ်ဟောပြောပွဲတစ်ခုမှာဟောပြောရတယ်အမျိုးသမီးတွေအနေနဲ့ကိုယ့်လုပ်ငန်းခွင်ရဲ့ထိတ်ဆုံးနေရာကိုရောက်ဖို့ဘယ်လိုလုပ်သင့်တယ်လဲဆိုတာကိုသူကရှင်းပြတယ်အမျိုးသားတွေစီကနေတင်ယူရမယ်တဲ့ယောက်ျားတွေကမိန်းမတွေထက်ပိုပြီးညံကောင်းနေတယ်လို့ပြောတာမဟုတ်ဘူးနော်ပြဿနာကမိန်းမတွေကယောက်ျားတွေထက်ပူညံပြေးနေတာရှာရဲကပြောတယ်ယောက်ျားတွေထက်ပူညံကောင်းနေတဲ့အတွက်မိန်းမတွေကရှေ့ကိုမတက်နိုင်ဘူးဖြစ်နေတယ်တဲ့မိန်းမတွေကပိုပြီးအာယုံစိုက်နားထောင်ကြတယ်မိန်းမတွေကပိုပြီးတည်တည်ချာချာစဉ်းစားတုံ့ပြန်တတ်တယ်မိန်းမတွေကပိုပြီးအာယုံထားတဲ့မိကုံးတွေကိုဖြေခြင်းတယ်ပြဿနာတွေကိုဖြေရှင်းခြင်းတယ်ယောက်ျားတွေကဒါတွေတခုမှမလုပ်ဘူးယောက်ျားတွေကဘသူဘာပြောပြောနားမထောင်ဘူးယောက်ျားတွေကကိုလိုချင်တာပဲကိုတိတဲ့သူတွေအဲ့ဒါတွေကပူအလုပ်ဖြစ်နေတယ်တဲ့ရှာရယ်ကရှင်းပြတယ်ဘာလို့လဲဆိုတော့ယောက်ျားတွေမှာမိန်းမတွေလိုအကန့်အသတ်တွေမရှိဘူးရှာရယ်ကသူ့ကိုယ်တွေအတွေ့အကြုံတစ်ခုနဲ့ဥပမာပေးတယ်တခါတော့ဟောပြောပွဲတစ်ခုမှာရှာရယ်စကားပြောတယ်ပရိသတ်တွေကယောက်ျားတွေရောမိန်းမတွေရောအများကြီးပဲဟောပြောပြီးတော့ရှာရယ်ကပြိတ္တထဲကအမျိုးသမီးတစ်ယောက်နဲ့စကားဆမြည်ပြောတယ်။သူမိန်ကွန်းအစဉ်ပြေရလား။အဲ့ဒီအမျိုးသမီးကိုမေးကြည့်တယ်။အမျိုးသမီးကပြန်ဖြေတယ်။ကျွန်မတိလိုက်တာတခုတော့ရှိတယ်။မှန်မှန်မှားမှားလက်ထောင်ပြရမယ်ဆိုတာပဲတဲ့။ရှာရယ်ကတိတ်နားမလဲလို့ထပ်မေးတယ်။အမျိုးသမီးကရှင်းပြတယ်။ရှင်တတိမထားမိလိုက်ဘူး။ဟုတ်တယ်မဟုတ်လား။ရှင်မေကွန်းအပြီးမှာရှင်ပြောတယ်လေ။မေးခွန်းနေမေးလို့ရပါပြီတဲ့အဲ့ဒီတော့ပြိတ္တထဲကယောက်ျားတွေမိန်းမတွေကိုစီကိုစီလက်ထောင်ပြကြတယ်လေမေးခွန်းနေမေးကြတယ်မိနစ်20လောက်လဲကြာသွားရောရှင်ကထပ်ပြောတယ်နောက်ထပ်မေးခွန်းနှစ်ခုထပ်ပြီးမေးလို့ရပါတယ်ဒါပြီးရင်တော့ပြီးပါပြီတဲ့နောက်ထပ်မေးခွန်းနှစ်ခုအပြီးမှာပြိတ္တထဲကမိန်းမတွေတရားမှလက်ထပ်မထောင်တော့ဘူးယောက်ျားတွေကတော့မတိလိုက်မတိပါသားပဲလက်တွေထပ်ပြီးထောင်ကြတယ်မေးခွန်းနေထပ်ပြီးမေးကြတယ်ရှင်ရလည်းသူတို့မေးသမျှကိုထပ်ဖြေတယ်မိမတွေကစီကန်းကိုလိုက်နာကြတယ်လေမေးခွန်းနှစ်ခုစုံနှစ်ခုပဲထပ်မမေးကြတော့ဘူးလေဒီတော့သူတို့ထပ်မေးချင်တာတွေမေးခွန်းမရကြတော့ဘူးယောက်ျားတွေကစီကန်းကိုမလိုက်နာဘူးသူတို့ထပ်မေးချင်တာတွေမေးခွန်းရသွားရောအဲ့ဒါကြောင့်ကျွန်မဆုံးဖြတ်လိုက်တာနောက်ဆိုရင်ငါလည်းစီကန်းကိုမလိုက်နာပဲလက်ထောင်ပြတော့မယ်လို့ရှာရယ်ဆန်ဘတ်ပါဆက်အောင်သားဖြစ်သွားတယ်ပြိတ္တထရအမျိုးသမီးတွေသူစကားအတိုင်းလိုက်နာခဲ့ကြတာလက်ထက်မထောင်ပြတော့တာကိုသူလုံးဝတတိမထားမိလိုက်ဘူးသူဟာအမျိုးသမီးအခွင့်အရေးအတွက်ရှေ့ဆုံးကနေတိုက်ပွဲဝင်နေတဲ့သူသူလိုလူတောင်တတိမထားမိဘူးဆိုရင်ကျန်တဲ့အမျိုးသမီးတွေတတိထားမိဖို့ဘယ်လိုဖြစ်နိုင်မလဲဒါကြောင့်လဲယောက်ျားတွေကမိန်းမတွေထက်ပိုပြီးဩဇာအာဏာကြီးနေတာယောက်ျားတွေကသူများစီမှာခွင့်တောင်းရမှမသိကြဘူးခွင့်လည်းမတောင်းဘူးကိုလိုချင်တာကိုရရင်ပြီးရောဇွတ်တိုးကြတာ
မိမတွေလိုငါတို့မှားတော့မှာပဲဆိုပြီးစိုးရိမ်နဲ့စိတ်လက်မရှိကြဘူးကိုမှန်တာမှားတာထက်ရလက်ကိုပဲပူအာယုံစိုက်ကြတယ်ရှာရဲဆိုလိုချင်တာကဒါပဲမျိုးသမီးတွေရှေ့ကိုမရောက်ဖို့တားဆီးနေတဲ့အတားအဆီးတွေတဲကတခုကအမျိုးသမီးတွေကိုယ်တိုင်ပဲမျိုးသမီးတွေကညံသိပ်ကောင်းလွန်းနေတယ်စီကန်းတွေကိုလိုက်နာလွန်းနေတယ်အရာရာကိုဂယုစိုက်လွန်းနေတယ်မှားမှာကိုအယံကြောက်နေကြတယ်တကယ်ပြဿနာကအဲ့ဒါပဲတဲ့ရှာရယ်ကပြောတယ်တွေးတာကပြဿနာမဟုတ်ဘူးအတွေးလွန်နေတာကသာပြဿနာအိမ်မက်တဲ့အခုဇက်ကားကိုရုပ်ရှင်စတူဒီယိုကသူ့ကိုမရိုက်စေချင်မှန်းအော်ဆန်ဝဲတီးပြီးသားဝဲကအရန်တော်ပြီမဲ့အလုပ်တွဲလို့ရတာတိတ်ခတ်တဲ့သူဒါကြောင့်လဲအမေရိကမှာသူဒရိုက်တာလုပ်လို့မရတာလွန်ခဲ့တဲ့10နှစ်လုံးလုံးဥရောပတခွင်လှည့်ပြီးရရဇက်ကားတွေကိုရိုက်နေရတယ်အခုရိုက်မဲ့ရုပ်ရှင်ကအော်ဆန်ဝဲအတွက်ဟောလိဝုဒ်စီးပွားရေးကိုပြန်ရောက်ဖို့ပထမဆုံးနဲ့နောက်ဆုံးအခွင့်အရေးပဲစတူဒီယိုကသူ့ကိုမယုံတော့ဘောဘောပဲပဲဇကားတကားပဲပေးရိုက်တယ်။သူ့ကိုစိတ်မချလို့တဲ့။စတူဒီယိုပိုင်ရှင်တွေကရိုက်ကွင်းအထိကိုယ်တိုင်လာကြည့်ပြီးအခြေအနေကိုအကဲခတ်ကြတယ်။ပိုင်ရှင်တွေရောက်လာတော့အော်ဆန်ဝဲရုပ်ရှင်ရိုက်နေတာကိုမတွေ့ရဘူး။ရာဇယ်လို့ခေါ်တဲ့အစမ်းလေ့ကျင့်နေတာကိုပဲထက်ခါထက်ခါလုပ်နေတာကိုတွေ့တယ်။ရာဇယ်ကိုအခါပေါင်းများစွာလုပ်နေတာတကက်တောင်မရရသေးဘူး။တဖြည်းဖြည်းမှောင်လာတယ်အစမ်းလေ့ကျင့်နေတာမပြီးဘူးကင်မရာဘယ်လိုရွှေ့မလဲလူဝင်ထွက်တွေဘယ်လိုသွားလာမလဲဒိုင်ယာလော့ဂ်တွေဘယ်လိုပြောကြမလဲစသဖြင့်အတိအကျလေ့ကျင့်နေတာပဲတွေ့ရတယ်ပိုင်ရှင်တွေလဲဒီဒရိုက်တာတော့ယူသွားပြီဆိုပြီးထင်တာပေါ့တဖြည်းဖြည်းအာယုံဦးအချိန်ရောက်နေထွက်လာတော့မှအော်ဆန်ဝဲကရိုက်ကွင်းကိုရက်လိုက်တယ်စတူဒီယိုပိုင်ရှင်တွေအော်ဆန်ဝဲအနားကိုလျှောက်သွားတယ်သူတို့ကပြောတယ်အော်ဆန်မင်းအရင်အတိုင်းပဲဘာမှကိုမပြောင်းလဲပါလားတရက်လုံးတညလုံးရီဟာဆယ်နဲ့ပဲအချိန်ကုန်သွားတယ်တကက်လောက်ပဲရရတယ်အခုတတ်မှတ်ထားတဲ့ရက်ထက်3ရက်တောင်နောက်ကျနေပြီဒီရုပ်ရှင်တော့တဲတဲ့ရေသွုံပဲကွာအော်ဆန်ဝဲကပြန်ပြောတယ်ခမားတို့ကကိုမျက်စိရှေ့မှာဘာဖြစ်နေတယ်လဲသဘောပေါက်ရင်နားလည်မှာပဲကျွန်တော်တို့မြင်လိုက်ရတဲ့ရိုက်ကွက်ကရုပ်ရှင်သမိုင်းမှာသမိုင်းတွင်သွားမဲ့ရိုက်ကွက်မျိုးပြပြီးတော့ရှူတင်က3ရက်နောက်ကျနေတာမဟုတ်ဘူး9ရက်စောပြီးနေတာနားလေလားပြောပြတာနဲ့ well လက်ထွက်သွားတယ်အဲ့ဒီနေ့တနေ့လုံး well ရိုက်နေခဲ့တဲ့ရုပ်ရှင်ပြကွက်ဟာ Touch of Evil လို့ခေါ်တဲ့ရုပ်ရှင်ကားရဲ့အဖွင့်ဇဝင်ကန်ကဘာရုပ်ရှင်သမိုင်းရဲ့အကောင်းဆုံးသောအဖွင့်ပြောက်ွက်တစ်ခုအဖြစ်အတိမတ်ပြုလာရမယ့်ရိုက်ချက်3မိနစ်ကျော်လောက်ကြာတဲ့ပြောက်ွက်ကိုကက်မဖြတ်ဘဲနဲ့ဇက်တိုက်ရိုက်ပြသွားတာသူ့လက်ထဲကိုထိုးထည့်ပေးလိုက်တဲ့ပေါ်ပေါ်ပဲပဲဇက်လန်းတစ်ခုကိုအော်ဆန်ကွဲကကဏဝင်ရုပ်ရှင်ကားတကားဖြစ်အောင်ပြောင်းပေးခဲ့တယ်အဖွင့်ရိုက်ချက်မှာတင်ချပြသွားတာတွေကအများကြီးရုပ်ရှင်စဖွင့်ဖွင့်ခြင်းမှာချင်းကိုက်ဘုံတလုံးကိုပြင်ဆင်နေတဲ့လူတယောက်ကိုပြရတယ်။ကင်မရာကဘေးကိုရွှေ့သွားပြီးဘုံသမားရဲ့နေရာစီလူတွေလာနေတာကိုပြရတယ်။ဘုံသမားကကားနောက်ခန်းကိုဖွင့်တယ်။ဘုံကိုအထဲမှာထည့်ပြီးအဖုံးကိုပြန်ပိတ်ပြီးမတိမတာထွက်သွားတယ်။အဲ့ဒီကားတဲ့ကိုဇုံတွဲတွဲဝင်ထိုင်တယ်။ယောက်ျားဖြစ်တဲ့သူကကားကိုမောင်းပြီးထွက်သွားတယ်။ကင်မရာအပေါ်တက်သွားတယ်။မောင်းထွက်သွားတဲ့ကားရဲ့မြင်ကွင်းကိုအပေါ်စီးကနေပြရတယ်။ကားလူကူးမြင်ကြားနာကိုရောက်တော့ပလိတ်ကကားကိုအရှိန်လျှော့ဖို့အချက်ပြရတယ်။လူကူးမြင်ကြားကိုနောက်ထပ်ဇုံတွဲတွဲဟာဖြတ်ကူးတယ်။ဘုံပါလာတဲ့ကားကဖြည်းဖြည်းချင်းဆက်မောင်းတယ်။အခုဖြစ်နေတာတွေက American Mexican နယ်စပ်စခန်းသားမှာဖြစ်နေတာ။နယ်စပ်ဆောင်ရဲတွေလမ်းလျှောက်နေတဲ့ဇုံတွဲကိုလှမ်းကြည့်တယ်။အဲ့ဒီဇုံတွေကိုတိတဲ့ရဲတယောက်ကအဲ့ဒီလူကဟိုတလောကပဲမူးယစ်ဆေးဂိုင်းတစ်ခုကိုဝင်စည်းခဲ့တဲ့ရဲအရာရှိလေးဆိုပြီးသူ့တငယ်ချင်းအဆောင်ကိုရှင်းပြတယ်။
तू आ कुमा मिंगला सांडा रा, भी आ तू म्यूट मी बो, कुमा लिगो बा लंयू टू बी प्योरे। बोंबा लारे कागा नेज़ा सकांगो पी पी जिन प्यादे। सोसो आ लंशाओ नीरे ज़ोंडुए ये बी नकांजिन नैने। ऐरी चे मावे बोंबा लारे कागा पाउ कुएडवारे। सगाट गालों ये अधिका चौयोगो औसं वेगा पठमा ऊँचों अपुन याच्छत कुड़ेने दें अकों छाप्या द्वारा ऐडी के दोंगा डिलो डरसे सट्टा याइटे याच्छमियो बदुमा मटुए बुदे बुले वेल ये याच्छका तैयदे पीपीदे अप्यू अमें नयाऊं देने बे लापा चौयोला आऊं प्याने ने चिरे दु येंटा ठेठे पी आऊं स्वे� तू ये याचा का योशन लोकाये नौला नवदारे अनीने मत्ते मप्ये तेंयु यारे तेंगन जाटकु प्यालारे पीरो ऑसन वेगा स्टूडियो पाइशने को तू ब्लू ससन लाई दले सोरागुले ना लेरे तू निने पाइशने को शिंबियाने रो भामा मटुबु सोराउ तू द भोपाउटे ती याइको अचाऊं ठगुड़गा शिंबियाने होलुड़िगा नाले माम तीरो तुरो प्यों ने रारे को मदी जियांग सां कोलों से आशिया सल्लो ढाबे शीरे आउमिन दोए नेमे जी में मा आउमिन कोई पे में बुआ ये सोम्प्या चा डाइंगा तीरो बे मा होला ओसंवे प्यों के बुरे जगात खुलो बे बो तुरो लोजे नालाओ को छा मा प्याने तुरो इम्मत डाउ मम्मा पूरे अयामियो को लो प्या लाए तुम टूरे आमिर मुम्योरे लोजिए बलोलो आमले। तुम टूरे अलौड़े को लोपो लोबारे। ठीठ लूरे बारे लोने जादा लेसोरा को लाइची भी लाइलो में असा। लूरे बारे लो मने जादा लेसोरा को चीबी तुरो मलोटा को तें लो नाइंबो लोबारे। पोवी तो बाबा नाले तो आ स्टोरीलेट को प्योप्यावा में। डेविड कैफ़ेंस ब्रुकलिन मा मुई रहता हूँ। तभी मैं गेट फंगा ब्रुकलिन मा मनी जमू। ठाने तू उतार सेशन ने पीरो लॉस एंजेलिस को प्याऊं ला रे। जब नागा गेट फंगा बहनिया मामा पिप्पी म्याऊ म्याऊ मचवान जमू। याद है म्या अल्लू अकों प्यो डावे। अरी लो असे में पीरे अचाऊंगो गेट फंगा तू तंगे जिन योश मिंदा गेट फैंगो बियोरे मैं भामा मलूटा बुला ठासुए प्योबी एजेंट लोले एजेंट है उची तू रोले भामा मलूटा बुरे गेट फैंगा ऐडी जगह को अटी यूरे विलियम मॉरिक्स उरे प्योबी ये एजेंसी मा अलवें बु चोजा रे पेजा प्यांजा रे सासीरे अखेमा तू लो याद वारे ऐडी लो याबो गेट फैंगा पूरा ठावा रहे सोबी अलग शॉल लामा न्याये लाइलो अलग याद वाला न्याये ले बाबा मप्पे बाबू बदुमा से मामा महोबू सोबी गेट फंगा से चाने आबो तभी मैं तूने टकने नियाचा रे उन्हें टे याव अलग ठोकन लाया रे बालू ले सोरो पूरे में यावे यावा रहे सोबी शॉल लामा न्यापी ठारा मी द्वालो ठासो गेट फंगा सावें ट्वेट योंगने मा अलौलोवा रासुरो यूसी एलेगानी प्यानारे सागो तू ये पाउपाकुएं याद वाले कॉपी ठारे साईगो येनुए गुए ने प्योंग लोबी पाउडे अठेया साउ पटे सलों डे चोगो प्याऊने डेविड गेट फंग सोडी म्योदा दी यूसी एलेमा बुएया ठादू महोबा सोडे साजाऊंगो डेविड गेट फंग सोडे म्योदा प्याऊं लाई थे। पीरो तू तटेगा ले गेट फंगो अलग चोजा रे दूसरो भी अटेंशन ने रे। गेट फंगा अलग को म्येसो सो ला रागो। ठाने गेट फंगो लाजा राऊं तो भी लाई दे रे। टीरो ने सावें ट्वे योंगे ने मा अलग सलो ने ये गेट फंडिया टचा एजेंट ने बाहटुए लो ने जाद ले सोडा ले लाने रे। गेट फंड फोन डालूं काय मी महोदारे जी शॉप यो नहीं जा रहा है।
ဒါမှဘာခတ်တယ်လဲငါလည်းပြောတတ်တာပေါ့ပြီးတော့အဲ့ဒီ agent နေအဓိကလုပ်နေတဲ့အလုပ်ကလည်းဘာလဲဆိုတာကို get fan တတိထားမိသွားတယ်နာမည်ကြီးပြီးသားအမှုပညာသမားတွေကိုပွဲတွေအတွက်လိုက်ချိန်နေတာဒါ get fan အတွက်အထိပယ်မရှိဘူးနာမည်ကြီးပြီးသားသူတွေကိုလိုက်ချိန်နေတော့ပတ်စံပုံမကုန်ဘူးလားပြီးတော့ကိုနဲ့အလုပ်လုပ်ဖို့အားပေါက်အောင်ပြောယူရမယ်အပြိုင်ဆိုင် agency တွေနဲ့ဝိုင်းလူရမယ်ဒီတော့နာမည်မကြီးသေးတဲ့အမှုပညာသမားတွေကိုလိုက်ရှာပြီးချိန်တာပိုအဆင်မပြေဘူးလားပိုပြီးအထိပ္ပယ်မရှိဘူးလားလို့ get fan တွေးတယ်သူအတွေးအတိုင်းသူလိုက်လုပ်တယ်တခြား agent တွေအိမ်ပြန်ပြီးအနားယူနေကြတဲ့အချိန်မှာ get fan ကလပ်တွေဘားတွေကိုဇက်တိုက်သွားတယ်အဲ့ဒီမှာဖျော်ပြနေကြတဲ့အဆိုသမားအတီးသမားတွေကိုလိုက်ရှာတယ်နာမည်မရှိသေးတဲ့အမှုပညာရှင်တွေကိုရှာပြီးစာချုပ်ချုပ်တယ်ဒီလိုနဲ့ get fan တယောက် William Morris Agency မှာအအောင်မြင်ဆုံး agent တယောက်ဖြစ်လာတယ်။ဘလို့အောင်မြင်လာတယ်လဲဆိုတော့ get fan အသက်28နှစ်ပြည့်တဲ့အချိန်မှာသူ့ကိုယ်ပိုင်တေးထုတ်လို့ရထောင်နိုင်နေပြီ။ထုတ်လို့ရနာမည်က Asylum Records တဲ့။အဲ့ဒီထုတ်လို့ရတစိမ့်အောက်ကနေမွေးထုတ်ပေးလိုက်တဲ့အမှုပညာရှင်တွေထဲမှာ Neil Young ပါတယ် Crosby Stills and Nash သူတို့တွေပါတယ် The Eagles အဖွဲ့လည်းပါတယ်ပြီးတော့ Joni Mitchell Jackson Brown Tom Waits Elton John Judy Sills သူတို့တွေပါတယ်1980ခုနှစ်တစ်နှစ်လုံးမှာအောင်မြင်ဆုံးသောတေးစီဒီပေါင်းများစွာ Asylum ကနေထုတ်ပေးနိုင်ခဲ့တယ်1982ခုနှစ်ရောက်တော့ Get Fan အဲ့ဒီတေးတန်တွင်းကိုပြန်ရောင်းလိုက်တယ်သူကိုယ်တိုင်လည်းကုမ္ပဏီကနေနှုတ်ထွက်လိုက်တယ်နောက်9နှစ်အကြာမှာ Get Fan Record ကိုတည်ထောင်တယ်ဒီတခါတော့ Donald Summer, Cha, Aerosmith, Guns N' Roses, Nirvana, The Stone Roses စတဲ့အမှုပညာရှင်တွေနဲ့အလုပ်လုပ်တယ်ဒါပေမဲ့ Get Fan အရန်စာချုပ်ချုပ်ချင်နေတဲ့အဆိုတော်တယောက်ရှိတယ်အဲ့ဒီအဆိုတော်က John Lennon တခြားတေးသံသွင်းတွေကလည်း John Lennon နဲ့အလုပ်လုပ်ချင်လို့တေမတက်ဖြစ်နေကြတယ် Get Fan စဉ်းစားတယ်ဒီပြဿနာကိုဘယ်လိုဖြေရှင်းမလဲတခြားသူတွေမလောက်ရသေးတဲ့နီလန်ကိုသူရှာတယ်တခြားသူတွေကဂျွန်လီနိုကိုဓာတ်ရိုက်ဆက်သွယ်ကြတယ်ဂက်ဖန်တွေးမိတယ်ဂျွန်လီနိုရဲ့ဇနီးယိုကိုအိုနိုကိုဘယ်သူမှအဖက်မလုပ်ကြပါလားဒါနဲ့ဂက်ဖန်ဂျွန်လီနိုကိုသွားမတွေ့ပဲယိုကိုအိုနိုကိုသွားတွေ့တယ်ဂက်ဖန်တေးထုတ်လို့ရင်းနဲ့အလုပ်လုပ်ဖို့ဂျွန်လီနိုကိုတိုက်တွန်းပေးပါဆိုပြီးယိုကိုအိုနိုကိုပြောတယ်ယိုကိုအိုနိုကသူ့ယောက်ျားကိုတဆင့်ပြန်နားချတယ်။ဂက်ဖန်တေးထုတ်လို့ရင်းနဲ့ဂျွန်လီနိုစာချုပ်ချုပ်ဖြစ်သွားတယ်။ Devil Fantasy Album ကိုထုတ်ဖြစ်သွားတယ်။ဒီ Album ကဂျွန်လီနိုရဲ့အကောင်းဆုံး Album လို့လူတွေသတ်မှတ်ကြတယ်။ဂက်ဖန်တေးထုတ်လို့ရင်းအရန်အောင်မြင်လာတယ်။1990ပြည့်နှစ်ကျတော့ဂက်ဖန်အဲ့ဒီကုမ္ပဏီကိုပြန်ရောင်းလိုက်ပြီးထားခဲ့ပြန်တယ်။ Steven Stevett နဲ့ပူးပေါင်းပြီးတော့ရုပ်ရှင်ထုတ်လို့ရင်းတစ်ခုကိုထောင်ဖို့ကြိုးစားတယ်။ထုတ်လို့ရနာမည်က DreamWorks SKG SKG စာလုံးသုံးလုံးထဲမှာ G ဆိုတဲ့စာလုံးက Get Fan နာမည် Get Fan ရဲ့ချမ်းသာမှုကအခုဆိုလို့ရှိရင်ဒေါ်လာတန်း 6,000 လောက်ရှိမယ် Get Fan အခုလိုအောင်မြင်လာတာသူများထက်ပိုတော်လို့လည်းမဟုတ်ဘူးပိုမြန်လို့လည်းမဟုတ်ဘူးပိုပြီးမချမ်းသာပိုပြီးညံမကောင်းတဲ့အပြင်သူများထက်ပိုပြီးပညာတော်နေလို့လည်းမဟုတ်ပြန်ဘူးသူများတွေလုံနေတဲ့အရာတွေကိုကြည်ပြီးငါသူတို့ထက်ပိုကောင်းအောင်လုပ်မယ်လို့လည်းမတွေးခဲ့ဘူးသူလုပ်ခဲ့တာတခုပဲသူများတွေကိုကြည်တယ်သူတို့ဘာတွေလုပ်မနေကြသလဲဆိုတာကိုအရင်စဉ်းစားတယ်သူတို့လုပ်မနေတဲ့အရာတွေကိုလုပ်မှသူတို့မဖြစ်တဲ့အရာတွေကိုငါဖြစ်မယ်လို့တွေးတယ်ဒါပါပဲအလော်ဒကြီးလုံးမိရင်ဘာတွေဖြစ်မလဲနျူကလ িয়ার ဒုံးကြီးတွေအကြောင်းကိုဟောလိဝုဒ်ရုပ်ရှင်တွေမှာမကြာခဏကြည့်ဘူးကြလိမ့်မယ်လူစိုးကဒုံးကြီးတစ်ခုကိုအပိုင်စီမြို့တွေကိုဖောက်ခွဲပစ်မယ်ဘာညာနဲ့အကြက်ကင်နဲ့ဇလန်းမျိုးတွေအဲ့လိုရုပ်ရှင်တွေကတိတ်တော့ကြောက်ဖို့မကောင်းလာဘူးတကယ်မဟုတ်ဘူးဆိုတာကြည့်တဲ့သူတွေကသိနေတာကိုဒါပေမဲ့1983ခုနှစ်တုန်းကဆိုလို့ရှိရင်ရုပ်ရှင်တွေကလို့တကယ်ဖြစ်တော့မလို့နည်းနည်းလေးပဲလို့တယ်
ပြီးတော့တကယ်အဖြစ်အပျက်ကရုပ်ရှင်ထက်အများကြီးဆိုးတယ်တကယ်အဖြစ်အပျက်မှာဒုံးကျည်တစ်ခုတည်းမဟုတ်ဘူးနျူကလ িয়ার ဒုံးကျည်ရာပေါင်းများစွာတနိုင်ငံနဲ့တနိုင်ငံသူအရင်ပြစ်မယ်ငါအရင်ပြစ်မယ်ဆိုပြီးအမေရိကနဲ့ဆိုဗီယက်ရုရှားနှစ်နိုင်ငံဒုံးကျည်ပေါင်းများစွာကိုအသင့်ပြင်ထားခဲ့တာအနှစ်30လောက်ရှိသွားပြီလေဟိုဘက်ကပြစ်တော့မယ်လို့နှစ်ဖက်စလုံးကထင်နေတယ်ဘယ်သူကအရင်ပြစ်မလဲစောင့်နေကြတာနှစ်နိုင်ငံရဲ့လက်ထဲမှာကင်ထားတဲ့နျူကလ িয়ার ဒုံးကျည်တွေကိုသာအကုန်ဖောက်ခွဲပစ်လိုက်မယ်ဆိုရင်ကဘာကိုအခါ20ဖျက်ဆီးလို့ရတဲ့ဒုံးကြီးတွေအကုန်လုံးကနှစ်နိုင်ငံစလုံးရဲ့မြေအောက်စခန်းတွေထဲမှာအဆင်သင့်1983ခုနှစ်မှာဆိုဗီယက်တွေဘက်ကနေအိုကီယိုလို့ခေါ်တဲ့ကွန်ပျူတာအချက်ပေးစနစ်တစ်ခုကိုထွင်လိုက်တယ်အမေရိကန်တွေဘက်ကနေဒုံးကြီးလွတ်လိုက်ပြီးဆိုတာနဲ့အဲ့ဒီကွန်ပျူတာစနစ်ကဆိုဗီယက်စစ်တပ်ကိုချက်ချင်းအသိပေးနိုင်တယ်တာမန်လူသားတွေထက်စိတ်ချရတဲ့အမှားလုံးဝမလုပ်တတ်တဲ့နောက်ဆုံးပေါ်ကွန်ပျူတာစနစ်ဆိုပါတော့1983စက်တင်ဘာ26ရက်အိုကီယိုစနစ်ကိုစောင့်ကြည့်ဖို့အတွက်စတန်နစ်လက်ပက်ထရော့ကိုတာဝန်ပေးထားတယ်ပက်ထရော့ကဆိုဗီယက်လေတပ်ခံစစ်ရဲ့ဗိုလ်ကြီးစက်တင်ဘာ26ညတကောင်ကြော်ကြော်မှာအချက်ပေးခေါင်းလောင်းတန်တွေမိလာတယ်အရေးပေါ်မီးတွေလင်းလာတယ်အမေရိကန်တွေဘက်ကနေဒုံးကျည်တစ်လုံးပစ်လွတ်လိုက်ပြီလို့ OKO ကွန်ပျူတာကတတိပေးတယ်အိုကီယိုထိန်းချုပ်ခန်းထဲမှာရှိနေကြတဲ့ဆိုဗီယက်အရာရှိတွေအကုန်လုံးကျက်တည်သွားတယ်။အဲ့ဒီအချိန်မှာနောက်ထပ်အချက်ပေးမီးတွေလင်းလာတယ်။ဟိုဘက်ကဒုံးကျည်တစ်လုံးထက်လွတ်လိုက်ပြီးဆိုပြီးအချက်ပြတယ်။ပြီးတော့နောက်ထပ်ဒုံးကျည်တစ်ခုပြီးတော့နောက်တစ်ခုစုစုပေါင်းနျူကလ িয়ার ဒုံးကျည်5ခုဆိုဗီယက်ကိုအမြင့်ဖြုတ်ဖို့ဒုံးကျည်တွေစုပြုံလွတ်လိုက်တာ။ပက်ထရော့ကိုအထက်ကအမိန်ပေးပြီးသား။အဲ့ဒီလိုဖြစ်ခဲ့ရင်ဖုံးကိုအမြန်ကောက်ကင်တည်င်းပို့ရမယ်ကိုဘက်ကနေချက်ချင်းပြန်ပစ်ဖို့စီစဉ်ရမယ်အမြန်ပြန်မပစ်ဘဲစောင့်နေလို့ကြာသွားရင်အမေရိကန်ဘက်ကဒုံးကျည်တွေရုရှားခံစစ်စခန်းတွေစီကျလာမယ်ရုရှားတနိုင်ငံလုံးပြာဖြစ်သွားမယ်လူတွေတန်းပေါင်းများစွာသေမယ်မသေးဘဲကြံခဲ့တဲ့သူတွေလည်းအမေရိကန်လက်အောက်ကိုရောက်သွားမယ်ပက်ထရော့ကိုပေးထားတဲ့အမိန်ကရှင်းတယ်ဒါပေမဲ့ပက်ထရော့အမိန်ကိုမနာခံခဲ့ဘူးဘာတုံ့ပြန်မှုမှမလုပ်သေးပဲသူခဏငြိမ်ပြီးစဉ်းစားတယ်ပြီးတဲ့အခါဘသူမှမလုပ်ရတဲ့အရာကိုသူလှုပ်လိုက်တယ်ကွန်ပျူတာကိုလုံးဝမယုံရဘူးလို့ဆုံးဖြတ်လိုက်တာကွန်ပျူတာစနစ်ထက်လူသားတစ်ယောက်ရဲ့စင်ကြင်တုံတရားကိုပက်ထရော့ဦးစားပေးလိုက်တယ်ပက်ထရော့စဉ်းစားတယ်ဆိုဗီယက်ကိုအမြင့်ပြုတ်အောင်လုပ်မယ်ဆိုရင်ဟိုဘက်ကဘာလို့ဒုံးကျည်5ခုပဲလွတ်လိုက်တယ်လဲပက်ထရော့ဖုန်းကိုကောက်မကင်ဘူးတင်းမပို့ဘူးအချင်းကြာလာတာနဲ့အမျှသူ့တကူလုံးချွေးတွေရွှဲလာတယ်ဆက်ထင်းချုပ်ခန်းထဲကလူတွေကလည်းပက်ထရော့ကိုကြည့်ပြီးအသက်ရှူဖို့မေ့နေကြတယ်ခဏလောက်ကြာတော့မှတကယ်အဖြစ်မှန်ကိုသိရတယ်မြေပြင်ရေဒါစနစ်နဲ့ဂျိုလူတွေကနေပေးပို့တဲ့သတင်းအရဆိုရင်အမေရိကန်တွေဘက်ကနေဒုံးကျည်လွတ်လိုက်တာမတွေ့ရဘူးအမှားလုံးဝမလုပ်တတ်ဘူးဆိုတဲ့ကွန်ပျူတာစနစ်ကမှားနေတာတိမ်မြင့်နေကြားကဖောက်ထွက်ဝင်လာတဲ့နေအလင်းတန်းကိုဒုံးကျည်လို့ထင်သွားတာဖြစ်တောင့်ဖြစ်ခဲ့ပါပဲအချိန်တန်းမှာတစ်ခါလောက်သာဖြစ်နိုင်တဲ့အမှားမျိုးဆိုဗီယက်ကိုအမေရိကန်တွေကဒုံးကျည်နဲ့မပစ်ခဲ့ဘူးဒီလိုပဲပက်ထရော့ဆိုတဲ့လူတစ်ယောက်ရဲ့ကျေးဇူးကြောင့်ဆိုဗီယက်ဘက်ကလည်းအမေရိကကိုဒုံးကျည်နဲ့ပြန်မပစ်ခဲ့ဘူးဒီအကြောင်းကိုနှစ်တော်တော်များများကြာမှလူတွေသိခွင့်ရတယ်ကုလသမဂ္ဂက2006ခုနှစ်မှာပက်ထရော့ကိုဖိတ်ခေါ်တယ်။ကမ္ဘာနိုင်ငံသားစုပေးတယ်။သူဆုံးဖြတ်ချက်တစ်ခုကကမ္ဘာကိုကယ်တင်နိုင်ခဲ့တယ်လို့ပြောရင်လွန်မလား။ဆိုဗီယက်တွေကသာအမေရိကန်တွေကိုဒုံးကျည်နဲ့ပြန်ပစ်မိရင်ဘလို့ဖြစ်သွားမလဲဆိုတာကိုရုရှားဗိုလ်ချုပ်တယောက်ကရှင်းပြဘူးတယ်။ပြင်သစ်နိုင်ငံတစ်ဝက်၊ဂျာမနီနိုင်ငံတစ်ဝက်၊အမေရိကန်နိုင်ငံ30ရာခိုင်နှုန်းလောက်ပြီးတော့ပြစ်တိန်နိုင်ငံတနိုင်ငံလုံးပျက်စီးသွားနိုင်တယ်။ဘာကြောင့်ဒုံးကျည်နဲ့ပြန်မပစ်ခဲ့သလဲဆိုတာကိုပက်ထရော့ကိုမေးတော့သူရှင်းပြပုံကသင်ခန်းစာယူဖို့ကောင်းတယ်။အခုခေတ်ရဲ့နည်းပညာတွေကြားမှာကျင်လည်နေတဲ့ကျွန်တော်တို့အဖို့ပိုပြီးအတူယူသင့်တယ်။ပက်ထရော့ကပြောတယ်။ကွန်ပျူတာဆိုတာမျိုးကတွက်ချက်တက်တဲ့ဆက်တစ်ခုတက်တက်ပဲ။သူ့မှာအုံနောက်မရှိဘူး။ဘာမြင်မြင်ဒုံးကျည်လို့
ကွန်ပျူတာကထင်သွားနိုင်တယ်တဲ့ဒါကဘာကိုကဲတင်ခဲ့တဲ့လူတယောက်စီကစကားနော်ကွန်ပျူတာဆိုတာလူဆိုးလည်းမဟုတ်လူကောင်းလည်းမဟုတ်ဘူးသူ့မှာအုံနောက်ကိုမရှိတာဒါပေမဲ့ကျွန်တော်တို့မှာအုံနောက်ရှိတယ်အသက်ရှူတတ်တယ်ဒီတော့ဖြစ်သမျှအပြစ်ဟာကျွန်တော်တို့အပြစ်ပဲဖြစ်လာမယ်ဒါကြောင့်အချိန်နည်းနည်းလေးယူပြီးစဉ်းစားတတ်တာဟာတိတ်တန့်ဖို့ရှိတယ်အလောတကြီးလုံမြင်ဘာတွေဖြစ်မလဲအလောတကြီးလုံမြင်ကဘာတော်ပြတ်သွားနိုင်တယ်တေမင်းကုံတယ်19ရာစုအမေရိကလမ်းပန်းဆက်သွယ်ရေးပုံမူကောင်းမွန်လာအောင်နိုင်ငံတော်မှစ조사နေကြတယ်လမ်းခင်းဖို့အတွက်တောင်တွေကိုဖောက်ခွဲရတယ်ဒါပေမဲ့ပြဿနာတစ်ခုရှိတယ်ဖောက်ခွဲရေးပစ္စည်းတွေမှာအပြင်းဆုံးကနိုက်ထရိုဂလစ်ဆရင်းလို့ခေါ်တဲ့ဓာတုပစ္စည်းတစ်မျိုးနိုက်ထရိုဂလစ်ဆရင်းကအရေးပုံစံနဲ့ပဲလာတယ်ပြီးတော့အထိမခံအမားမခံဘူးတုံခါမှုတစ်ခုခုဖြစ်တာနဲ့ထပေါက်တာပဲဒါပေမဲ့အဲ့ဒီဓာတုရေကတိတ်အသုံးဝင်တယ်လူတွေအနေနဲ့လာပေါင်းနှစ်ပေါင်းများစွာလက်နဲ့တူးနေရမယ့်နေရာတွေကိုခဏလေးအတွင်းမှာဖောက်ခွဲပြီးရှင်းထုတ်ပေးနိုင်တယ်ဒီတော့ရွှေတူးတဲ့သူတွေရေနံသမားတွေတောင်ဖောက်တဲ့သူတွေအကုန်လုံးဒီဓာတုရေကိုသုံးကြတယ်ဒါပေမဲ့တောထဲတောင်ထဲဂူထဲလိုင်ထဲမှာဆိုတော့ဘလို့မှစိတ်မချရဘူးပဝင်းကျင်ကမှောင်မဲနေတာနဲ့စွတ်စူနေတာနဲ့တယောက်ယောက်ချော်လဲပြီးနိုက်ထရိုဂလစ်ဆရင်းထည့်ထားတဲ့ဘုံတွေပေပါတွေပေါ်ပြုတ်ကြရင်ထပေါက်ပြီးဒါကြောင့်လေဂူတွေတွင်းနေတဲ့မှာခဏခဏတေကြတယ်ဒါတင်မကဘူးအနီးအနားကမြို့တွေရွာတွေလဲပောက်ကွဲမှုဒဏ်ကမလွတ်ဘူး1866ခုနှစ်ဝဲဖာကိုပို့ဆောင်ရေးကနေပို့ပေးရမယ်နိုက်ထရိုဂလစ်ဆရင်းထည့်ထားတဲ့တစ်သားဘုံတစ်ဘုံအရည်တွေစိမ့်ထွက်နေတာကိုဝန်တန်းတွေတတိထားမိသွားတယ်အထဲမှာဘာပါမှန်းမသိတဲ့အတွက်ဝန်တန်းတွေကတစ်သားဘုံကိုဖွင့်ကြည့်ဖို့လုပ်တယ်တစ်သားဘုံကိုတူနဲ့စောင့်နဲ့ထုပြီးခွာကြည့်တယ်ပောက်ကွဲမှုကြောင့်လူ15ယောက်သေသွားတယ်ကိုယ်တော်နဲ့မိုင်ဝက်ပက်လယ်မှာရှိတဲ့အိမ်တွေရဲ့ပဒင်းပေါက်တွေပါကွဲထွက်ကုန်တယ်။နောက်နေ့သတင်းစာမှာပါလာတယ်။တိုက်တရရဲ့သုံးလွာမှာလူလက်ပြတ်တစ်ဖက်တက်ချိတ်နေတဲ့။အဲ့ဒီဘက်လမ်းမှာကျတော့လူကြောရိုးမကြီးတစ်စုံလုံးလွင့်ထွက်လာပြီးလမ်းပေါ်ပြုတ်ကျနေတယ်တဲ့။ဆန်ဖရန်စစ္စကိုမှာရှိတဲ့နိုက်ထရိုဂလစ်ဆရင်းစက်ရုံတစ်ခုမှလည်းပောက်ကွဲမှုဖြစ်တယ်။လူ15ယောက်သေတယ်။ပေါက်ကွဲတံကိုမိုင်40လောက်ကနေတောင်ကြားရတယ်မြို့ကန်တွေကငလင်လှုပ်တယ်လို့ထင်နေကြတာနောက်နေ့သတင်းစာတွေမှာပါလာတယ်အနီးအနားကလမ်းနေပေါ်မှာလူခန္ဓာကိုအစိအပိုင်းတွေပြုတ်ကျနေတယ်တဲ့1864ခုနှစ်နိုက်ထရိုဂလစ်ဆရင်းပေါက်ကွဲမှုတစ်ခုတည်းမှာအဲဖရက်နိုဘယ်ရဲ့ညီဖြစ်သူအသက်ပါသွားတယ်အဲဖရက်နိုဘယ်ကသိပ္ပံပညာရှင်ပြီးတော့ငြိမ်းချမ်းရေးသမားနိုက်ထရိုဂလစ်ဆရင်းကိုစိတ်ချရအောင်ပြုပြင်မှရမယ်လို့အဲဖရက်နိုဘယ်ဆုံးဖြတ်လိုက်တယ်ဒီရေကိုမြေကြီးတစ်မျိုးနဲ့ရောမွေလိုက်ရင်အနှစ်ဖြစ်အောင်လုပ်လို့ရတယ်ဆိုတာကိုသူ့တည်တနာလုပ်ရင်သူရှာတွေ့သွားတယ်အနှစ်ဖြစ်သွားတဲ့အခါမီးမရှို့မခြင်းမပေါက်ကွဲတော့ဘူးသူ့ရဲ့တီထွင်မှုကိုအဲဖရက်နိုဘယ်ကဒိုင်နမိုက်လို့နာမည်ပေးလိုက်တယ်ဒိုင်နမိုက်ဆိုတာကဝတ်အူချောင်းနေလိုပဲပုံသွင်းလိုရတယ်ပြီးတော့မှဖောက်ခွဲခြင်းတဲ့နေရာကိုအပေါက်ဖောက်အချောင်းတွေစီပြီးထဲမီးမြိုက်အဆင်ပြေတယ်တည်သွားလိုရတယ်ပြုတ်ကြလဲဘာမှမဖြစ်ဘူးဒိုင်နမိုက်ကြောင့်လူအသက်တွေတော်တော်လေးချမ်းသာရာရသွားတယ်အဲဖရက်နိုဘယ်လည်းတထေးဖြစ်သွားတယ်သူ့တီထွင်မှုဟာကဘာသူကဘာသားတွေကိုကူညီလိုက်နိုင်ပြီလို့အဲဖရက်နိုဘယ်ကထင်နေတယ်အဲ့ဒီချိန်မှာပဲအဲဖရက်နိုဘယ်ရဲ့အကိုဖြစ်သူနေမကောင်းဖြစ်ပြီးဆုံးသွားတယ်။ပြင်သစ်သတင်းစာတစ်စောင်ကနိုဘယ်ညီအကိုနှစ်ယောက်ကိုမှားပြီးအဲဖရက်နိုဘယ်တည်တယ်ထင်ပြီးနာရေးကြော်ညာထဲမှာမှားရေးလိုက်တယ်။အဲဖရက်နိုဘယ်သို့မဟုတ်တေမင်းကုံတဲ့တေဆုံးတဲ့အဲဖရက်နိုဘယ်အန်အောလုံးလို့ကြက်တည်တည်သွားတယ်။သတင်းစာထဲမှာဆက်ရေးထားတယ်။လူတွေကိုမြန်မြန်နဲ့များများတတ်လို့ရအောင်
dynamite ဆိုတဲ့အရာကိုထွင်ပေးခဲ့ပြီးတထေးဖြစ်သွားခဲ့တဲ့ Alfred Nobel တဲ့သတင်းစာကိုဖတ်ရင် Alfred Nobel မယုံနိုင်ဘူး dynamite ကိုတီထွင်ခဲ့လို့လူတွေအသေးအပြောက်ပုံနေသွားအောင်လှုပ်ပေးနိုင်ခဲ့တယ်လို့ယုံကြည်ထားတာလေအခုတော့သူ့ကိုတေမင်းကုံတဲ့ဆိုပြီးနာမည်တက်လိုက်ကြပြီတေမင်းကုံတဲ့အဖြစ်နဲ့တော့သမိုင်းမတွင်ခြင်းဘူးဒါနဲ့ Alfred Nobel ဆုံးဖြတ်ချက်ချလိုက်တယ်သူ့သမိုင်းကိုသူကိုယ်တိုင်ရေးမယ်သတင်းစာတွေကရေးတဲ့သမိုင်းကိုသူလက်မခံဘူး Nobel ဆုဆိုတာကိုသူဖန်တီးလိုက်တယ်နှစ်စဉ်နှစ်တိုင်းကဘာတဝန်းကထူးကျွန်သူတွေကို Nobel ဆုပေးမယ်သိပ္ပံပညာဓာတုဗေဒဆေးဝါးစာပေနဲ့ပတ်သက်တဲ့တခြားသောထူးကျွန်စုတွေအပြင်ငြိမ်းချမ်းရေးနိုဘယ်ဆုဆိုတဲ့အထူးဆုတစ်ခုကိုပါတွဲပြီးချီးမြှင့်ဖို့စီစဉ်တယ်။အခုခေတ်မှာနိုဘယ်ဆုဆိုတဲ့အရာဟာအခမ်းအနားဆုံးသောဆုလက်တစ်ခုဖြစ်သွားပြီ။သိပ္ပံပညာရှင်တွေနိုင်ငံရေးသမားတွေအမတန်လိုချင်တဲ့တန်ဖိုးဖြတ်မရတဲ့ဆုတစ်ခု။နိုဘယ်ဆိုတဲ့နာမည်ကို Alfred Nobel မှတ်မိစေချင်ခဲ့တဲ့အတိုင်းလူတိုင်းကမှတ်မိနေပြီ။ကဘာမှာဂုံအရှိဆုံးသောငိမ့်ချမ်းရေးစုတစ်ခုရဲ့နာမည်ဖြစ်သွားပြီ။တေမင်းကုံတဲ့တယောက်ရဲ့နာမည်မဟုတ်တော့ဘူး။စာထဲကလွတ်လပ်ခြင်းကဘာတဝမ်းမှာရှိတဲ့အချင်းထောင်တွေအကုန်လုံးရင်ဆိုင်နေရတဲ့ပြဿနာတစ်ခုကထောင်ထဲမှာလူမဆန့်တော့တာပဲထောင်သားအစ်စ်တွေဇက်တိုက်ဝင်လာနေတယ်လို့လွတ်သွားပြီးမှပြန်ဝင်လာတဲ့မိတ်ဆွေဟောင်းတွေလည်းမနေဘူးဒူးစရိုက်သမားတွေအဖို့ထောင်ထဲမှာတွေ့ရတဲ့အပေါင်းအသင်းတွေကလည်းဒူးစရိုက်သမားတွေကြီးပဲဖြစ်နေတယ်ထောင်ဆိုတာကသူတို့ရဲ့တစ်ခုတည်းသောပတ်ဝန်းကျင်သူတို့ရဲ့တစ်ခုတည်းသောကဘာဒါကိုဘလို့ပြောင်းလဲပြီးလို့ရမလဲပြောင်းလဲစရာအကြောင်းမရှိတော့တဲ့သူတို့ပြန်လဲကောင်းမွန်လာအောင်ဘယ်လိုတိုက်တွန်းမလဲပြင်ပကဘာဟာဒုစရိုက်မှုတွေကြီးနေပဲတီဆောက်ထားတာမဟုတ်ဘူးဆိုတာကိုသူတို့ကိုဘယ်လိုရှင်းပြမလဲအပြင်မှာတခြားအခွင့်အရေးတွေအိမ်မက်တစ်တွေရှိနေသေးတယ်ဆိုတာသူတို့မြင်အောင်ဘယ်လိုပြမလဲတစုံတရာကိုချစ်ခင်ဂယုစိုက်တက်လာအောင်ဘယ်လိုသင်ပေးမလဲသူတို့အတွက်ရည်ရွယ်ချက်တစ်ခုဖန်တီးပေးဖို့လိုတယ်သူတို့တွေတင်ယူခြင်းလာအောင်တွန်းပို့ပေးဖို့လိုတယ်ဘရာဇီးနိုင်ငံမှာဒါကိုလက်တွေ့လုပ်နေတယ်သူတို့စီမှာစာဖတ်ခြင်းဖြင့်အပြစ်များကိုစေကြောခြင်းဆိုတဲ့အစီအစဉ်တစ်ခုရှိတယ်ထောင်သားတယောက်အနေနဲ့စာအုပ်တအုပ်ကိုပြီးအောင်ဖတ်နိုင်တာနဲ့ရှော့ရက်လေးရက်ရတယ်အင်မတန်ရိုးရှင်းတဲ့စိတ်ကူထောင်သားတွေစာဖတ်ဖို့တတ်မှတ်ထားတဲ့စာအုပ်တွေရှိတယ်စာပေနဲ့ပတ်သက်တာတွေသတ္တနာဗေဒနဲ့ပတ်သက်တာတွေ၊သိပ္ပံနည်းပညာနဲ့ပတ်သက်တာတွေ။စာအုပ်တအုပ်ကိုအပြီးဖတ်ဖို့တစ်လအချိန်ပေးတယ်။ဖတ်ပြီးမပြီးသိအောင်စာအုပ်တအုပ်ပြီးတိုင်းအက်ဆေးတစ်ခုရေးရတယ်။အက်ဆေးရေးတဲ့အခါတေတေတသက်နဲ့ထန်ကြိုင်းကြကြရေးရမယ်။ထောင်သားတယောက်အနေနဲ့တစ်နှစ်ကိုစာအုပ်12အုပ်စာရှော့ရက်ယူခွင့်ရှိတယ်။ဒါဆိုရင်တစ်နှစ်ကို49ရက်ရှော့ရက်ရနိုင်တဲ့သဘော။ထောင်ခုနှစ်နှစ်ကြားတဲ့သူဆိုပါစို့နှစ်တိုင်းစာမှန်မှန်ဖတ်သွားရုံနဲ့ရှော့ရက်တစ်နှစ်တောင်ခံစား권ရှိတယ်14နှစ်ကြားတဲ့သူဆိုရင်ရှော့ရက်2နှစ်ဒါစာအုပ်ဖတ်ဖို့ရည်ရွယ်ချက်တစ်ခုတည်ဆောက်ပေးလိုက်တာပဲထောင်ကမြ мян လွတ်ချင်သလားစာများများဖတ်ဒါတင်မကဘူးစာဖတ်နေရင်နဲ့စာအုပ်ထဲကအကြောင်းအရာတွေကိုလေ့လာနေရင်ဘဝနေနည်းတွေအများကြီးရှိပါလားဆိုတာကိုထောင်သားတွေနားလည်လာတယ်ဘုသူဒတိုးဖို့စာဖတ်ရမယ်ဆိုတဲ့အချင်းတစ်ခုရသွားတယ်ပြင်ပကဘာမှာတခြားအခွင့်အလန်းတွေအများကြီးရှိနေပါလားဆိုတာကိုသူတို့သဘောပေါက်သွားတယ်အန်ဒရေးကာဒီဆိုတဲ့ရှေ့နေကထောင်သားများအတွက်စာအုပ်အလူးဆိုတဲ့ဖောင်ဒေးရှင်းတစ်ခုကိုစီမံအုပ်ချုပ်နေတဲ့သူသူကပြောတယ်ဒီလိုစာဖတ်ခိုင်းလိုက်တော့ထောင်သားတယောက်အနေနဲ့ထောင်ကလွတ်လာတဲ့အခါအရင်ထပ်ပိုပြီးမြင်တတ်တွေးတတ်စင်ကြင်တတ်တဲ့သူဖြစ်လာတယ်။လောကကြီးအကြောင်းကိုပိုနားလည်လာတယ်။အရင်ကထပ်ပိုကောင်းတဲ့လူတစ်ယောက်အဖြစ်ပြောင်းသွားတယ်။ဒါပေမဲ့စာဖတ်ခြင်းဟာတကယ်ရောအလုပ်ဖြစ်သလား။အာဝင်ဂျိမ်းစ်ကတော့စာဖတ်ခြင်းရဲ့အကျိုးကိုယုံကြည်တယ်။အာဝင်ဂျိမ်းစ်က Guardian သတင်းစာမှာသတင်းဆောင်ပါးတွေရေးတဲ့သူ
အဝင်ကလူတက်မှုနဲ့အင်္ဂလန်မှာထောင်ချဘူးတယ်တသက်တကျွန်းကျသွားပြီမဲ့အနှစ်20လောက်ထောင်ထဲမှာနေပြီးတဲ့အခါပြန်လွတ်လာတယ်ထောင်ထဲမှာစာဖတ်တယ်ဖတ်ဖြစ်တဲ့စာရီကြောင့်သူ့ဘဝပြောင်းလဲသွားတယ်ဂါဒီယန်ဆောင်းပါးထဲမှာအဝင်ကရေးတယ်ထောင်ထဲမှာဖတ်ခဲ့တဲ့စာအုပ်တွေကြောင့်ကျွန်တော်လျှော့ရက်တွေမရခဲ့ဘူးဒါပေမဲ့အဲ့ဒီစာအုပ်တွေကြောင့်ကျွန်တော်ကိုကျွန်တော်ပြင်နိုင်ခဲ့တယ်မားခဲ့တဲ့အမားတွေတဲကနေကိုကိုကိုပြန်ဆွဲထုတ်နိုင်ခဲ့တယ်အဝင်းကိုပြောင်းလဲစေခဲ့တဲ့ကနဦးစာအုပ်တွေတဲကထောင်နဲ့ပတ်သက်တဲ့စာအုပ်တွေဖြစ်နေတာထူးတော့မထူးဆန်းဘူးတိတ်ခါရှိတော့ထောင်သားများပြစ်မှုနဲ့ပြစ်ဒဏ် Ivan Denisovich ရဲ့တနေ့တာစတဲ့စာအုပ်တွေအဲ့ဒီစာအုပ်တွေကိုဖတ်ပြီးအဝင်းကသူ့ကိုယ်သူပြန်ဆန်းစစ်နိုင်သွားတယ်သူရောက်နေတဲ့အခြေအနေကိုသုံးသပ်တတ်သွားတယ်စာအုပ်တွေကြောင့်သူ့အခြေအနေသူ့ပြောင်းပြန်ပြန်လှန်ဖို့နားလည်သွားတယ်။အဲ့ဒီစာအုပ်တွေကြောင့်ပဲဒီထက်ပိုမိုကျေပြန့်တဲ့စာပေတွေကိုသူဖတ်တက်လာတယ်။အခုဆိုရင်အာဝင်ဂျိမ်းစ်ကအယောင်ရစရင်ဝင်စာအုပ်နှစ်အုပ်ထုတ်ပြီးပြီ။ဂါဒီယန်သတင်းစာမှာစာတွေဆက်ရေးနေသေးတဲ့အပြင်အလူဒါနလုပ်ငန်းတွေမှာလည်းပါဝင်ကူညီနေပြီ။ဒါတွေအားလုံးကထောင်ထဲမှာစာဖတ်ခဲ့တဲ့အကျိုးကျေးဇူးတွေလို့ပြောရင်မမှားဘူး။ထောင်တစ်ခုရဲ့ရည်ရွယ်ချက်ကလူတွေကိုပိတ်လောင်ထားဖို့ပဲဆိုရင်တိတ်အကျိုးမရှိဘူးလူတွေရဲ့ခံယူချက်တွေကိုပြောင်းလဲပေးနိုင်ဖို့လေလိုတယ်ကျွန်တော်တို့တွေကလက်ရှိအချင်းထောင်ထဲမှာထောင်ကျနေတဲ့ထောင်သားတွေမဟုတ်ပါဘူးဒါပေမဲ့စာဖတ်ကြပါစာထဲကလွတ်လပ်ခြင်းတွေကိုရှာဖွေကြပါစာထဲမှာလွတ်လပ်ခြင်းတွေလွတ်မြောက်ခြင်းတွေဘဝကိုပြောင်းလဲသွားစေနိုင်တဲ့ခံယူချက်အတွေးအခေါ်တွေအမြင်တွေရရှိနိုင်ပါတယ်ဒီလိုစာဖတ်ခြင်းအဖြစ်မိမိဘဝပုံမူတိုးတက်အောင်မြင်လာအောင်ဆောင်ရွက်နိုင်တဲ့အပြင်ကမ္ဘာလောကကြီးတိထက်ပုံမူတိုးတက်အောင်မြင်လာအောင်စွမ်းဆောင်နိုင်တဲ့လူတစ်ယောက်ဖြစ်လာပါလိမ့်မယ်တချို့ပြဿနာတွေကသမယိုးကျနီးလန်းတွေနဲ့ဖြည့်ရှင်းလို့မရဘူးနီးလန်းသစ်ကိုရှာပြီးဖြည့်ရှင်းရတယ်ကျွန်တော်သားကလေးပေါက်စနအရွယ်တရက်ကြတော့စကားပြောခြင်းလို့ဆိုပြီးသားရဲ့ကျောင်းဆရာမကကျွန်တော်ကိုခေါ်တွေ့တယ်ကျောင်းလေကားရဲ့လက်ရန်ပေါ်မှာကျွန်တော်သားတက်တက်ပြီးစော့နေတယ်တဲ့ဆရာမကတိုင်တယ်လေကားကကွန်ကရစ်နဲ့စောက်ထားတာပြီးတော့လေကတိအထက်တရာလောက်ရှိတယ်ပြုတ်ကျလိုက်ဇက်ကျိုးမယ်အဲ့ဒီလိုတက်ပြီးမစော့ဘူးဆီယမတွေကဝိုင်းပြောပြီးမဲ့သားတော်မောင်ကနားမထောင်ဘူးအဖေဖြစ်တဲ့ကျွန်တော်ကိုယ်တိုင်ပြောပြီးမှရမယ်ထင်တယ်တဲ့ပါးစပ်နဲ့ပြောလိုက်ရုံနဲ့ဘာမှမထူးဘူးဆိုတာကျွန်တော်သိတယ်မောင်းရင်မမူးနဲ့မီးတတိပြူပါဆေးလိမ့်မတော့ပါနဲ့အဆရှိတဲ့ကြော်ညာဆိုင်ပုတ်တွေလိုပဲဘလောက်ပဲပြောနေပြီးမဲ့မူးပြီးမောင်းတဲ့သူတွေမီးပေါ်စားတဲ့သူတွေအဆုတ်ကင်စားဖြစ်မဲ့သူတွေရှိနေဦးမှာပဲအဲ့ဒီကြော်ညာတွေကခမားဘာလုတ်လိုက်ရင်ဘလို့စိုးကျိုးတွေဖြစ်မယ်ဆိုတာကိုပြောပြနေတာမူးပြီးမောင်းရင်လူတွေကိုဝင်တိုက်မိမကောင်းဘူးအိမ်မီးလောင်ရင်မကောင်းဘူးဆေးလေးတောက်ပြီးအသက်တိုးတာမကောင်းဘူးဟုတ်ပါတယ်ကျွန်တော်တို့နားလေတယ်ဒါပေမဲ့အဲ့ဒီအဖြစ်ဆိုးတွေကိုကိုယ့်ကိုယ်တော့လာမဖြစ်တော့ပါဘူးလို့လူတော်တော်များများကထင်နေကြတယ်အဲ့ဒီတော့ကျွန်တော်သားတော်မောင်ကိုမင်းလှေကားလက်ရန်ပေါ်တက်မစောနဲ့လို့မပြောတော့ဘူးဒီထက်ကောင်းတဲ့နီးလန်းတစ်ခုတော့ရှိအောင်မယ်ကျွန်တော်မိမဈေးဝယ်ထွက်တဲ့အချိန်ကိုစောင့်နေမိမမရှိတော့မှသားကိုလှမ်းခေါ်ပြီးပြောတယ်မင်းကိုအဖေလှေကားပေါ်ကပြုတ်ကျနီးတင်ပေးမယ်ကျွန်တော်သားကသဘောကျသွားတယ်ပျော်စရာကြီးပေါ့ထူးထူးဆန်းဆန်းကမြင်ကျော်ထားရမယ်ဆိုရင်ယောက်ျားလေးတွေအတွက်အကြိုက်တွေ့တာပေါ့ကျွန်တော်တို့အိမ်ရဲ့လေကားထိပ်ကိုသူ့ကိုခေါ်သွားတယ်လေကားထိပ်ကိုရောက်တော့သူ့ကိုပြောတယ်အရေးကြီးဆုံးကခေါင်းကိုမထိအောင်ကာကွယ်တတ်ဖို့ပဲနှစ်ထင်းနှစ်ဖက်ကိုလက်နဲ့ဒီလိုကာတာပြီးရင်တကိုယ်လုံးကိုဘောလုံးလိုဖြစ်သွားအောင်ကွေးလိုက်အဲ့ဒါဆိုရင်ပြုတ်ကြလဲသိမနာတော့ဘူးသွားလေကားပေါ်တက်ပြီးတော့လှိမ့်ချကြည့်သားတော်မောင်လှေကားပေါ်ကလိမ့်ကျသွားတယ်။အောက်ရောက်တော့ကုန်းယုံပြီးတော့ထတယ်။အာနာလိုက်တာအဖေရတဲ့။မ
မင်းလုံနေတဲ့ပုံစံမဟုတ်သေးလို့ဒီမှာကြည့်လက်မောင်းနဲ့ခေါင်းကိုတေးသေးချာချာကာထားကိုလုံးကိုကွေးနောက်တစ်ခေါက်ထက်လှမ့်ချကြည့်သူလေကားပေါ်ကနေနောက်တစ်ခါထက်လှမ့်ချတယ်အောက်ရောက်တော့ပြန်ထတယ်လက်မောင်းနေခြေထောက်တွေကိုပို့ရင်းနဲ့ညီးတယ်ကျွန်တော်ထပ်ပြောတယ်ဟုတ်ပြီရတော့မယ်ခေါင်းရဲ့ဘေးတစ်ဖက်စီကိုလက်နဲ့တေးချာကာထားနော်ကိုယ်လုံးကိုကွေးထားတာကိုမဖြေလိုက်နဲ့ထက်လှုပ်ကြည့်နောက်တစ်ခေါက်ထက်လှမ့်ချတယ်သူကျမ်းမြင်ပေါ်မှာလဲကျနေရကနေပြန်ထနေတော့ကျွန်တော်မိန်းမအိမ်ပြန်ရောက်လာတယ်မိန်းမကပြောတယ်ဒါတွေဘာတွေဖြစ်နေကြတာလဲလေကားပေါ်ကဘလို့လှမ့်ချရမလဲဆိုတာသင်ပေးနေတာကွာလို့ကျွန်တော်ကပြန်ဖြေလိုက်တယ်ရှင်ယူးနေလားမိန်းမကမေးတယ်မိမကိုသားတော်မောင်နဲ့ခက်ဝဲဝဲကိုကျွန်တော်ခေါ်သွားပြီးမှရှင်းပြလိုက်တယ်။မဟုတ်ဘူးမိမဒီလိုစဉ်းစားကြည့်။ကျောင်းလေကားလက်ရန်ပေါ်မှာတက်ဆော့နေတာကိုမဆော့အောင်ပြောပေးပါတဲ့။ဆီယမတွေကတိုင်နေ။လေကားလက်ရန်ပေါ်မှာပြုတ်ကြရင်မင်းရဲ့သားဇက်ချိုးသွားနိုင်တယ်။ဒါပေမဲ့အဲ့ဒါကိုသူ့ရှင်းပြလဲနားလည်မှာမဟုတ်ဘူး။ငယ်လွန်းသေးတယ်လေ။ဇက်ချိုးတယ်ဆိုတာမဖြစ်နိုင်ဘူးလို့ထင်ပါပဲ။တကယ်ဖြစ်တဲ့အချိန်ထိငါတို့ကထိုင်ဆောင်နေလို့မရဘူး။အဲ့ဒါကြောင့်အခုကတည်းကသူ့ကိုနမူနာပြနေတာပြုတ်ကြရင်နာမယ်ဆိုတာ तू သိဖို့လိုတယ်အခုငါတို့အိမ်ရဲ့လေကားက10တက်လောက်ပဲရှိတယ်ကော်စောလဲခင်းထားတော့နည်းနည်းပဲနာမယ်မတော်တဆထိမိပြီးတခုခုကြိုးသွားရင်လဲငါသူ့ကိုစေကန်းချက်ချင်းခေါ်သွားမှာပဲအခုငါတင်ပေးထားတယ်လို့သူ့ကိုယ်သူကာကွယ်တက်သွားပြီဆိုရင်တကယ်ဖြစ်လာတဲ့အခါတော်ယုံနဲ့မထိခိုက်တော့ဘူးပေါ့ဟုတ်တယ်မဟုတ်လားအဲ့လိုရှင်းပြလိုက်တော့မှမိမကနည်းနည်းစိတ်အေးသွားတယ်ကျွန်တော်နီလန်းကိုတိတ်တော့ကျင်တဲ့ပုံမပေါ်ဘူးဒါပေမဲ့ဘာကြောင့်ဒီလိုသင်ပေးတာလဲဆိုတာကိုတော့မိမကနားလည်ပုံပဲလေကားပေါ်ကပြုတ်ကျရင်နားတယ်ဆိုတာကျွန်တော်သားအခုနားလည်သွားပြီနောက်ပိုင်းကျတော့ကျောင်းကဖုံးဆက်လာတယ်ဒါတော့မောင်လေကားလက်ရန်ပေါ်တက်မစော့တော့ဘူးတဲ့တချို့ပြဿနာတွေကတမယိုးကျနီလန်းတွေနဲ့ဖြေရှင်းလို့မရဘူးဖန်တရားတည်နေတဲ့တိတ်ပြီးအချိုးမထူးတဲ့နီးလန်းတွေကိုပဲထက်ခါထက်ခါသုံးနေတာဘာမှမထူးဘူးပြဿနာရဲ့အရင်အမြစ်ကိုလိုက်ရှာပြီးပြောင်းလဲပြရမယ်တကယ်အလုတ်ဖြစ်တဲ့ဖြည့်ရှင်းသည့်အစ်စ်တစ်ခုကိုရှာဖို့လိုတယ်ဒီထွင်ဖန်တီးမှုနဲ့ပတ်သက်လာရင်အတုံးဝင်မှုကအရင်မှာပုံစံကနောက်မှာတဲ့အတုံးဝင်မှုကိုအရင်ဦးစားပေးပါပုံစံကနောက်မှာပြောင်းလို့ရပါတယ်1940ပြည့်နှစ်ဒန်ကတ်ကန်ချေတိုက်ပွဲကနေဗြိတိရှားစစ်တပ်လွတ်လာတယ်ဒါပေမဲ့တပ်ရဲ့လက်နက်တွေအားလုံးနှီးပါကန်ချေမှာကျန်ခဲ့တယ်လက်နက်တွေမရှိဘဲစစ်တိုက်လို့မရဘူးမလားဒီတော့တက်အနေနဲ့လက်နက်အစ်စ်တွေအမြန်လိုနေပြီလက်နက်အစ်စ်တွေရဖို့နီးဗျူဟာအစ်စ်ဆဆွဲရပြီဒီနေရာမှာသူတို့ရဲ့ဗျူဟာကဘလောက်အရေးပါတယ်လဲဆိုတာသိသာလာတာပဲတကယ်လို့သာသူတို့ရဲ့ဗျူဟာကတေးသေးချာချာတက်တက်ရရလှုပ်ထားတဲ့လက်နက်တွေကိုထုတ်လုပ်ရန်ဆိုပြီးဖြစ်နေရင်ဘလို့မှအချိန်မမီနိုင်ဘူးနှစ်တွေကြာသွားလိမ့်မယ်ပတ်စံတွေလည်းတောက်တောက်လည်းကုန်မယ်အချိန်မရှိဘူးပစံလည်းမရှိဘူးဒီတော့သူတို့ဗျူဟာကိုပြောင်းလိုက်တယ်မြန်မြန်နဲ့ပေါ်ပေါ်ရဖို့ဆိုတဲ့ဗျူဟာအသက်လက်နက်တွေလိုနေတယ်အများကြီးလိုတယ်မြန်မြန်လိုတယ်ပုံမှန်ဆိုရင်လက်နက်အသက်တစ်ခုဒီဇိုင်းထွင်ထုတ်လုပ်ဖို့ဆိုတာအင်ဂျင်နီယာတွေကျွမ်းကျင်သူတွေအဆင့်ဆင့်ဖြတ်ရတယ်သူတည်တနာတွေအများကြီးလုပ်ရတယ်ဒါပေမဲ့ဒီဗျူဟာအသက်မှာဓာတ်တွေလုံနေဖို့အချိန်မရှိဘူးလူတစ်ယောက်တည်းကသူအိမ်ရဲ့မီးဖိုကြောင့်ဇပွဲပေါ်မှာတင်လက်နက်အစ်စ်ကိုအပီးတီထွင်ပြစ်တာအလွယ်တကူပေါပေါပဲပဲရနိုင်တဲ့အစိပ်အပိုင်းတွေကိုသုံးတယ်ကျွမ်းကျင်သူတွေကိုယ်တိုင်တက်ဆင်စရာမလိုပဲဘသူမဆိုမြ мян တက်မြ мян ဆင်လို့ရတဲ့တနက်ဒီဇိုင်းမျိုးဖြစ်လာအောင်တီထွင်ဖန်တီးတယ်တနက်နာမည်ကစတန်အဲ့ဒီစတန်တနက်တွေထဲကို9 mm ကြည်စံထည့်လို့ရတယ်9 mm ကြည်စံဆိုတာပစ္စတိုတနက်တွေတော်တော်များများမှာသုံးတာတနက်ရဲ့ကိုယ်ထဲမှာသုံးတဲ့တက်ထုကလည်းကားအိတ်စောပိုက်တွေမှာသုံးတဲ့
တတုသားတစ်မျိုးပုံသွင်းရတိတ်လွယ်တယ်တူနဲ့ထူပြီးပုံသွင်းမလားဖိဆက်နဲ့ဖိချမလားရတယ်တဏ္ဍထဲမှာပါတဲ့အခြားအစိတ်အပိုင်းတွေလဲကြိုက်တဲ့တန်တန်ပစ္စည်းဆိုင်မှာဝင်ဝယ်လို့ရတဲ့ပစ္စည်းတွေတဏ္ဍထဲမှာသုံးတဲ့စပရင်ကိုကြတော့မွေရာစပရင်ထုတ်တဲ့ကုမ္ပဏီတစ်ခုကိုအပ်လိုက်တယ်တဏ္ဍတစ်ခုလုံးမှာအစိတ်အပိုင်း48ခုပဲပါတယ်ဘာဆက်ရုံမှမလိုဘူးတနက်ကိုကိုယ်အိမ်ထဲမှာကိုယ်ဆင်လို့ရတယ်။တနက်တံပိုးကစတာလင်ပေါင်း2ပေါင်းလူတစ်ယောက်ရဲ့တပတ်စာဝင်ငွေပဲရှိတယ်။ထုတ်လုပ်မှုဈေးကဘလောက်ပေါ်သလဲဆိုရင်အဲ့ဒီတနက်ကိုအဓိကထုတ်ပေးတဲ့ကုမ္ပဏီကကစားစရာအယုတ်ထုတ်တဲ့ကုမ္ပဏီဖြစ်နေတာကိုသာကြည့်တော့အဲ့ဒီကုမ္ပဏီကတန်နဲ့လုတ်တဲ့အယုတ်တွေထုတ်ဝင်နေရကနေချင်းညချင်းတနက်ထုတ်တဲ့ကုမ္ပဏီဖြစ်သွားရောစပွဲကာလအတွင်းမှာစတန်တနက်၄တန်းကျော်ထုတ်လုပ်နိုင်ခဲ့တယ်။ပြည်ထိုင်မာတွေမကဘူးတခြားနိုင်ငံတွေမှာပါဒီတနက်ကိုရောင်းပြစ်သွားတယ်။တကယ်ဖန်တီးနိုင်မှုစွမ်းရည်ဆိုတာဒါကိုခေါ်တာပဲ။အသုံးဝင်မှုကအရင်ပုံစံကနောက်မှဆိုတဲ့စကားရဲ့တကယ်အတိတ်ပဲကဒါပေါ့။လိုအပ်နေတာကဘာလဲ။ဒီလိုအပ်ချက်ကိုဘယ်လိုဖြည့်ဆည်းရမလဲ။ဒါအရေးကြီးဆုံးပဲမဟုတ်လား။ကိုယ့်ရဲ့ဖန်တီးမှုကလှလှပပနုနုရွရွလေးဖြစ်နေစရာမလိုသလိုတခန်းတနာကြီးနဲ့ခံညာနေစရာလည်းမလိုစုတစိတ်တွေတတိကြီးရထားတဲ့ဖန်တီးမှုမျိုးလည်းဖြစ်နေစရာမလိုဘူးပြဿနာကိုလူတွေမထင်ထားတဲ့အကွက်မျိုးနဲ့ဖြတ်ထိုးညံသုံးပြီးရှင်းဖို့ပဲလိုတယ်ဇလန်းကမပြီးသေးဘူးဗြိတိရှားစစ်တပ်ကစစ်တနက်အစ်စ်တွေအပြင်ဘုံကျဲလေရင်အမျိုးအစားအစ်စ်တစ်ခုလည်းလိုနေတယ်ရှိပြီးသားဘုံကျဲလေယူနေကြတော့အကောင့်ထဲကြီးလွန်းနေလေးလွန်းနေနှေးတယ်ပြီးတော့တစ်ချိန်လုံးပြစ်ချခံနေရတယ်လေရင်အစ်စ်တီထွင်ဖို့တန်တတုတွေအလုံးလောက်မရှိဒီတော့ Harvey Land ဆိုတဲ့ဗြိတိရှားလေရင်ဆောက်လုပ်ရေးကုမ္ပဏီကတန်မတုံးဖို့ဆုံးဖြတ်လိုက်တယ်အလွယ်တကူရနိုင်တဲ့ပစ္စည်းတစ်မျိုးနဲ့လေရင်တစ်စင်းလုံးကိုတီဆောက်ဖို့ဆုံးဖြတ်လိုက်တယ်တစ်သားနဲ့မော်ဂနီသားကျိတ်သားစတဲ့ရှိသမျှတက်တာအကုန်ထဲသုံးတယ်လေရင်ကိုယ်တည်းကို Harvey Land ကကိုယ်တိုင်းမဆောက်တော့ပဲပရိဘောကထုတ်တဲ့ကုမ္ပဏီတွေကိုတဆင့်ပြန်အပ်တယ်ဒီလူတွေကမှတက်သားကိုဘလို့ကိုွေးရမလဲဘလို့ကတ်ရမလဲတကယ်နားလေတဲ့သူတွေလေအဲ့ဒီလေရင်အစ်စ်မှာ Spitfire လို့ခေါ်တဲ့ engine နှလုံးတက်ပေးလိုက်တယ်ဒီလေရင်ကစစ်ပွဲမှာသုံးခဲ့သမျှလေရင်တွေထဲမှာအမြန်ဆုံးသောဘုံကျဲလေရင်အမျိုးအစားဖြစ်လာတယ်လေရင်တစ်ခုလုံးကိုတစ်သားနဲ့လှုပ်ထားတဲ့အတွက်အင်မတန်ပေါ့တယ်။တနားရီမိုင်400နှုန်းပြန်လို့ရတယ်။ပေါ်လွန်းတဲ့အတွက်အထက်ကို6မိုင်အထိပြန်တက်ဘုံတွေကိုတန်နဲ့ချီပြီးပယ်သွားလို့ရတယ်။လေရင်နာမည်ကမော့စကွစ်တို။စစ်အတွင်းမှာမော့စကွစ်တို8000ကျော်လောက်စောက်ဖြစ်သွားတယ်။တခြားလေရင်တွေထက်အစာပေါင်းများစွာဈေးသက်သာတယ်။တိုက်လေရင်မှုတွေလေတက်စစ်သားတွေကလည်းဒီလေရင်ကိုသိတ်သဘောကျကြတယ်။တခြားလေရင်တွေထပ်ပိုပြီးလဲအကျန်းခံတာကိုတကယ်ဖန်တီးနိုင်မှုစွမ်းရည်ဆိုတာဒါမျိုးကိုခေါ်တာပါပဲအသုံးဝင်မှုကအဓိကဖြစ်တယ်ပုံစံကအရေးမကြီးဘူးကို့ဖန်တီးမှုကလှပနှုရပြီးစုတစိတ်တွေတတိကြီးရနေစရာမလိုဘူးပြဿနာကိုလူတွေမတွေးမိတဲ့ဖြတ်ထိုးဉာဏ်မျိုးနဲ့ဖြေရှင်းတတ်ဖို့ပဲလိုတယ်ဖန်တီးနိုင်မှုစွမ်းရည်နဲ့ပတ်သက်ပြီးဝင်းစတန်ချာချီပြောဘူးတဲ့စကားလေးတစ်ခုရှိတယ်။ပတ်စံမရှိတဲ့အခါအုံနောက်ကိုပိုသုံးရတော့တာပဲတဲ့။တိတ်မှန်တယ်။အဖြေကိုထိုးမရောက်ခင်လိုအပ်ချက်ကိုအရင်ပြကျောင်းညာနီးဗျူဟာအတွက်အရေးအကြီးဆုံးသင်ခန်းစာတစ်ခုကို TV ဇလန်းတွဲကြည့်နေရင်းနဲ့ကျွန်တော်ရလိုက်တယ်။ရုပ်သေးရုပ်တည်းစကားတွေပြောတချင်းတွေဆိုကြတဲ့ TV အစီအစဉ်တစ်ခုပေါ့။နှစ်တည်းတော့တော်တော်ကြာခဲ့ပါပြီ။ကျွန်တော်ကြည့်လိုက်ရတဲ့အပိုင်းလေးတစ်ပိုင်းကိုအခုထိမှတ်မိနေတယ်။အသက်ခန့်ငယ်ငယ်ရုပ်သေးရုပ်ကလေးတစ်ယောက်တချင်းအေးအေးလေးနဲ့လမ်းလျှောက်နေတယ်။လမ်းဘေးမှာရပ်နေတဲ့အသက်ကြီးကြီးရုပ်သေးရုပ်တစ်ယောက်သူ့ပုံစံကမတင်သာစရာကုတ်အင်းကြီးအရှည်ကြီးဝတ်ထားတယ်နေကမျက်မှန်တက်ထားတယ်
အုတ်ထုတ်ကိုမျက်နာဖုံးတဲ့အထိငိုက်ချထားတယ်သူ့ရှေ့ကနေဖျက်လျှောက်သွားတဲ့လူငယ်ရုပ်သေးရုပ်ကိုလူကြီးရုပ်သေးရုပ်ကချွတ်ချွတ်ဆိုပြီးတော့လှမ်းခေါ်တယ်ဟေးဟေးဟေးကောင်လေးဒီမှာငါစီမှာနံပါတ်၈ရှိတယ်မင်းဝယ်မလားလူကြီးရုပ်ကကိုအင်းကြီးကိုလှက်ပြတယ်သူ့ဂျိုင်းကြားမှာညှက်ထားတဲ့နံပါတ်၈ဆိုတဲ့စလုံးကိုမြင်အောင်ပြတယ်လူငယ်ရုပ်ကပြောတယ်ဟမ်နံပါတ်၈ကိုဘာလို့ဖို့ဝယ်ရမှာလဲလူကြီးရုပ်ကကိုအင်းကြီးကိုလှစ်ခနဲပြန်ပိတ်လိုက်တယ်တူတူပြောလေတူတူပြောလူငယ်ရုပ်ကပြန်ပြောတယ်နံပါတ်၈ဝယ်ပြီးဘာလို့ရမှာလဲဗျအေးဒီနံပါတ်၈နဲ့မင်းလှုပ်လို့ရတာတွေအများကြီးဟုတ်လားဘလိုမျိုးလဲဒီလိုကွာနံပါတ်9နဲ့နံပါတ်6ကြားမှာဘာနံပါတ်ရှိသလဲဆိုတာမင်းသိချင်တယ်ဆိုပါစို့ပြောရင်းနဲ့လူကြီးရုပ်ကကိုအင်းကြီးကိုလှက်ပြပြန်တယ်ဟောဒီမှာတွေ့လားအဖြေဒီနံပါတ်ကိုကြည့်လိုက်ရောမဲဟန်မကြဘူးလားဟာဟုတ်သားပဲလူငယ်ကပြောတယ်โอเคနောက်တစ်မျိုး၄နဲ့၄ပေါင်းရင်ဘာရတယ်လဲမင်းသိချင်တယ်ဆိုပါစို့ကိုအင်းကြီးကိုလှက်ပြလိုက်တယ်ဒီမှာကြည့်လိုက်ရုံပဲလွယ်လွယ်လေးဟုတ်တယ်နော်လွယ်လိုက်တာနေရောမပြီးသေးဘူးနှစ်ကို၄နဲ့မြောက်ရင်ဘာရတယ်လဲသိချင်သေးလားဒီမှာကြည့်ကိုအင်းကြီးကိုလှစ်ခနဲ့လှက်ပြတယ်ဝှက်ခနဲ့ပြန်ပိတ်တယ်မလွယ်ဘူးလားအေးဆေးပဲလူငယ်ကပြောတယ်မိုက်တယ်ဗျာအဲ့ဒီနံပါတ်၈ကျွန်တော်ရောင်းဗျာအေးရောင်းမှာပေါ့နေဦးဒီနားမှာလူရှုပ်တယ်လာဟိုဘက်လမ်းကြားထဲကိုလိုက်ခဲ့ဇလန်းလေးရတော့ဒါပါပဲဒီဇလန်းလေးကနေရလိုက်တဲ့သင်္ကန်းစာကရှင်းပါတယ်ဘာကြောင့်ဒီပစ္စည်းကိုလိုအပ်တယ်လဲဆိုတာကိုမတိသေးသေး၍လူတရာအဲ့ဒီပစ္စည်းကိုဝယ်ခြင်းမှာမဟုတ်ဘူးဒါကြောင့်အဖြေကိုမရောင်းခင်မှာလိုအပ်ချက်ကိုအရင်ရောင်းဖို့လိုတယ်ဆိုနီကုမ္ပဏီရဲ့တွဲဘက်တည်ထောင်သူတစ်ဦးဖြစ်တဲ့အာကီယိုမိုရီတာကလည်းဒီအချက်ကိုနားလည်တဲ့သူဒုတိယကမ္ဘာစစ်ကြီးအပြီးမှာအာကီယိုမိုရီတာကအီလက်ထရောနစ်ပစ္စည်းဈေးကွက်ထဲကိုဝင်ဖို့ကြိုးစားတယ်အမေရိကန်စစ်တပ်စီကနေတိတ်ခွေအတန်သွင်းဆက်တွေကိုဈေးပေါပေါနဲ့ဝယ်ပြီးဂျပန်မှာပြန်ရောင်းဖို့စီစဉ်တယ်။ဒါပေမဲ့ဒီဆက်တွေကိုဘယ်နေရာမှာသုံးရမလဲမသိကြတော့ဘယ်သူမှစိတ်မဝင်စားကြဘူး။ဒါနဲ့အာကီယိုမိုရီတာကလက်ဆွဲစာအုပ်တအုပ်ရေးတယ်။စာအုပ်ထဲမှာဒီအတန်သွင်းဆက်တွေကိုဘယ်နေရာတွေမှာသုံးရမယ်ဆိုတဲ့နီလန်ပေါင်းများစွာထည့်ရေးပေးလိုက်တယ်။ပြီးတာနဲ့အဲ့ဒီစာအုပ်တွေကိုစာတင်ကြောင်းတွေကိုလိုက်ဝေတယ်အဲ့ဒီတော့မှအာကီယိုရဲ့အတန်သွင်းဆက်တွေကိုကျောင်းနေကအလူအယက်ဝယ်ကြလာဘယ်လိုသုံးရမလဲဘယ်နေရာမှာအသုံးဝင်တယ်လဲဆိုတာသိသွားကြပြီကို Apple ကုမ္ပဏီတည်ထောင်သူ Steve Jobs ကလည်းဒီအချက်ကိုနားလည်တဲ့သူတစ်ယောက်ပဲအစ်စ်ထုတ်မဲ့ကုန်ပစ္စည်းတစ်ခုကို Apple ရဲ့ကုန်ပစ္စည်းပြပွဲမှာ Steve Jobs ကကြေညာတယ်သူကပြောတယ်ကျွန်တော်ဒီနေ့ချပြခြင်းတဲ့ပစ္စည်း3ခုရှိတယ်3ခုစလုံးကဆက်သွယ်ရေးလောကကိုပြောင်းပြန်လှန်ပစ်ပြောင်းလဲပစ်မဲ့ပစ္စည်းတွေကြီးပဲပထမတစ်ခုကတော့ဆက်သွယ်ရေးကရိယာကျွန်တော်တို့တွေတယောက်နဲ့တယောက်ဆက်သွယ်ပြောဆိုနေကြတဲ့ပုံစံတွေကိုအကြီးအကျယ်ပြောင်းလဲပစ်လိုက်မယ်ဒုတိယတစ်ခုကတော့ graphic ပုံထွက်သိပ်ကောင်းတဲ့ video game လောကကိုကင်လှုပ်ပစ်မဲ့အရာနောက်ဆုံးတစ်ခုကတော့ကွန်ပျူတာတစ်ခုလို့ပြောရင်ရတယ်ဒီကွန်ပျူတာကိုသုံးပြီးဘုသူတတွေအချက်လက်တွေနီးပညာဖလှယ်မှုတွေအရင်တက်ဇာပေါင်းများစွာလှုပ်လာနိုင်လိမ့်မယ်သူစကားကိုနားထောင်ရင်အောက်ကလူတွေကြွကြွဖြစ်လာတော့မှစတီဗ်ဂျော့ကသူ့အိတ်ထဲကပစ္စည်းတစ်ခုကိုထုတ်လိုက်တယ်လေထဲမှာထောင်ပြရတယ်တကယ်တမ်းကျွန်တော်ချပြချင်တာပစ္စည်း3ခုမဟုတ်ဘူးဒီတစ်ခုလေဒီတစ်ခုတည်းနဲ့ဆော့ဆော့ကပြောတဲ့၃ချက်စလုံးကိုလှုပ်လို့ရတယ်။ဒါကို iPhone လို့ခေါ်တယ်။အောက်ကကြည့်နေတဲ့သူတွေလည်းဝေယုံသုံးကအားပေးကြလေတည်းပေါ့။
စတီဗ်ဂျော့ကလိုအပ်ချက်ကိုအရင်ချပြလိုက်တာကိုလိုအပ်ချက်ကတစ်ခုတည်းတောင်မဟုတ်ဘူးသုံးခုတောင်ပြီးတော့မှအဲ့ဒီသုံးခုစလုံးကိုဖြည့်ဆည်းပေးနိုင်မယ့်အဖြေကိုထိုးရောက်လိုက်တာဒီတော့ချက်ကိုလူတော်တော်များများကသဘောမပေါက်ကြဘူးလိုအပ်ချက်ကိုအရင်မချပြဘဲနဲ့အဖြေတွေကြီးဖန်တီးပေးနေလို့ဘာမှမထူးဘူးဒါကြောင့်ကြော်ညာနီးပြူဟာအတွက်အရေးအကြီးဆုံးသင်ခန်းစာတစ်ခုကတော့အဖြေကိုထိုးမယောင်းခင်လိုအပ်ချက်ကိုအရင်ချပြအရှက်ကွဲရတာဟာနောင်တရနေရတာလောက်တော့မဆိုးဘူးတီလီစမစ်ဆိုတဲ့ကလေးမလေးကအသက်10နှစ်ပဲရှိသေးတယ်။ဒီလီရဲ့သူ့မိဘတွေရဲ့သူ့ညမလေးဟော်ရီရဲ့အပျော်ခရီးထွက်ကြတယ်။ထိုင်းနိုင်ငံမှာရှိတဲ့မိုင်ခေါင်လို့ခေါ်တဲ့ပင်လယ်ကမ်းခြေတစ်ခုမှာသူတို့အနားယူကြတယ်။နေတာတာလှလှပပနေရာတစ်ခုပေါ့။တရက်ကြတော့ဒီလီတို့မိသားစုမနှက်စောစောထကမ်းခြေမှာလမ်းလျှောက်ကြရော။လမ်းလျှောက်နေထူးဆန်းတာတစ်ခုကိုဒီလီသတိထားမိသွားတယ်။ပင်လေကြီးတော်တော်ကျနေတာပဲပင်လေကြီးကကမ်းခြေနဲ့ဟိုးဝေးကြီးအထီကိုထိုးကျနေတာပြီးတော့ရေလိုင်းတွေကဘီယာမြုပ်တွေလိုဖြူဖြူအမြုပ်တွေထနေတယ်တီလီအန်အားတင်ပြီးရက်ကြည့်နေမိတယ်ကျောင်းကပထဝီဆရာမဖွင့်ပြဘူးတဲ့ဗီဒီယိုတစ်ခုကိုတီလီသတိရသွားတာ1946ခုနှစ်တုန်းကဟာဝိုင်ကျွန်းမှာဖြစ်ခဲ့တာကိုမှတ်တမ်းတင်ထားတဲ့ဗီဒီယိုဗီဒီယိုကအဖြူအမဲဆူနာမီလိုင်းလုံးဆိုတာကိုလူတွေကအဲ့ဒီဗီဒီယိုထဲမှာပဲမြင်ဘူးတာတချို့လူတွေဆိုရင်ဆူနာမီဆိုတာကိုကြားတောင်မကြားဘူးကြဘူးအခုမြင်နေရတဲ့ပင်လယ်ပြင်ဟာဆူနာမီဖြစ်တော့မဲ့အရေးအယောင်တွေပြနေတယ်လို့တီလီကယုံတယ်သူ့အမေကိုတီလီရှင်းပြတယ်တီလီအမေကကလေးစကားဆိုတော့ဘယ်ယုံမလဲဆူနာမီဆိုတာဘာမှန်းကိုတိချာမတိကြဘူးလေပင်လယ်ကမ်းခြေမှာလမ်းလျှောက်နေကြတဲ့တခြားသူတွေကလည်းတတိမထားမိကြဘူးအသက်ငယ်ဝန်တန်းနေတောင်ဘာတိဘာသာပဲနေနေကြတယ်ဒါအထူးဆန်းတော့မဟုတ်ပါဘူးအင်္ဂလန်ကလာတဲ့ဆယ်နှစ်အရွယ်ကလေးမလေးတယောက်ကဒီကမ်းခြေမှာနေကြတဲ့အလုတ်လုတ်ကြသူတွေထက်ပိုတိနေရဲဆိုတာဘယ်သူကယုံမလဲတီတီကမရဘူးသူ့အမေနားမထောင်တော့သူ့အဖေလက်ကိုဆွဲပြီးတတိပေးတယ်။အော်တယ်။ပထဝီဆီယာမကပြောပူးခဲ့တဲ့ဆူနာမီလိုင်းဆိုတာဒါပဲဖြစ်မယ်လို့တီလီကလုံးဝသေချာနေတယ်။တီလီအဖေကဂျင်းနဲ့ကြက်ထဲရောက်သွားရော။ဆယ်နှစ်သမီးပြောတဲ့စကားကိုနားထောင်ရမလား။သမီးကလည်းကမ်းခြေမှာအော်ဟစ်ငိုယူနေပြီ။လူတွေကလည်းကွက်ကြီးကွက်ကြီးလှုပ်နေကြပြီ။ဒါမှမဟုတ်သူ့သမီးပြောတာကိုမသိချင်အောင်ဆောင်ဟိုတယ်ကနေပြန်ပြီးတမီးကိုချော့မော့ပြောရမလားဒါပေမဲ့တီလီပြောတာမှန်နေခဲ့ရင်ဘယ်လိုလုပ်မလဲကမ်းခြေမှာရှိနေတဲ့မိသားစုတွေကလေးတွေအကုန်တေကုန်ကြမှာဒါဆိုတိတိကြီးနဲ့မပြောဘဲနေခဲ့တဲ့အတွက်သူ့အပြစ်မကင်းတော့ဘူးတီလီပြောတာမှားနေရင်တီလီအဖေအရှက်ကွဲမယ်အင်္ဂလိပ်လူမျိုးတယောက်အတွက်အရှက်ကွဲရတယ်ဆိုတာအဆိုးဆုံးသောခံစားချက်ပဲအရှက်ကွဲရင်လည်းခံလိုက်မယ်ကွာဆိုပြီးတီလီအဖေဆုံးဖြတ်လိုက်တယ်လုံကြုံရေးဝန်ထမ်းတွေကိုအတိပေးတယ်ပြီးတာနဲ့အသက်ကယ်ဝန်ထမ်းတွေကိုထပ်ပြီးအတိပေးတယ်ကမ်းခြေတစ်ခုလုံးကလူတွေရှင်းသွားတယ်အကုန်လုံးဟိုတယ်ကိုပြန်တယ်ဟိုတယ်ရဲ့၃လွာအထက်ကိုတက်တယ်ပြီးတော့ဘာဆက်ဖြစ်မလဲထိုင်ဆောင်နေကြတယ်ကြာကြာမဆောင်လိုက်ရဘူးအကုန်လုံးအပေါ်ကိုရောက်ပြီးတမိနစ်တောင်မကြာဘူးအေယာမလိုင်းလုံးကြီးသုံးခုတည်းကပထမဆုံးလိုင်းကမ်းခြေကိုလွှမ်းသွားတယ်အဲ့ဒီနေ့မနက်ရှေ့တောင်အာရှတခွင်ကိုဆူနာမီလိုင်းလုံးကြီးတွေဇက်တိုက်ဝင်လာတယ်2004ခုနှစ် Boxing Day ဆူနာမီလို့နာမည်တွင်သွားတယ်အဲ့ဒီနေ့လဲပြီးရောဆူနာမီဆိုတာဘာလဲဆိုတာတကဘာလုံးသိသွားတယ် Boxing Day ဆူနာမီကြောင့်နိုင်ငံပေါင်း73နိုင်ငံရဲ့ပင်လယ်ကမ်းခြေတွေမှာရောက်နေတဲ့လူ2,000,000လောက်သေဆုံးသွားကြတယ်။ဘယ်သူမှမသေးခဲ့တဲ့ကမ်းခြေဆိုလို့တစ်ခုပဲရှိတယ်။မိုင်ခေါင်ကမ်းခြေ။တီလီစမစ်ဆိုတဲ့ကလေးမလေးရောက်နေတဲ့ကမ်းခြေ။
ရေလိုင်းတွေရောက်မလာခင်အကုန်လုံးဘေးလွတ်ရာကိုပြေးနိုင်ခဲ့တဲ့ကမ်းခြေ။ဆယ်နှစ်သမီးလေးတီလီသူယုံကြည်ရဖို့ပါဇက်ပိတ်မနေပဲအဆက်မပြတ်ပြောခဲ့လို့တီလီကငယ်လဲငယ်သေးတယ်။ရှက်လို့မပြောရတာတွေလူတွေအထင်မြင်မှားမှာဆိုးလို့မျိုးတိတ်ထားတာတွေသူ့မှာမရှိဘူး။သူမှန်တယ်ဆိုတာသူသိတယ်။သူများတွေကရှူတိုးတိုးလို့ဟောက်လိုက်တာနဲ့ပါဇက်ပိတ်မသွားဘူး။တီလီကိုကုလသမဂ္ဂကခေါ်တွေ့တယ်။ဘေးကလင်တန်ကကိုယ်တိုင်သူ့ကိုဂုံပြုတ်တယ်။တီလီကယ်လိုက်လို့လူတရာကျော်အသက်ရှင်ခွင့်ရသွားတယ်။ယောက်ျားတွေမိန်းမတွေကလေးငယ်တွေတီလီသူတို့ကိုဘလို့ကဲတင်လိုက်တယ်လဲရှင်းပါတယ်တဘာဝကြတာမကြတာတီလီစိတ်ဝင်စားဘူးသူစကားကိုသူများတွေနားမထောင်မချင်းအားမလျော့ဘူးငါမပြောလိုက်ရလေချင်းဆိုပြီးနောက်ပိုင်းကြတော့မှနောင်တမရစေရဘူးကျွန်တော်တို့သူ့ကိုအတူယူသင့်တယ်အရှက်ကွဲရတာဟာနောင်တရနေရတာလောက်တော့မဆိုးဘူးရှုံးပေးလိုက်တာကမှတကယ်တုံးတာမတုံးလေးဆိုပြီးလူတွေထင်ခဲ့တဲ့ကောင်လေးတယောက်ကအရှုံးမပေးတဲ့အတွက်ထင်သလောက်မတုံးဘူးဆိုတဲ့အကြောင်းလေးကိုပြောပြပါမယ်။ဂျွန်လက်ဆက်စတာဆိုတဲ့ကောင်လေးကငငယ်ကလေးကကတွန်းကားဖန်တီးတဲ့သူဖြစ်ချင်ခဲ့တာ။သူ့အိမ်မက်က Disney Studio မှာအလုပ်လုပ်ဖို့ဒါပေမဲ့ Disney Studio မှာအလုပ်မရသေးခင် Disney ကစားကွင်းမှာအရင်ဝင်လုပ်ရတယ်အပျော်စီရထားတွေရှိတဲ့နေရာမှာလှုပ်ရတာတော်တော်လေးကြာတော့မှစတူဒီယိုမှာအလုပ်ရသွားတယ်အဲ့ဒီမှာလက်ဆက်စတာအတွက်စိတ်ဝင်စားစရာတွေစဖြစ်လာတယ်ထရွန်ဆိုတဲ့ရုပ်ရှင်ကားကိုသူကြည့်မိတယ်စကားတကားလုံးကကွန်ပျူတာအထူးပြုလုပ်ချက်တွေနဲ့အများကြီးဖန်တီးထားတာကတ်တွန်းကားတွေကိုတဆင့်မြင့်တင်ပေးဖို့အတွက်လက်ဆက်စတာစိတ်ကူးရသွားရောအဲ့ဒီတုန်းကကတ်တွန်းကားမှန်သမျှဟာလက်နဲ့ဆွဲတဲ့ 2D စကားတွေကြီးပဲလက်ဆက်စတာက 3D ကတ်တွန်းကားတွေဖန်တီးကြတာဒါပေမဲ့ Disney Studio က 2D ကတ်တွန်းတွေပဲဖန်တီးလာခဲ့တာနှစ်ပေါင်း90လောက်ရှိပြီ Disney အနေနဲ့အခုမှဒီနယ်ပယ်ထဲဝင်လာတဲ့ John Lasseter လိုငတုံးလေးစီကနေဘာအချမ်းညံ့မှမလိုချင်ဘူးပေါ့လေဒါနဲ့ပဲ Disney က Lasseter ကိုအလုပ်ထုတ်လိုက်တယ် Lasseter တခြားကုမ္ပဏီတစ်ခုကိုရောက်သွားတယ် Director George Lucas ရဲ့ Studio မှာ Lucas ရဲ့ရုပ်ရှင်ကားတွေအတွက်ကွန်ပျူတာအထူးပြုလုပ်ချက်တွေလုပ်ပေးရတယ်လူကတ်ဆစ်စတူဒီယိုမှာကတ်တွန်းဆရာဆိုလို့လက်ဆက်စတာတယောက်ပဲရှိတယ်ဒီတော့သူအားတဲ့အချိန်မှာကွန်ပျူတာနဲ့ဖန်တီးထားတဲ့ကတ်တွန်းကားတူလေးတကားလုပ်ဖြစ်တယ်လက်ဆက်စတာကံကောင်းသွားတယ်ဂျော့ဂျ်လူကတ်ကသူ့စတူဒီယိုကိုစတီဗ်ဂျော့ဘ်ကိုရောင်းလိုက်တယ်စတီဗ်ဂျော့ဘ်ကဒေါ်လာ10သန်းပေးပြီးဝယ်တယ်သူ့စိတ်ထဲမှာတော့"ဩကွန်ပျူတာပစ္စည်းတွေထုတ်တဲ့ကုမ္ပဏီပဲဖြစ်မှာပါ"ဆိုပြီးဝယ်လိုက်တာလက်ဆက်စတာကစတီဗ်ဂျော့ဘ်ကိုသူ့ရဲ့ကတ်တွန်းကားတူလေးကိုပြတယ်စတီဗ်ဂျော့ကလက်ဆက်စတာကိုမေးတယ်ဒီကုမ္ပဏီကိုအောင်မြင်အောင်ဘယ်လိုလုပ်ရင်ကောင်းမလဲတဲ့လက်ဆက်စတာကပြန်ဖြေတယ်ဒီလိုကတ်တွန်းကားတူမျိုးကိုဇလန်းရှည်ဖြစ်အောင်ရရမယ်ဒါပေမဲ့ဒေါ်လာ5သိန်းလောက်တော့ကုန်မယ်စတီဗ်ဂျော့ကလက်ဆက်စတာကိုချက်လက်မှတ်ရေးပေးတယ်ချက်လက်မှတ်ကိုသူ့လက်ထဲမထည့်ခင်စတီဗ်ဂျော့ကပြောတယ်တခုတော့ရှိတယ်ဂျွန်လက်ဆက်စတာစိတ်ထဲမှာတွေးမိတယ်။ဟောလာပြီ။ဘာတွေချုပ်ချယ်မလဲ။ဘာတွေထိန်းချုပ်မလဲ။ဘလို့စာချုပ်တွေချုပ်ရအောင်မလဲပေါ့။ဒါပေမဲ့စတီဗ်ဂျော့ကတခွန်းမဲ့ပြောတယ်။ကောင်းအောင်သာတည်တည်ချာချာလုပ်ပါတဲ့။ပြီးတာနဲ့ချက်လက်မှတ်ကိုလက်ဆက်စတာလက်ထဲထည့်ပေးလိုက်တယ်။လက်ဆက်စတာကလည်းစတီဗ်ဂျော့ပြောတဲ့အတိုင်းကောင်းအောင်လုပ်နိုင်တယ်။သူ့ကတ်တွန်းကအော်စကာရသွားတယ်။ဇာတ်ကားနာမည်က Twine Story ကွန်ပျူတာနဲ့အစာဆုံးဖန်တီးထားတဲ့ပထမဆုံးသောကတ်တွန်းကားအဲ့ဒီဇာတ်ကားကရခဲ့တဲ့အချိုးအမျက်တွေကြောင့်ပစ္စာဆိုတဲ့ကုမ္ပဏီအသစ်တစ်ခုပေါ်လာတယ်ပစ္စာကခစ်သစ် 3D ကတ်တွန်းတွေဇက်တိုက်ထုတ်တယ်ကမ္ဘာသမိုင်းမှာအအောင်မြင်ဆုံးသောဇာတ်ကားတွေကိုပစ္စာစတူဒီယိုကဖန်တီးနိုင်ခဲ့တယ် Twine Story A Bug's Life The Incredibles Wall-E App စရရုပ်ရှင်တွေTwine Story 3ရုပ်ရှင်ကားဟာဆိုလို့ရှိရင်ကဘာမှာပထမဆုံးဒေါ်လာတန်း1000ကျော်ဝင်ငွေရတဲ့ဇာတ်ကားဖြစ်သွားတယ်။ App ရုပ်ရှင်ကားဟာဆိုလို့ရှိရင်လေ Game ရုပ်ရှင်ပွဲတော်မှာအဖွင့်အဖြစ်အရွေးခံရတဲ့
ပထမဆုံးကတ်တုန်ကဖြစ်လာတယ်။ Leicester ကိုယ်တိုင်ကလည်း David O. Sells Nick ဆူရတဲ့ပထမဆုံးသောကတ်တုန်ဖန်တီးသူဖြစ်သွားတယ်။နယူးယောက်မှာရှိတဲ့ Modern အနုပညာပြတိုက်မှာဆိုရင် Pizza အနှစ်20ဆိုတဲ့ပြပွဲဆိုပြီးတော့ကျင်းပပေးတယ်။အဲ့လိုပစ္စာအောင်မြင်နေတဲ့အချိန်မှာ Disney ပြဿနာတက်နေပြီ။သူတို့ရဲ့ခေတ်ဟောင်း 2D လက်ဆွဲကတ်တုန်ကားတွေကပစ္စာရဲ့ခေတ်သစ် 3D ကတ်တုန်ကားတွေကိုမမီတော့ဘူး။မပြိုင်နိုင်တော့ဘူး။ဒါနဲ့2006ခုနှစ်မှာပစ္စာကိုဒေါ်လာ 9.9 ဘီလီယံနဲ့ဝယ်ဖို့အတွက် Disney ကကန့်လန့်နေ။ဒေါ်လာ10သန်းကိုအရင်ပြုခဲ့တဲ့ Steve Jobs ပစ္စာကိုပြန်ရောင်းလိုက်တဲ့အချိန်မှာဒေါ်လာတန်း 3,800 အမြတ်ထွက်သွားတယ်။ Disney ကပစ္စာကိုဝယ်ဖို့ကမ်းလန့်တော့ John Lasseter ကိုယ်တိုင် Disney ရဲ့ကတ်တုန်းစတူဒီယိုတစ်ခုလုံးကိုအုပ်ချုပ်ပေးရမယ်ဆိုတဲ့တောင်းဆိုချက်လဲစာချုပ်ထဲမှာပါလာတယ်။ငယ်ငယ်တုန်းကသူ့ကိုအလုပ်ထုတ်ခဲ့တဲ့ Disney Studio အခုသူကိုယ်တိုင်စတူဒီယိုကိုလာပြီးအုပ်ချုပ်ပေးပါလို့လမ်းခေါ်နေပြီ။ဒီလိုနဲ့ John Lasseter တယောက်Disney နဲ့ Pizza Studio နှစ်ခုလုံးရဲ့ဖန်တီးမှု Director ဖြစ်သွားတယ်။အခု Hollywood ကျယ်ပွင့်လမ်းမှာ Leicester ရဲ့နာမည်ကျယ်ပွင့်ကိုအမှတ်တရထွန်းထားတယ်။ပြီးတော့ Disney ကစားကွင်းမှာလူကြိုက်များနေတဲ့ Finding Nemo နဲ့ A Bug's Land အပျော်စီးရထားတွေက Leicester ဖန်တီးခဲ့တဲ့ရုပ်ရှင်တွေထဲကနေမှီညမ်းထားတာ။ဟိုးရင်တော့ကသူအလုပ်လုပ်ခဲ့ဘူးတဲ့အပျော်စီးရထားတွေတွေနဲ့ခက်ဆင်ဆင်ပေါ့။ငတုံးလေးဆိုပြီးလူတွေထင်ခဲ့တဲ့ကောင်လေးကထင်ထားသလောက်မတုံးဘူးပဲအရှုံးပေးလိုက်တာကမှတကယ်တုံးတာပေါင်ခတ်ကြည့်ချင်းဂျိမ်းဘာသာရဲ့ခံယူချက်တစ်ခုအရဆိုရင်ပြီးပြည့်စုံတဲ့အမှန်တရားဆိုတာမရှိဘူးပြီးပြည့်စုံတဲ့လူသားဆိုတာအမတန်ရှားတယ်။ဒါကြောင့်တာမန်လူတယောက်အနေနဲ့တကယ်တမ်းအမှန်တရားကိုသိမြင်ဖို့မလွယ်ဘူး။ကိုယ့်ဘက်ကမှန်တယ်လို့ထင်တဲ့အမြင်ပဲရှိနိုင်တယ်။မြက်ကန်း၅ယောက်နဲ့စင်တကောင်ဆိုတဲ့ပုံပြင်ကိုကြည့်ရင်ပိုပြီးရှင်းလိမ့်မယ်။မြက်ကန်းတယောက်ချင်းစီကသူတို့ထင်တာအမှန်ပဲလို့ယူဆနေကြတာ။တယောက်ကစင်ရဲ့ကိုယ်လုံးကိုကင်ကြည့်တယ်နန်ရန်ကြီးနဲ့တူတယ်နော်တဲ့သူကပြောတယ်နောက်တစ်ယောက်ကကြတော့နှမောင်းကိုကင်ကြည့်ပြီးမဟုတ်ပါဘူးမွေနဲ့တူတာတဲ့တတိယတစ်ယောက်ကစင်ခြေတော့ကိုစမ်းကြည့်တယ်မင်းတို့နှစ်ယောက်လုံးပြောတာမဟုတ်သေးပါဘူးစင်ဆိုတာတစ်ပင်နဲ့တူတာကွအဲ့လိုပြောပြီးညင်းတယ်နောက်တစ်ယောက်ကစင်ဆွဲကိုကင်ကြည့်တယ်အာမှားနေပြီစင်ဆိုတာလှန်နဲ့တူတာချွန်ချွန်ကြီးတဲ့နောက်တစ်ယောက်ကြပြန်တော့စင်ရဲ့အမီးကိုပဲစမ်းမိတယ်မင်းတို့အကုန်လုံးမှားတယ်ကွာစင်ဆိုတာကျိုးနဲ့တူတာဆိုပြီးတော့ကောက်ချက်ချလဲမြက်ကန်း၅ယောက်စလုံးကသူတို့ထင်တဲ့အမှန်တရားအစိတ်အပိုင်းလေးတွေကိုတကယ်အမှန်တရားကြီးအဖြစ်သတ်မှတ်လိုက်ကြတာပဲကျွန်တော်တို့လည်းသူတို့နဲ့တိတ်မကွာလာဘူးနိုဘယ်ဆုရှင်စိတ်ပညာဗေဒပါရဂူဒန်နီယယ်ကာနီမန်ကအခုလိုတကူတဲ့ယုံကြည်မှုတွေကိုဘောင်းခတ်ချင်းလို့နာမည်တက်တယ်။သူကပြောတယ်လူတယောက်ရဲ့အမြင်ကိုပြောင်းလဲခြင်းရင်အချက်လက်တွေကိုတခြားနည်းတစ်မျိုးနဲ့ပြကြည့်လို့ရတယ်တဲ့။ဒန်နီယယ်ကာနီမန်ကဒါကိုစမ်းသပ်မှုတစ်ခုနဲ့တတ်သိပြဘူးတယ်။အစမ်းသပ်ခံတဲ့သူတွေကိုကူးဆက်ယောဂါတစ်ခုအကြောင်းစိတ်ကူးယဉ်ခိုင်းတယ်အဲ့ဒီယောဂါကပြန့်ပွားသွားရင်လူ600လောက်တေစေနိုင်တယ်ဆိုတာကိုညင်ယောင်ခိုင်းထားတာသူတို့ကိုမေကွန်းနှစ်ခုတည်းကကိုဖြစ်ချင်တာတစ်ခုရွေးခိုင်းတယ်ကာကြီးလူ600ထဲမှာလူ200ကတော့အသက်ရှင်ပဲခါကွေအားလုံးရဲ့အသက်ကိုကယ်နိုင်မယ်ဆိုတဲ့ဖြစ်နိုင်ခြေဟာ33ရာခိုင်နှုန်းရှိပြီးဘယ်သူမှမကယ်နိုင်မဲ့ဖြစ်နိုင်ခြေဟာ66ရာခိုင်နှုန်းရှိမယ်ဒီလိုမေးတော့အစမ်းတက်ခံအဖွဲတဲကလူ85ရာခိုင်နှုန်းကအဖြေကကြီးကိုရွေးတယ်ဒီမေးခွန်းကိုပဲပုံစံပြောင်းပြီးနောက်တစ်ဖွဲ့ကိုမေးကြည့်တယ်ခါငယ်လူ600တဲကလူ400တေချာပေါက်တေမယ်ကကြီး
ဘသူမှမသေးဖို့ဖြစ်နိုင်ခြေ33ရာခိုင်နှုန်းရှိပြီးအကုန်လုံးသေဖို့ဖြစ်နိုင်ခြေ66ရာခိုင်နှုန်းရှိမယ်ဒီအခါကျတော့အဖွဲတဲကလူ85ရာခိုင်နှုန်းကအဖြေဂါကြီးကိုရွေးတယ်တကယ်ကဂါကြီးနဲ့ဂါငယ်ကအတူတူပဲခါခွေးနဲ့ဂါကြီးကလည်းအတိတ်ပဲအတူတူပဲအချက်လက်အတူတူတွေကိုပဲဘောင်းအစ်သွင်းပုံစံနှီးပြောင်းပြီးတော့ချပြလိုက်တာနဲ့လူတွေရဲ့ရွေးချယ်မှုဟာပြောင်းသွားတယ်စွန်ဦးတီထွင်သူဖြစ်တဲ့ဆက်ဂိုဒင်းကဒီပြဿနာကိုနှိုင်းရှင်မှုယောဂါဆိုပြီးနာမည်ပေးထားတယ်ဖန်ခွက်ထဲမှာရေတဝက်ပဲရှိတယ်ဆိုပါစို့ကျွန်တော်တို့ကကိုယ့်ခွက်ကိုကြည့်ပြီးဘယ်လိုယူဆကြမလဲဖန်ခွက်ကတဝက်ပြည့်နေတာလားတဝက်လျော့နေတာလားတကယ်အဖြေမှန်ကဘာနဲ့နှိုင်းရှင်ကြည့်မှလဲဆိုတဲ့အပေါ်မှာမူတည်တယ်ဘေးကလူရဲ့ဖန်ခွက်ကပြည့်နေရင်ငါခွက်ကြမှာတဝက်ယော့နေပါလားလို့ထင်လာမယ်ဘေးလူရဲ့ဖန်ခွက်ထဲမှာရေမရှိရင်အော်ငါခွက်ကမှာတဝက်ပြည့်နေပါသေးတယ်ဆိုပြီးမြင်မယ်ဒီလိုနှိုင်းရှင်မူမျိုးတွေနဲ့ပဲကျွန်တော်တို့ဘဝတွေကိုဖြတ်တန်းနေကြရတာအရန်အချင်းဖြစ်နေလို့ဒီလိုနှိုင်းရှင်မိနေမန်းတော်တတိမထားမိတော့ဘူးဒီတော့အစီအစဉ်တွေဆွဲတဲ့အခါလိလာမှုတွေလုပ်တဲ့အခါမှာအရေးအကြီးဆုံးကဘာလဲကို့အမြင်ကိုလွှမ်းမိုးထားတဲ့အခြေအနေတွေကအရေးအကြီးဆုံးပဲဘယ်အခြေအနေပေါ်မူတည်ပြီးဆုံးဖြတ်နေတာလဲဘယ်အခြေအနေမျိုးကိုဖန်တီးကျင်တာလဲဒီအခြေအနေမျိုးတွေကိုထိန်းချုပ်နိုင်ရင်ဆုံးဖြတ်ချက်တွေကိုလည်းထိန်းချုပ်လာနိုင်လိမ့်မယ်ပန်းစကားအခုကျွန်တော်ဒီစာပိုက်ကိုကွန်ပျူတာစာစီနေတယ်ရက်စွဲကိုကြည့်လိုက်တော့ February 9ရက်ဒီနေ့မနက်အိယာထထခြင်းတုန်းကတော့စဉ်းစားမိတယ် Valentine Day နီးပြီနော်မိန်းမကိုပန်းစည်းလက်ဆောင်ပေးဖို့မမေ့နဲ့ဒါပေမဲ့ယောက်ျားတွေရဲ့ထုံးစံအတိုင်းမေ့သွားပြန်တယ်မမေ့နဲ့မမေ့နဲ့လို့မနေ့ကလည်းကိုကိုကိုသတိပေးခဲ့သေးတယ်ဟိုနေ့ကလည်းသတိပေးသေးတယ်ဒါပေမဲ့ခေါင်းထဲမှာကြက်ကြမခံဘူးပြန်ထွက်သွားတာပဲအဲ့ဒီလိုမေ့နေတုန်းမှာကျွန်တော်စီကိုဖုန်းဝင်လာတယ်ကျွန်တော်ဖုန်းဆက်မယ်ဆိုပြီးစဉ်းစားလိုက်မေ့သွားလိုက်ဖြစ်နေခဲ့တဲ့ပန်းဆိုင်တွေတဲကတဆိုင်ကျွန်တော်ကိုဖုန်းဆက်လာတယ်ကျွန်တော်ရဲ့မှတ်စုစာအုပ်ထဲမှာမှတ်ထားတဲ့ပန်းဆိုင်၄ဆိုင်ရှိတယ်အဲ့ဒီတဲကတဆိုင်ဖုန်းထဲကနေအတန်တသားရရာနဲ့မိန်းကလေးတယောက်ရဲ့အတန်ထွက်လာတယ်Mr. Troglar ရှင်မင်္ဂလာနက်နက်ခင်းပါ Why at heart ပန်းအလှဆင်ဝန်ဆောင်မှုကဆက်တာပါမနစ်က Mr. Trop ကျမတို့စီကနေပန်းစည်းမှာပြီး Mr. Trop ရဲ့ဇနီးကိုပို့ပေးဖူးတာလေးကိုတတိယလို့ဖုန်းဆက်လိုက်တာပါဒီနှစ် Valentine Day အတွက်ရောပန်းစည်းပို့ဦးမလားရှင်ဘလောက်ညံကောင်းလိုက်တယ်လဲတည်တည်ချာချာစဉ်းစားကြည့်ရင်ရှင်းရှင်းလေးနှစ်တိုင်း February 14ရက်ဆိုတာ Valentine Day ပဲမပြောင်းလဲဘူးနှစ်တိုင်း February 14ရက်ရောက်တိုင်းတန်ပေါင်းများစွာသောယောက်ျားတွေကသူတို့ရဲ့ချစ်သူတွေဇနီးမယားတွေကိုပန်းစည်းတွေပို့ပေးကြတယ်ယောက်ျားလေးတော်တော်များများမှာတူညီတဲ့အချက်တစ်ခုရှိတယ်အဲ့ဒါကဘာလဲဆိုတော့ပန်းစည်းပို့ခြင်းလို့ပို့တာထက်မဖြစ်မနေပို့လို့ပို့ရတာကပိုများတယ်ပန်းစည်းလေးမှမပေးရင်ပြဿနာတက်တော့မှာကိုကမန်ကရန်ပြေးဝယ်ရတဲ့ပစ္စည်းဆိုပါတော့ဒီတော့ညံကောင်းတဲ့ပန်းဆိုင်တဆိုင်အတွက်ဒီအခွင့်အရေးကိုအသုံးချလို့မရဘူးလားခမ ्या ကပန်းဆိုင်တဆိုင်ပိုင်နေဆိုပါစို့ဒီနှစ်တော့ပန်းစည်းမာမဲ့သူဘယ်နှယောက်လောက်များဖုံးဆက်မလဲမသိဘူးဆိုပြီးထိုင်ဆောင်နေမဲ့အစားကိုဘက်ကတိုက်စစ်စင်ရင်ပိုအဆင်မပြေဘူးလားမနစ်ကကိုစီမှာပန်းစည်းမာထားဘူးတဲ့သူတွေကိုကိုဘက်ကစပြီးဖုံးဆက်လိုက်ယောက်ျားဆိုတာမျိုးကကြိုတင်ပြင်ဆင်မှုဘလောက်နဲတယ်လဲခမ ्या သိနေတာပဲပန်းစည်းထဲမှာပန်းပနက်ပွင့်ထည့်ရင်ကောင်းမလဲဆိုတာလေဒီယောက်ျားတွေကြိုတင်စဉ်းစားထားမှာမဟုတ်ဘူးဒါလည်းခမည်းသိတယ်ဒီတော့တပတ်လောက်ကြိုပြီးဖုံးဆက်လိုက် Valentine Day အရန်နီးလာရင်ဒီယောက်ျားတွေပြာရာခတ်ပြီးဘာလုပ်လို့ဘာကံရမှန်းမသိဖြစ်တော့မယ်ဒီတော့ရက်အရန်ကတ်တဲ့အထိမဆောင်နဲ့တခြားပန်းဆိုင်တွေကိုမဆက်သွဲခင်ကိုဘကစောပြီးကြိုဆက်သွဲထားလိုက်ဒါဆိုရင် Valentine Day ရောက်တဲ့အခါပန်းပနက်ပွင့်ထည့်ပေးရမလဲခမည်းဘက်ကအတိအကျကြိုသိရပြီ
လိုတဲ့ပန်းရည်အတွက်ကိုပန်းတယ်ရီစီကနေကြိုမာထားလို့ရပြီ။အများကြီးမာပြီးရောင်းမကုန်မှကိုစိတ်ပူစရာမလိုတော့ဘူး။နည်းနည်းလေးပဲမာထားပြီးကို့စီမှာပန်းမရှိတော့လို့သူများစီရောက်သွားတာမျိုးလည်းမဖြစ်တော့ဘူး။တားရဲစိတ်တက်ဆိုတာဒါမျိုးကိုပြောတာ။တားကောင်အဖြစ်နဲ့ထိုင်ဆောင်နေမဲ့အစားကို့ဘက်ကတိုက်စစ်ကိုစတက်ဖို့လိုတယ်။စားသုံးသူတွေကိုပိုအဆင်ပြေအောင်ကိုယ့်ဘက်ကအမြန်ဆုံးကူညီပေးခြင်းဟာပြိုင်ဘက်တွေကိုအနိုင်ယူဖို့အကောင်းဆုံးနည်းလမ်းပဲ။ပန်းစည်းဝယ်ဖို့တတိမိနေကြတဲ့ယောက်ျားတူကြီးကလည်းခမရကိုကျေးဇူးတင်မယ်။ဘသူမှတတိမရခင်ကိုယ့်ဘက်ကစပြီးစီရေးဆင်ထားတဲ့အတွက်ပြိုင်ဘက်တွေအကုန်နောက်ောက်ကြကုန်တယ်။ပြိုင်ဘက်တွေမတိလိုက်မတိပါသာနေနေကြတဲ့အချိန်မှာခမရဘက်ကဖြတ်ထိုးညံကိုထုတ်သုံးလိုက်နိုင်တယ်။သူတို့တွေကဈေးဝယ်တွေစီကဖုန်းအလာကိုစောင့်နေကြတဲ့အချိန်မှာခမည်းကဖုန်းကိုကောက်ကင်ပြီးဈေးဝယ်သူတွေကိုဖုန်းဆက်နှုတ်ဆက်နေပြီးဘာလုပ်ပေးရမလဲဘာတွေအကူအညီပေးရမလဲဒါတွေကိုလုပ်နေပြီဒီလိုအသေးစိတ်စဉ်းစားတွက်ချက်ပြီးအလုပ်လုပ်တတ်တဲ့ပန်းဆိုင်ကနေပန်းစည်းမှားရတဲ့အတွက်ကျွန်တော်အတွက်လည်းစိတ်အေးရပြီပန်းစည်းကိုတက်တက်ရရဖြစ်အောင်စီစဉ်ပေးမယ်ဆိုတာယုံကြည်သွားပြီဒီနှစ်ဗလန်တိုင်းအတွက်ကျွန်တော်စိတ်ဒုံဒုံချလို့ရပြီကျွန်တော်မှတ်စုစာအုပ်ထဲမှာရှိနေတဲ့ကြံပန်းဆိုင်၃ဆိုင်နောက်နှစ်ကျရင်ကျွန်တော်သူတို့ကိုဖုန်းဆက်မယ်မထင်မစင်စားခြင်းဖော်မြူလာစပိန်အမျိုးသမီးတယောက်ထီပေါက်သွားတယ်နည်းနည်းနောနောမဟုတ်ဘူးစူကြီးပေါက်သွားတာဒေါ်လာတန်းတရာကျော်တယ်သူ့ကိုမီဒီယာတွေကဝိုင်းပြီးအင်တာဗျူးကြတယ်မင်းနေကြမေးခွန်းနေပါပဲဘလို့ခံစားရပါသလဲထီပေါက်သွားတဲ့အတွက်သူ့ဘဝဘလို့ပြောင်းလဲသွားမလဲစုငွေတွေကိုဘသူတွေကိုခွဲဝေပေးအောင်မလဲစတဲ့မေးခွန်းတွေကျွန်တော်စိတ်ဝင်စားတာကအဲ့ဒီမေးခွန်းတွေမဟုတ်ဘူးမီဒီယာတွေကမေးတယ်ထီကိုဘလို့များတွက်ပြီးထိုးလိုက်တယ်လဲကံကောင်းလို့ပေါက်သွားတာတက်တက်ပဲလားပေါ့အမျိုးသမီးကပြန်ဖြေတယ်ဘလို့မှမတွက်ပါဘူးကံအရန်ကောင်းလို့ပါတဲ့ထီနံပတ်တွေကိုသူဘလို့ရွေးခဲ့တယ်လဲဆိုတာကိုတေးတေးချာချာရှင်းပြတယ်သူနဲ့သူ့မိသားစုဝင်တွေရဲ့မွေးရက်တွေကိုရွေးပြီးထိုးလိုက်တာတဲ့သူအင်မတန်ကံထူးတဲ့ကံတရားကြောင့်အဲ့ဒီနံပတ်တွေအကုန်စူကြီးထဲမှာပါလာတာတဲ့ဒါပေမဲ့တကယ်စိတ်ဝင်စားဖို့ကောင်းတာကထီပေါက်သွားတဲ့အမျိုးသမီးရဲ့မွေးနေ့နဲ့မွေးလဇူလိုင်9ရက်နေ့ခုနှစ်လပိုင်း9ရက်နေ့ဆိုပါတော့ခွန်အမြောက်ခွန်ဆိုတော့48တဲ့ဒါကြောင့်48ကိုရွေးပြီးထိုးလိုက်တာစုမဲထဲမှာ48အတွဲလဲပါလာတယ်တဲ့ဒီထက်စိတ်ဝင်စားဖို့ကောင်းတာကခွန်အမြောက်ခွန်ဆိုတာ48မဟုတ်ပဲ49လေဒါကို48ဆိုပြီးမှားထိုးလိုက်တာဒါပေမဲ့မှားသွားလို့ဒါထီပေါက်သွားတာအမှန်တိုင်း49ထိုးလိုက်ရင်ပေါက်မှာမဟုတ်ထီပေါက်တဲ့အမျိုးသမီးကတော့မှားတာတွေမှန်တာတွေစိတ်ဝင်စားဘူးခွန်မြောက်ခွန်ညီမချင်း48လို့ပဲယုံတယ်ယုံတဲ့အတိုင်းထိုးလိုက်လို့ထီပေါက်သွားတာအဲ့ဒီဇလံကိုဖတ်ရတော့ကျွန်တော်ဒမ်ဘိုကတွန်းကားတဲ့ကငှက်တောင်မွေးလေးကိုသွားတည်ရတယ်အဲ့ဒီကတွန်းကားတဲ့မှာဒမ်ဘိုရဲ့နရွက်တွေကအရန်ကြီးနေတော့နရွက်ကိုခတ်ပြီးလေထဲမှာပြန်လို့ရတယ်ဒါပေမဲ့ဒံဘိုကအဲ့လိုပြန်လို့ရတယ်ဆိုတာကိုမယုံဘူး။ဒါကြောင့်သူပြန်ဖို့ကြိုးစားတိုင်းမအောင်မြင်ဘူး။ဒံဘိုတငယ်ချင်းကြွက်ကလေးကဒံဘိုကိုအကျိုးသင့်အကြောင်းသင့်ရှင်းပြဖို့ကြိုးစားမနေတော့ဘူး။ရှင်းပြလဲထူးမှာမဟုတ်ဘူးဆိုတာသူသိတယ်လေ။ဒါနဲ့ဒံဘိုကိုငှက်တောင်မွေးတစ်ခုပေးလိုက်တယ်။အဲ့ဒီအမွေးကိုနှမောင်းနဲ့ကင်ခိုင်းထားတယ်။ဒါမှော်ငှက်တောင်မွေးဆိုပြီးတော့ညာပြောလိုက်တယ်။အဲ့ဒီအမွေးကိုကင်ထားသည်၍လေထဲမှာပြန်လို့ရတယ်ဆိုပြီးအယုံသွင်းလိုက်တယ်။ငှက်မွေးကိုကင်ပြီးဒံဘူလေထဲမှာပြန်ကြည့်တယ်။အောင်မြင်သွားရော။အောင်မြင်ပါဗော့။သူလိုအပ်နေတာကယုံကြည်မှုလေ။ဘုသူဒ္မရှိတဲ့အခါယုံကြည်မှုကိုပိုအားကိုးရတော့တာပါပဲ။စဉ်းစားခြင်းထက်ယုံကြည်ခြင်းကပိုအင်အားကြီးလာတယ်။ဒံဘူဇကားထဲမှာတော့နောက်ဆုံးကမ်းမှာဒံဘူတယောက်ငှက်တောင်မွေးမလိုပဲပြန်သွားနိုင်တယ်ဒါကရုပ်ရှင်ထဲမှာမဟုတ်လို့
အပြင်မှာကတော့လူတိုင်းကကိုယုံကြည်ရာကိုမလွတ်တန်းစွဲကင်ထားကြစေပဲလေ။ယုံကြည်ချက်လို့တော့တက်တဲကြီးမခေါ်ကြဘူးပေါ့။စနစ်ဆိုပြီးနာမည်ပြောင်းခေါ်ကြတယ်။ချမှတ်ပြီးသားစနစ်တွေအတိုင်းလိုက်လုတဲ့အခါခက်ခက်ခဲခဲစဉ်းစားစရာမလိုတော့ဘူး။လုံခြုံတယ်၊စိတ်ချရတယ်၊ခေါင်းမပူဘူး။စွန့်စားစရာလည်းမလိုတော့ဘူး။စနစ်ကချမှတ်ပေးထားတဲ့ formula တွေထဲမှာနေသားကျနေပြီ။ဒါပေမဲ့ formula တွေရဲ့အဓိကပြဿနာကသူတို့ကိုအတုံးချလို့ရင်တမယိုးကြအတွေးခေါ်ထဲမှာပိတ်မိသွားတတ်တယ်။ formula နောက်ကိုလိုက်နေတဲ့၍အစ်စ်ဆိုတာကိုရှာမတွေ့နိုင်တော့ဘူး။တမယိုးကြအတွေးဟောင်းထဲမှာတဝဲလေလေဖြစ်နေမှာ။တမယိုးကြယူဆချက်တစ်ခုကိုနမူနာပြမယ်။ပြန်တန်းချင်းဥပဒေသားအရဆိုရင်ပဒုံးဆိုတဲ့အကောင်ဟာလေထဲမှာပြန်ဖို့လုံးဝမဖြစ်နိုင်ဘူးသူ့ရဲ့တောင်ပံခတ်နှုံးကလိုအပ်တဲ့လောက်မမြန်ဘူးသူ့ကိုယ်လုံးကိုလေပေါ်ပင့်တင်ပေးဖို့လေအတောင်ပံတွေကသေးလွန်းနေတယ်အတောင်ပံအထူအပါအတောင်ပံတစ်ခုချင်းစီပေါ်မှာကျရောက်နေတဲ့လေဖီအားစရာတွေနဲ့တိတ်ပန်နီးကြတွက်ချက်လိုက်တဲ့အခါပဒုံးတကောင်အနေနဲ့လေထဲပြန်ဖို့လုံးဝမဖြစ်နိုင်ဘူးတဲ့ဒီယူဆချက်နဲ့ပတ်သက်ပြီးသုံးသပ်ထားတဲ့စာပိုက်တစ်ပိုက်ကိုကျွန်တော်သမီးကယူလာပြီးကျွန်တော်ကိုပြဘူးတယ်။ပြန်တန်းချင်းဥပဒေသားအရာဆိုရင်ပဒုံးဆိုတဲ့အကောင်ဟာလေထဲမှာပြန်ဖို့လုံးဝမဖြစ်နိုင်ဘူး။ဒါပေမဲ့ဒီဥပဒေသားကိုပဒုံးတွေကမသိဘူး။မသိတဲ့အတွက်ပြန်စရာရှိတာဆက်ပြန်နေကြတယ်။မတိကျင်အောင်ဆောင်နေလို့မရ2012ခုနှစ်နယူးယောက်မြို့အမ်မာဇူကိုဝစ်ဆိုတဲ့မိန်းကလေးတယောက်မဒိန်ကျင်ခံရတယ်အပြင်မှာလမ်းကြိုလမ်းကြားထဲမှာဖြစ်တာမဟုတ်ဘူးသူတက်နေတဲ့တက္ကသိုလ်သူနေတဲ့အဆောင်သူ့အိတ်ခန်းထဲကသူ့အိတ်ယာထဲမှာမဒိန်ကျင်ခံရတာအဲ့ဒီနေရာကတခြားနေရာတွေထက်အများကြီးပိုပြီးလုံခြုံသင့်တဲ့နေရာမဟုတ်ဘူးလားအမကကိုလံဘီယာတက္ကသိုလ်မှာတက်နေတဲ့ပထမနှစ်အနုပညာကျောင်းသူဒီလိုမတင်းချင်းခံရတဲ့အကြောင်းကိုတက္ကသိုလ်ရဲ့တာဝန်ရှိသူတွေစီကိုသူသတင်းပို့တယ်သူတငယ်ချင်းကျောင်းသူနှစ်ယောက်ကလည်းသူ့ဘက်ကနေလိုက်ပြီးထောက်ခံထွက်ဆိုပေးကြတယ်ဒါပေမဲ့ကျောင်းရဲ့တာဝန်ရှိသူတွေကဘာမှလုပ်မပေးဘူးဒါနဲ့အမလည်းမတင်းမှုဖြစ်တဲ့အကြောင်းသက်ဆိုင်ရာရဲဌာနစီကိုအကြောင်းကြားတယ်ရဲတွေကလည်းဘာမှလုံမပေးပြန်ဘူးဒီလိုအမှုမျိုးဖြစ်ပြီဆိုတက်ဆိုင်ရာကမတိလိုက်မတိပါတာနေတတ်ကြတယ်အမေရိကန်ကောလိပ်ကျောင်းတွေရဲ့ထုံးစံတစ်ခုလိုတောင်ပြောရမလားပဲအထူးသဖြင့်ပြစ်မှုကျူးလွန်တဲ့ကျောင်းသားတွေကကျောင်းသားအသင်းဝင်ဒါမှမဟုတ်ကောလိပ်ရဲ့ဘောလုံးအသင်းဝင်ဖြစ်နေခဲ့ရင်ပိုပြီးတော့တောင်မတိကျင်အောင်စောင့်ပေးကြတယ်မတိမ်မှုမဟုတ်တော့ပါဘူးလို့ဖြေတွေးကြတယ်ဒီလိုပဲမူယူတောက်စားပြီးမှားကြတာပါလို့ဖြစ်မြင်ကြတယ်ကောလိပ်ကျောင်းသားဘဝဆိုတော့ဒီလိုပဲပေါ့စိတ်ထဲထားမနေပါနဲ့ဆိုပြီးချော့ပြောတတ်ကြတယ်ဒါပေမဲ့အမ်မာကတော့စိတ်ထဲကနေမေ့ဖြောက်မပြစ်နိုင်ဘူးတစုံတစ်ယောက်ကများတစ်ခုခုအေးအေးယူပေးလိမလားဆိုပြီးနှစ်နှစ်တိတိသူစူးစမ်းတယ်ကျောင်းကမတိကျင်အောင်ဆောင်နေတော့မယ်နောက်ဆုံးမှဒီလူတွေမတိကျင်အောင်ဆောင်နေလို့မရအောင်သူတစ်ခုခုလှုပ်ပြမှရမယ်ဆိုပြီးအမ်မာဆုံးဖြတ်လိုက်တယ်သူရဲ့နောက်ဆုံးနှစ်စာမေးပွဲမှာအနုပညာ project တစ်ခုတင်ဖို့ရှိတယ်ဒီ project ကိုမတိမ်မှုနဲ့ရှင်တွဲပြဖို့ဆုံးဖြတ်လိုက်တယ်သူရဲ့ project ကိုဒီဝန်ကိုထမ်းပါဆိုပြီးနာမည်တက်တယ်ပွဲမရခင်အချိန်ဆက်ကြားအတွင်းမှာအမ်မာတယောက်ဘဲသွားသွားသူ့ရဲ့မှွေရာခင်းကိုတည်သွားတယ်စာသင်ခန်းကန်တင်ကျောင်းဝင်းထဲကဆိုင်တွေကျောင်းအိမ်သားစတဲ့နေရာတွေကိုသွားတိုင်းအဲ့ဒီမှွေရာခင်းကိုတည်သွားတယ်24နာရီ9ရက်တရက်မှမပြတ်ပဲကျောင်းကော်ရီဒါတွေသီရီတာခန်းမတွေတဲကိုမှွေရာခင်းကြီးကင်ပြီးရှောက်သွားတယ်။ဘာလို့အဲ့ဒါကြီးကိုတဲပြီးရှောက်သွားနေတာလဲလို့လူတွေကမေးလာတဲ့အခါအမ်မာကပြန်ဖြေတယ်။ဒီမှွေရာခင်းပေါ်မှာကျမမတင်းကျင့်ခံခဲ့ရတာလေ။ဒီမှွေရာခင်းကကျမတစ်သက်လုံးထမ်းပိုးသွားရမယ့်စိတ်ဒဏ်ရာတွေကိုကိုးစားပြုတယ်။ဒီဝန်ကိုကျမတစ်ယောက်တည်းထမ်းရတော့မယ်။ဘာလို့လဲဆိုတော့ကျောင်းကတာဝန်ရှိသူတွေကဒီပြဿနာကိုမသိကျင်အောင်စောင့်နေကြလို့
အမရဲ့အဖြေကိုကြားပြီးမကြခင်မှာပဲเจ้ามาตัดနေကြတယ်တခြားเจ้าသူတွေကလည်းသူ့နောက်ကိုတကောက်ကောက်ပါလာကြရောအမဘဲသွားသွားသူ့မွေရခင်ကိုကူပြီးတဲပေးကြမဲ့မိန်းကလေးတွေစုပြုံပြီးဝန်းရံလာကြတယ်ဒီလိုနဲ့အမရဲ့မွေရခင်တည်င်းကကြီးတစ်ထက်ကြီးလာတယ်ဝက်ဘ်ဆိုက်တွေဘာတွေနဲ့ဖြစ်လာတယ်ဆန္ဒထုတ်ဖော်ပွဲတစ်ခုလှုပ်ဖို့တောင်စီစဉ်ဖြစ်သွားတယ်ဆန္ဒထုတ်ဖော်ပွဲနာမည်ကဒီဝန်ကိုတို့တွေအတူတူထမ်းကြမယ်တက္ကသိုလ်တွေမှာဖြစ်ပျက်နေတဲ့ဒီလိုမျိုးလိန်အနိုင်ကျင့်မှုတွေကိုဘယ်သူမှတယောက်တည်းခါးစီးမခံသင့်ဘူးငါတို့အားလုံးဒီဝန်ကိုအတူတူထမ်းကြမယ်ဆိုပြီးကြွေးကြော်ကြတယ်ဒီဆန္ဒပြပွဲရဲ့တည်င်းကတော်ပြီလို့ပြန့်သွားတယ်တည်င်းစာတွေမဂ္ဂဇင်းတွေ TV channel တွေ internet media တွေမှာဒီတည်င်းကိုအရေးတယူပေါ်ပြလာကြတယ်နယူးယောက်ပြည်နယ်တစ်ခုတည်းတင်မဟုတ်ဘူးနော်အမေရိကတနိုင်ငံလုံးကိုပြန့်သွားတာဒါတည်းမကဘူးအင်တာနက်မီဒီယာတွေကတဆင့်တခြားနိုင်ငံတွေကပါဒီသတင်းကိုသိကုန်ကြတယ်။ကိုလံဘီယာတက္ကသိုလ်ပြဿနာတက်ပြီးမဒိမ့်မှုကိုအားပေးတဲ့ကျောင်းတစ်ခုအဖြစ်တနိုင်ငံလုံးမှာရှိတဲ့လူတွေကမြင်ကုန်ပြီ။ဒါဆိုရင်မိဘတွေကသူတို့ရဲ့သမီးတွေကိုကိုလံဘီယာတက္ကသိုလ်ကိုဘယ်ပို့တော့မလဲ။မဒိမ့်မှုအားပေးတဲ့ကျောင်းကိုကိုလံဘီယာတက္ကသိုလ်မှာတက်နေကြတဲ့လူတွေထဲမှာတဝက်လောက်ကကျောင်းသူတွေဒါဆိုရင်เจ้าရဲ့ဝင်ငွေတစ်ဝက်ယော့သွားတော့မယ်ဒီလိုအခြေအနေရောက်တော့မှပဲเจ้าရဲ့တာဝန်ရှိသူတွေကအမားရဲ့အမှုကိုအရေးတယူစုံစမ်းလာကြတယ်ဒီအမှုကိုကင်တွယ်ပေးဖို့เจ้าရဲ့ဘုတ်အဖွဲ့ဝင်တွေကအခုမှဆုံးဖြတ်ချက်ချတော့တယ်စိတ်ကောင်းဝင်သွားလို့တော့မဟုတ်ပတ်စံမရတော့မှစိုးလို့ဘလို့ပဲဖြစ်ဖြစ်အမားအတွက်တော့နောက်ဆုံးမှသူလိုချင်တဲ့ရလက်ကိုရသွားပါတယ်သူပြောလိုက်တဲ့မျိုးစေ့ကအလိုလိုကြီးထွားအပင်တွေပေါက်ပြီးလူတွေရဲ့မျက်လုံးရှင်မှာအကောင်အထည်ပေါ်အသက်ရှင်သွားတာမမြင်ချင်အောင်စောင့်နေလို့မရတော့တဲ့အထင်ပေါ်မတိတာကိုမတိခြင်းကျေးစားပိုကာကစားတဲ့အမျိုးသမီးတယောက်ရဲ့အင်တာဗျူးကိုကျွန်တော်ကြည့်လိုက်ရတယ်။သူ့နာမည်ကို James လို့ပဲခေါ်ကြပါစို့။ James ကပိုကာကစားတဲ့တက်တန်းတစ်လျှောက်မှာဒေါ်လာတန်းပေါင်းများစွာနိုင်ခဲ့ဘူးတယ်။ဒီအောင်မြင်မှုရဲ့လှုပ်ဝက်ချက်ကဘာများပါလဲဆိုပြီး Journalist ကသူ့ကိုမေးတယ်။ဟိုဘက်ကစားသမားရဲ့အရေးအကဲကိုမြင်တက်ဖတ်တက်လို့များလားပေါ့။မဟုတ်ဘူးတဲ့ James ကပြန်ဖြေတယ်။ဒီလိုမြင်တဲ့ယုံနဲ့တော့အပျော်တန်းအဆင့်ကတက်လာမှာမဟုတ်ဘူးတဲ့ကက်ဆီနိုရိုယယ်ဂျင်းစပွန်ဇက်ကားတွေကဖဲရိုက်တဲ့ဇက်ဝင်ခန်းကိုကြည့်ဘူးကြမှာပါအဲ့ဒီဇက်ဝင်ခန်းထဲမှာဂျင်းစပွန်ကပြိုင်ဘက်ကစားသမားရဲ့အရေးအကဲကိုပိုင်ပိုင်နိုင်နိုင်ဖက်ပြသွားနိုင်တာကိုအဲ့ဒီဇက်ကားထဲမှာဂျင်းစပွန်ရဲ့ပြောပုံအရဆိုရင်ပြိုင်ဘက်ကစားသမားရဲ့မျက်နှာရိပ်မျက်နှာကဲကိုအသေးချာကြည့်ဖို့လိုတယ်လက်ထဲကဖဲကောင်းနေပြီဆိုရင်အဲ့ဒီလူဘလို့မှဟန်မဆောင်နိုင်ဘူးမျက်ခုံးတွန့်သွားတာပဲဖြစ်ဖြစ်ချောင်းဟန့်တာပဲဖြစ်ဖြစ်နှထင်ကိုလက်နဲ့ပုတ်မိတာပဲဖြစ်ဖြစ်အမူအရာတစ်ခုခုတော့ပေါ်ကူပေါ်လာတယ်တဲ့ဒါပေမဲ့ပိုကာကိုကြေးစားအဆင့်ထိကစားလာတဲ့ဂျိမ်းကတော့ဂျိမ်းစပွန်ပြောတာကိုလုံးဝလက်မခံဘူးအလကားအတိတ်ပဲမရှိတဲ့အယူအဆအမှားကြီးတဲ့ဂျိမ်းကဆက်ရှင်းပြတယ်ဟိုဘက်ကစားသမားရဲ့အရေးအကဲကိုကြည်ချင်းအားဖြင့်ဘာကိုတွေ့မလဲသူ့လက်ထဲကဖဲချက်တွေအပေါ်မှာသူထင်နေတဲ့ထင်မြင်ချက်ကိုပဲမှန်းဆလို့ရမယ်တကယ်အမှန်တရားကိုမမြင်နိုင်ဘူးနည်းနည်းရှုပ်သွားသလားဂျိမ်းကဆက်ရှင်းပြတယ်သူပိုကာကိုကြေးစားအဆင့်စပြီးကစားကစားတုန်းကပေါ့သူနဲ့ပြိုင်ဘက်ကစားသမားနဲ့ထိတ်တိုက်တွေ့ကြတယ်ဇပွဲပေါ်မှာဒေါ်လာ2,000,000လောက်ပုံနေပြီအကျိတ်အနေဖြစ်နေပြီဂျိမ်းကပြိုင်ဘက်ရဲ့အရေးအကဲကိုဖတ်တက်အောင်ကြိုတင်ပြီးလေ့ကျင့်ထားတာပြိုင်ဘက်ကစားသမားရဲ့လက်ထဲကဖဲကောင်းနေပြီဆိုတာကိုသူ့မျက်နှာကိုကြည့်လိုက်တာနဲ့တင်သိနေတယ်ဒါနဲ့ဂျိမ်းဆက်မလိုက်တော့ပဲအရှုံးပေးလိုက်တယ်ဒါပေမဲ့ပြိုင်ဘက်ကစားသမားလက်ထဲကဖဲတွေကိုတကယ်တမ်းချပြလိုက်တော့သူ့ဖဲချက်တွေကဂျိမ်းထင်ထားသလောက်မကောင်းဘူးအရှုံးမပေးဘဲဆက်ကစားရင်ဂျိမ်းနိုင်သွားမှာပြိုင်ဘက်ကစားသမားကသူ့လက်ထဲကဖဲချက်တွေအရန်ကောင်းနေပြီလို့သူ့ဘာသာသူထင်နေတာလေပြိုင်ဘက်ရဲ့ထင်မြင်ချက်ကိုယုံမိပြီးဂျိမ်းကအရှုံးပေးလိုက်တာတကယ်တမ်းကဂျိမ်းကအဲ့ဒီကစားသမားထက်ပိုတော်တဲ့သူ
ဟိုလူကသူ့ဖဲသူတေချာမတွက်တက်ပဲနိုင်ပြီးထင်ပြီးမန်တက်နေတာအဲ့ဒီပွဲပြီးကလေးကအရေးအကဲဆိုတာကိုချိန်လုံးဝမယုံကြည်တော့တာပဲသူများထင်မြင်ချက်ကိုအာမထားကြတော့ဘူးလက်တွေ့ကြတဲ့အချက်လက်တွေကိုပဲအားကိုးတော့မယ်နောက်ပိုင်းမှာဂျိမ်းတယောက်သူများရဲ့အရေးအကဲဆိုတာကိုမကြည့်တော့ပဲအချက်လက်တွေကိုပဲကောင်းထဲမှာမှတ်ထားတော့တယ်ဘယ်သူတွေဘယ်ဖဲချက်တွေရထားသလဲဖဲထုတ်ထဲမှာဘာဖဲတွေဘယ်နှချက်ကြံသေးသလဲနိုင်ကြီးဘလောက်ရှိသလဲရှုံးဖို့ရာဂိုင်းနှုံးဘလောက်များသလဲစတဲ့လက်တွေ့အချက်လက်တွေဟိုဘက်ကစားသမားနဲ့မပြိုင်တော့ပဲအချက်အလက်တွေနဲ့ပဲထိတ်တိုက်ရင်ဆိုင်တော့တယ်ပိုကာကစားတဲ့အခါအရှုံးများတဲ့သူတွေရဲ့အဓိကအားနည်းချက်ဆိုတာဘာလဲဂျိမ်းကရှင်းပြတယ်ဒီလူတွေကပိုကာကစားနည်းကိုလူနှစ်ယောက်ညံရည်ချင်းပြိုင်တဲ့ပြိုင်ပွဲအဖြစ်ပဲမြင်နေကြတာလှဲ့ကွက်တွေတံပြန်ပရိယေတွေလှိုင်းလှိုင်းကြီးသုံးကြတဲ့ညံကစားပွဲကြီးပေါ့ဒါပေမဲ့ဂျိမ်းအတွက်တော့ပူကာဆိုတာအချက်အလက်တွေရာဂိုင်နှုံးတွေနဲ့တိဆောက်ထားတာသူများတကာရဲ့ထင်မြင်ချက်တွေဆိုတာအထင်အမြင်တသက်ပဲအမှန်တရားမဟုတ်ဘူးပူကာမာတွေမကဘူးအပြင်လောကမှာလဲဂျိမ်းမြင့်အတွေးအခေါ်ကအသုံးဝင်တယ်အစည်းအဝေးတွေမှာဆုံးဖြတ်ချက်ချတဲ့နေရာတွေမှာကိုယ့်ရဲ့စိတ်ကူးကိုချပြရတဲ့နေရာတွေမှာသူများရဲ့ဖန်တီးမှုကိုသုံးသပ်ရတဲ့အချိန်တွေမှာတချို့လူတွေကသူများထက်ပိုပြီးတိမ်မွေ့မယ်သူများထက်ပိုပြီးအတန်ကျင်မယ်ပိုပြီးကစားတွက်မယ်ပိုပြီးပြောတတ်ဆိုတတ်မယ်ပိုပြီးဆွေတတ်မြူတတ်မယ်ဒီလိုလူတွေကိုကြည့်လိုက်ရင်ကိုယုံကြည်မှုအပြည့်ရှိတဲ့အရေးအယောင်တွေလွှမ်းနေတယ်ကျွန်တော်တို့ကလည်းသူတို့ရဲ့ကိုယုံကြည်မှုရှိမှုကိုအထင်ကြီးမိသွားတတ်ကြတယ်အဲ့ဒီမှာဇဝေဇဝါဖြစ်လာတယ်သူတို့ပြောတာဟုတ်မှာပါဆိုပြီးယုံကျင်လာတယ်ဘာလို့လဲဆိုတော့ဒီလူတွေကတိတ်သေးကြနေတာတိတ်ပြီးယုံကြည်မှုရှိနေတာကိုငါမသိတာကိုသူသိနေလို့ဖြစ်မှာပါဆိုပြီးအလိုလိုအရှုံးပေးကျင်လာတာမဆန်းပါဘူးဒီလိုနဲ့ကျွန်တော်တို့တွေလက်ထဲကဖဲချက်တွေကိုအသာမှောက်ချဆက်မလိုက်တော့ပဲပြေးထွက်လိုက်ကြရောဒါပေမဲ့တေချာစဉ်းစားကြည့်ဒီလူတွေသူတို့ကိုသူတို့အရန်ယုံကြည်နေတာတေချာနေတာတကယ်ရောအခြေအမြစ်ရှိရဲ့လားစောစောကပြိုင်ဘက်ကစားသမားလိုသူ့လက်ထဲကဖဲကိုသူ့ဘာသာသူအထင်ကြီးနေတာရောမဖြစ်နိုင်ဘူးလားကျွန်တော်တို့လက်ထဲကဖဲလောက်မကောင်းပဲပုံညံ့နေတာရောမဖြစ်နိုင်ဘူးလားကျွန်တော်တို့တီးသလောက်တောင်သူတို့တီးရလားသူတို့မှားနေရင်ဘယ်လိုလုပ်မလဲတခါတလေကြာရင်ကိုတိတ်ယုံကြည်နေတဲ့သူတွေဆိုတာဘာမှမသိတဲ့သူတွေဖြစ်နေတတ်ကြတယ်တခုကို၍နှစ်အတော်ကြာပါပြီကျွန်တော်ဟောပြောပွဲတစ်ခုကိုရောက်သွားတယ်ကြော်ညာမာကတ်နဲ့ပတ်သက်တဲ့ပွဲတော့မဟုတ်ဘူးဒါပေမဲ့ကျွန်တော်သွားခဲ့သမျှဟောပြောပွဲတွေထဲမှာအဲ့ဒီတပွဲကပညာအရာဆုံးပဲလို့ပြောရင်မလွန်ဘူးဟောပြောပွဲရဲ့အဓိကခေါင်းစဉ်ကအောင်မြင်ခြင်းရင်တစ်ခုတည်းကိုပဲအာယုံစိုက်ဖို့တစ်ခုတည်းတခြားဟာတွေမလုပ်ရဘူးလို့မပြောဘူးဒါပေမဲ့တခုခုကိုတော့ပိုပြီးအာယုံစိုက်ဖို့လိုတယ်ဒီနေရာမှာကျွန်တော်တို့အားလုံးတော်တော်ကိုညံ့တာတခုတည်းကိုအာယုံစိုက်ဆိုရင်လူတွေတော်တော်များများကလိုက်မလုံနိုင်ကြဘူးရဲ့ဒါကိုတက်သေးပြဖို့ဟောပြောပွဲရဲ့ခေါင်းဆောင်ကနားထောင်နေသူတွေကိုမေးတယ်ခင်ဗျားတို့ထဲမှာကိုပါလိုချင်တယ်လဲဆိုတာကိုတေချာသိတဲ့သူရှိသလားတဲ့ချက်ချင်းဆိုသလိုပဲလူအုပ်ထဲကလူငယ်တယောက်မတ်တက်ထရက်တယ်သူကပြောတယ်ကပအကောင်းဆုံးတရုတ်ဆောင်တယောက်ဖြစ်ချင်တယ်ခမ်းမတွေကလူတွေလက်ခုပ်တီးကြတယ်လူငယ်ကပြန်ထိုင်တယ်ဟောပြောပွဲခေါင်းဆောင်ကသူ့ကိုမတ်တက်ပြန်ရက်ခိုင်းတယ်နေုံမင်းပြောလိုက်တာနှစ်ခုဖြစ်နေပြီဘယ်တစ်ခုကိုလိုချင်တာလဲလူငယ်ကကြောင်တောင်တောင်နဲ့ပြန်ဖြေတယ်ဟမ်နှစ်ခုဖြစ်နေလို့လားကျွန်တော်တစ်ခုတည်းပြောတာပါဟောပြောပွဲခေါင်းဆောင်ကခေါင်းခါတယ်မဟုတ်ဘူးမင်းပြောတာနှစ်ခုဘယ်တစ်ခုကိုလိုချင်တယ်လဲတေချာစဉ်းစားအာမဟုတ်ပါဘူးကျွန်တော်လိုချင်တာတစ်ခုတည်းပါကဘာမှာအကောင်းဆုံးတရုတ်ဆောင်ဖြစ်ချင်တာလေတစ်ခုတည်းပဲဒါကိုတောင်မင်းမမြင်နိုင်ရင်မင်းဖြစ်ချင်တာဖြစ်လာမှာမဟုတ်ဘူးဟောပြောပွဲခေါင်းဆောင်ကပြောတယ်လူငယ်ကခေါင်းကုတ်တယ်
ဘာကိုမြင်ရမှာလဲဗျတရုတ်ဆောင်ဖြစ်ချင်တာကတစ်ခုအကောင်းဆုံးဖြစ်ချင်တာကတစ်ခုမတူဘူးပန်းတိုင်နှစ်ခုရည်ရွယ်ချက်နှစ်ခုဘာမှမဆိုင်ဘူးမင်းကတရုတ်ဆောင်ဖြစ်ချင်တယ်ဆိုပါစို့ဟုတ်ပြီမင်းတရုတ်ဆောင်ဖြစ်ချင်ရင်ဖြစ်လာမယ်အကောင်းဆုံးတရုတ်ဆောင်တော့ဖြစ်ချင်မှဖြစ်မယ်ဒါပေမဲ့မင်းအတွက်တော့အရေးမကြီးဘူးတရုတ်ဆောင်ဖြစ်ရင်ပြီးပြီလေမင်းအလုပ်မှာမင်းပျော်မှာပဲမဟုတ်လားကိုချစ်တဲ့အလုပ်ကိုလှုပ်ရင်တစ်သက်လုံးစိတ်ချမ်းသာနေရမယ်ဒါပေမဲ့မင်းကအကောင်းဆုံးဖြစ်ချင်တယ်ဆိုရင်တော့မင်းတကယ်တော်တဲ့အရာကဘာလဲဆိုတာကိုအရင်သိဖို့လိုတယ်မင်းဘယ်နေရာမှာတော်တယ်လဲဆိုတာကဘာကြီးကမင်းကိုပြောပြလိမ့်မယ်တရုတ်ဆောင်တဲ့နေရာမှာကောင်းနေတာဖြစ်ချင်မှဖြစ်မယ်ဒါပေမဲ့မင်းလိုချင်တာကအကောင်းဆုံးဖြစ်ဖို့ဆိုရင်ဘယ်နေရာမှာပဲအကောင်းဆုံးဖြစ်ဖြစ်မင်းအတွက်အရေးမကြီးတော့ဘူးဟုတ်တယ်မဟုတ်လားသူစကားအဆုံးမှာကျွန်တော်တို့အားလုံးတိတ်ဆိတ်သွားတယ်သူကဆက်ပြောတယ်အခုမင်းရဲ့တကယ်အလုပ်ကဘာလဲမင်းဖြစ်ချင်တဲ့အရာကိုတရားရွေးဖို့အတတ်ပညာတစ်ခုအမှုပညာတစ်ခုကိုလှုပ်ချင်တာလားဒါမှမဟုတ်အတော်ဆုံးသောသူဖြစ်ချင်တာလားကိုယ့်ရည်ရွယ်ချက်ကိုဒီလိုချုံလိုက်ရင်တစ်ခုတည်းကြံအောင်စစ်ချလိုက်ရင်အင်းအားပြင်းတဲ့ငင်းမရတဲ့ပြစ်မှတ်တစ်ခုဖြစ်လာအောင်ရွေးထုတ်နိုင်ရင်အဲ့ဒီအရာကိုရဖို့ပိုပြီးဖြစ်နိုင်လိမ့်မယ်ဘာလို့လဲဆိုတော့မင်းရဲ့ခွန်အားမှန်သမျှကိုအဲ့ဒီပြစ်မှတ်တစ်ခုတည်းနောက်ကိုလိုက်ဖို့စုပြုံအသုံးချလို့ရပြီပြစ်မှတ်တွေများပြားဝေဝါးမနေတော့ဘူးအရင်တုန်းကကျွန်တော်ရဲ့ရည်မှန်းချက်ကဒီဇိုင်းဒါရိုက်တာတယောက်ဖြစ်လာဖို့အမှုပညာကျောင်းမှာနှစ်တွေအများကြီးလေ့ကျင့်နေဒီဇိုင်းဆွဲတာနဲ့ပတ်သက်ရင်ကျွန်တော်ကတိတ်မတော်လာဘူးဒါပေမဲ့ကျွန်တော်ဖြစ်ချင်တာကဒါပဲလေဘေးကအတိမိတ်ရွှေတွေကပြောကြတယ်မင်းဆွဲထားတဲ့ပုံတွေဒီဇိုင်းတွေထက်မင်းစိတ်ကူးတွေကပိုကောင်းတယ်တဲ့အဲ့ဒီမှာကျွန်တော်တဖြည်းဖြည်းသဘောပေါက်လာတယ်ကိုလှုပ်တဲ့အလုပ်မှာတော်ကြီးရော်ကြီးကျွမ်းကျင်တဲ့သူတော့မဖြစ်ချင်ဘူးအတော်ဆုံးအကောင်းဆုံးလူဖြစ်ချင်တယ်ဒီဇိုင်းနည်းနည်းပါးပါးဆွဲတတ်တဲ့ဒီဇိုင်းဒါရိုက်တာတယောက်ဆက်လုပ်မလားမလုပ်တော့ဘူးလို့ကျွန်တော်ဆုံးဖြတ်လိုက်တယ်ကြောညာတွေအတွက်စာရေးတဲ့သူဖြစ်လာအောင်ပြောင်းပြီးစူးစမ်းကြည့်တယ်အလုပ်ဖြစ်သွားတယ်marketing company ကြီးတစ်ခုမှာအလုပ်ရတယ်။တဖြည်းဖြည်းနဲ့လက်ထောက်ဖန်တီးမှု director ဖြစ်လာတယ်။ကြော်ညာတွေအတွက်စိတ်ကူးတွေထုတ်ရတဲ့သူဆိုပါတော့ဒီလိုနဲ့ရာထူးတက်ရင်တက်ရင်ဖန်တီးမှု director ချုပ်ဖြစ်လာရော။ဒါပေမဲ့ဘေးကအပေါင်းအသင်းတွေကပြောကြပြန်တယ်။ David မင်းတကယ်တော်တာကသူများတွေကိုတင်ပြပေးတဲ့နေရာမှာတော်နေတာသိလား။ဒါပေမဲ့ကျွန်တော်ကြောင်းစရာမဖြစ်ချင်ဘူး။ဒီတော့ကိုပိုင်ကြော်ညာအေဂျင်စီတခုထောင်လိုက်တယ်ကျွန်တော်အေဂျင်စီမှာလူငယ်တွေကိုခန့်တယ်ဒါဆိုဖန်တီးမှုဒရိုက်တာအဖြစ်ကိုနာမည်တက်လို့ရတယ်လို့သူများတွေကလည်းပြန်လဲတင်ပြပေးလို့ရသွားပြီဒီလိုတခုတည်းကိုအာယုံဆိုင်ပြီးလုပ်တဲ့နီးဗျူဟာကနေရာတော်တော်များများမှာအသုံးဝင်တယ်လေစာနဲ့ချိန်ပြီးပြစ်တယ်လို့ပြစ်မှတ်တခုတည်းကိုတိကျမှန်အောင်စီစဉ်ထားတဲ့ဗျူဟာကျွန်တော်အေဂျင်စီကနေတာဝန်ယူပေးခဲ့တဲ့ကြော်ညာတွေအားလုံးနှီးပါမှာလဲဒီနီးလန်းကိုသုံးတယ်ကြော်ညာပိုင်ရှင်တွေနဲ့စကားပြောဆွေးနွေးတင်ပြရတဲ့အခါမားကတ်တင်းပြဿနာတွေကိုဖြေရှင်းတဲ့အခါအရေးကြီးတဲ့ပြစ်မှတ်တစ်ခုတည်းကိုအရင်ရှာတယ်အများတန်းတော့အဆင်ပြေနေတာဘယ်ဟုတ်ပါမလဲတချို့ပိုင်ရှင်တွေကြတော့ဒီနီးလန်းကိုသဘောမကျဘူးသူတို့ရဲ့ကုန်ပစ္စည်းတွေဘလို့ကောင်းပါလဲဆိုတဲ့ချီကျူကန်တောင်း6000လောက်ကိုကြော်ညာတွေပါစီခြင်းနဲ့ဒါပေမဲ့နောက်ဆုံးမှာတော့ရိုးရှင်းတဲ့ထိရောက်တဲ့ပြစ်မှတ်သေးတဲ့တခုတည်းသောစိတ်ကူးကိုပဲသုံးဖြစ်သွားတာများပါတယ်။ရှိသမျှအကုန်ထုတ်သုံးနေလို့အဆင်မပြေဘူးလေ။ဟိုယောင်ယောင်ဒီယောင်ယောင်နဲ့နေရာတကာမှာကြရှုံးနေတာထက်စာရင်တနေရာတည်းမှာအောင်မြင်သွားတာကပိုကောင်းပါလေ아가다데공보비코진1958ခုနှစ်မှာရုရှားကစပွန်နစ်ဆိုတဲ့ကမ္ဘာပထမဆုံးဂျိုဒုကိုလွတ်တင်လိုက်တယ်အမေရိကပါဇက်အဟောင်းသားဖြစ်သွားရောစပွန်နစ်ဂျိုဒုကမိနစ်60ကိုတစ်ချိန်အမေရိကဘော်ကနေဖြတ်ပြန်တယ်အမေရိကန်ကြီးကြားအောင်ရေဒီယိုလိုင်းတွေလွတ်တယ်အမေရိကန်နေစပွန်နစ်ကိုပြစ်ချလို့လည်းမရပြစ်ချရအောင်လည်းဤပညာကမရှိအမေရိကတနိုင်ငံလုံးစက်တွေတည်နေကြတာပေါ့အမေရိကန်သတင်းစာတွေလည်းစပွန်နစ်သတင်းတွေကြီးပဲရေးနေရရင်ပြာရာခတ်နေကြတယ်
စပွန်နစ်လိုဂျိုဒူတွေအများကြီးဖြစ်လာရင်ဘယ်လိုလုပ်ကြမလဲ။မိုးပေါ်ကနေဒုံးကျည်တွေကျလာရင်ဒုက္ခပဲ။ကမ္ဘာအင်အားအကြီးအမားဆုံးဖြစ်တဲ့အမေရိကန်ကုရာကေရာမဲ့ဖြစ်နေပြီ။အာဂါတပြိုင်ပွဲလို့ခေါ်တဲ့ရှင်ပြိုင်မှုကြီးအဲ့ဒီမှာစတော့တာပဲ။နောက်ထပ်အနှစ်20လုံးလုံးမှာအမေရိကရဲ့အဓိကရည်ရွယ်ချက်ကအာဂါတပြိုင်ပွဲမှာအနိုင်ရဖို့ဖြစ်လာတယ်။နိုင်ငံစည်းစိမ်တွေကုံကျင်တဲ့လောက်ကုံစမ်းနိုင်ရင်ပြီးရောခြားတာခြား။အဲ့ဒီမှာတကမ္ဘာလုံးကရုရှားကိုတတိထားမိသွားတယ်။ကြည်စမ်းအမေရိကန်တွေကြောက်တာရုရှားတနိုင်ငံပဲရှိတာပါလားပေါ့။ဒီလိုနဲ့ရုရှားကကမ္ဘာအင်အားကြီးနိုင်ငံဖြစ်လာရောဖြစ်လာမှာပေါ့အကုန်လုံးကသူ့ကိုအမေရိကရဲ့ပြိုင်ဘက်လို့မြင်ကုန်ကြတာကိုဒါပေမဲ့ရုရှားဘက်ကနေခဏဝင်ကြည့်ရအောင်ဒုတိယကမ္ဘာစစ်ကြီးပြီးသွားတော့ရုရှားကချွတ်ချုံကြအောင်မွဲနေတာကိုယ်နိုင်ငံသားတွေကိုတောင်အစာဝအောင်မနှဲချွေးနေရတာအမေရိကန်တွေဘက်ကနျူကလ িয়ার ဒုံးကျည်တွေထုတ်တာကိုတွေ့တော့ရုရှားကလည်းလိုက်ထုတ်ချင်တယ်ဒါပေမဲ့ရုရှားရဲ့ဒုံးကျည်ကကြီးလွန်းတယ်လေးလွန်းတယ်အထအယမ်းနေတယ်ဒါနဲ့ရုရှားသိပ္ပံပညာရှင်တွေဂလုံစားချက်တော့တာပဲပုပ်ပော့ပါပါပစ္စည်းတစ်ခုခုတော့အပေါ်တက်အောင်လွှတ်ကြည့်မှမဟုတ်ရင်ငါတို့တွေအလုပ်ပြုတ်တော့မယ်ဆိုပြီးတွေးတယ်ဒုံးကျည်လွတ်မရရင်တန်လုံးခပ်ပွားပွားတစ်ခုဆိုရင်လွတ်တင်လို့ရမလားဒါပေမဲ့လွတ်တင်ပြီးသွားရင်အလုပ်ဖြစ်မဖြစ်ဘယ်လိုသိနိုင်မလဲအဲ့ဒီလောက်အမြင့်ကြီးကိုလှမ်းဖမ်းနိုင်တဲ့ရေဒါစနစ်လည်းမရှိအလွယ်ဆုံးအပေါ်ဆုံးနည်းလမ်းတစ်ခုပဲရှိတယ်အဲ့ဒီတန်လုံးထဲမှာလှိုင်းလွင့်ဆက်သေးသေးလေးတစ်ခုထည့်ပေးလိုက်အဲ့ဒီဆက်ကနေတီးတီးတီးဆိုတဲ့အတန်တွေအဆက်မပြတ်လွင့်ပေးနေလိမ့်မယ်ဒီလိုနဲ့အဲ့ဒီတန်လုံးကိုခက်မြန်မြန်စောက်တယ်အထဲမှာဆက်ထည့်ပေးလိုက်ပြီးအပေါ်ကိုလွတ်တင်လိုက်တယ်ဆက်ကနေပြန်လွင့်ပေးတဲ့တီးတီးတီးအတန်ကိုကြားရတော့မစိုးဘူးအလုပ်ဖြစ်သွားပြီပေါ့ပြီးရတဲ့ရုရှားသိပ္ပံပညာရှင်တွေလည်းအပူတလုံးတော့ကျသွားပြီဟဲ့ဆိုပြီးလဖက်ရည်လေးတော့လေလေးပြစ်နဲ့ဒီကိစ္စကိုမေ့သွားကြရောဒါပေမဲ့အဲ့ဒီတီတီတီအတန်ကိုအမေရိကန်တွေဘက်ကလည်းဖန်းနာထောင်မိသွားတယ်ဒါဘာမှမပါတဲ့တန်လုံးအခွန်ကြီးပဲဆိုတာသူတို့ကမသိဘူးလေစိတ်ကူးရင်တိတ်ပန်ဇလန်းတွဲတွေထဲမှာပဲမြင်ဘူးတဲ့တီထွင်မှုကြီးဟာဆိုပြီးပြာရာခတ်ကုန်ကြတယ်ကမ္ဘာပထမဆုံးဂျိုဒုကိုအမေရိကန်တွေဒီလိုပြာလောင်ခတ်နေတာကိုရုရှားကောင်းဆောင်ခရူရှော့ဖ်ကသိသွားရောခရူရှော့ဖ်ကသူ့သိပ္ပံပညာရှင်တွေကိုချက်ချင်းအမိန်ပေးတယ်ဒီလိုပထမဆုံးတွေထက်လှုပ်ဆန်းဟေးတဲ့ရုရှားဘက်ကဒုံးကျည်အစ်စ်အစမ်းတွေထက်မထွန်းနိုင်တော့ဘူးလေဒီတော့ရှိတာနဲ့ပဲထပ်ပြီးစူးစမ်းရတယ်သူတို့မှာရှိတဲ့ဒုံးကျည်ကကမ္ဘာပတ်လမ်းကြောင်းအထည်ပဲလွတ်တင်လို့ရတာဒီထက်ပိုမသွားတော့ဘူးဒါနဲ့ရုရှားတွေကကပပထမဆုံးအာဂါတာရဲ့ရောက်ဖူးတဲ့ခွေးဆိုပြီးလိုင်ကာဆိုတဲ့ခွေးမလေးကိုဒုံးကျည်တဲ့ထဲကဘာပတ်လမ်းကြောင်းနဲ့လွတ်တင်လိုက်တယ်။ပြီးတာနဲ့ကပပထမဆုံးအာဂါတာရဲ့ရောက်ဖူးတဲ့လူသားဆိုပြီးယူရီဂဂါရင်ကိုပတ်လမ်းကြောင်းနဲ့ထတ်တင်တယ်။ဒါနဲ့မပြီးသေးပထမဆုံးအာဂါတာရဲ့ရောက်ဖူးတဲ့အမျိုးသမီးဆိုပြီးဘလင်တီနာထရက်ရှ်ကိုဗာကိုထတ်လွတ်လိုက်တယ်။ဒါလဲကဘာပတ်လမ်းကြောင်းအထိပဲနော်ပြီးတဲ့အခါအာဂါတရင်မှုတယောက်ကိုပတ်လမ်းကြောင်းထဲမှာပဲလမ်းလျှောက်ခိုင်းတယ်ကဘာပထမဆုံးအာဂါတလမ်းလျှောက်သူပေါ့တကယ်တမ်းကရုရှားမှာရှိတာဒါအကုန်ပဲကဘာပတ်လမ်းကြောင်းနဲ့လွတ်လို့ရတဲ့အထိပဲထက်ဝေးဝေးသွားလို့မရတော့ဘူးဒါပေမဲ့အမေရိကန်တွေကဒါကိုမသိဘူးရုရှားဘက်ကဘလောက်အထိပဲလုံနိုင်တယ်လဲဆိုတာကိုသူတို့နားမလည်ဘူးအဲ့ဒီလိုနားမလည်လို့လဲအမေရိကန်တွေကရုရှားကိုပူပူပြီးကြောက်လာတယ်ပထမဆုံးဆိုတဲ့ဇကားကိုကြားတာနဲ့ငကိုထက်နှစ်ဆပူပြီးပြာရာခတ်လာတယ်အမေရိကန်တွေအဲ့ဒီလိုကဘာပြက်နေလေလေတခြားနိုင်ငံတွေရဲ့အမြင်မှာရုရှားကအမေရိကရဲ့ပြိုင်ဘက်ကြီးဟေးဆိုပြီးမြင်လာလေလေဖြစ်နေတယ်ခရူရှော့ဖ်အတွက်တော့ဒါဟာကဘာအကောင်းဆုံးမားကတ်တင်းကြော်ညာနည်းတစ်ခုပဲအမေရိကန်တွေဘက်ကဒေါ်လာတန်ပေါင်းထောင်ပေါင်းများစွာသုံးပြီးရုရှားကိုကြော်ညာပေးတယ်လို့ဖြစ်သွားတာကိုရုရှားဟာအမေရိကန်နဲ့ရင်ပေါင်းတန်းနိုင်တဲ့နိုင်ငံတစ်နိုင်ငံအဖြစ်အလိုလိုစည်းင်းဝင်သွားတယ်ကျွန်တော်တို့ဒီဇယ်လန်းကိုနမူနာယူပြီးတကက်စီးပွားရေးနယ်ပယ်မှာပြန်လည်အသုံးချလို့ရတယ်
ဈေးကွက်တိုင်းမှာဈေးကွက်ရဲ့ခေါင်းဆောင် market leader ဆိုတာရှိတယ်။ခမည်းရဲ့ကုန်ပစ္စည်းကိုကြော်ညာတဲ့အခါဈေးကွက်ခေါင်းဆောင်စီကနေတုံ့ပြန်မှုတစ်ခုခုရလာအောင်စူးစမ်း။အမေရိကကရုရှားကိုတုံ့ပြန်တယ်လို့ပေါ့ဈေးကွက်ရဲ့ခေါင်းဆောင်ကခမားကိုနိုင်အောင်ဖိပြီးကြော်ညာလေလေခမားရဲ့ကုန်ပစ္စည်းကိုလူတွေပိုသိလာလေလေဈေးကွက်ခေါင်းဆောင်နဲ့ရှင်ပြိုင်မဲ့တစိမ့်တစ်ခုထပ်ပေါ်လာပြီဟေ့လို့လူတွေကမြင်ရောင်လာအောင်ဖြူဟာကိုလွှာသုံးတက်ရမယ်အဲ့ဒီလိုနဲ့သူ့တစိမ့်နဲ့ခမားရဲ့တစိမ့်ကိုလူတွေကတဒန်းနဲ့မြင်လာလိမ့်မယ်ရုရှားတွေဘလို့လုတ်သွားသလဲဆိုတာကိုဥပမာယူကြည့်ပေါ့ရုရှားရဲ့သိပ္ပံပညာရှင်တွေကဈေးကွက်ခေါင်းဆောင်ဖြစ်တဲ့အမေရိကရဲ့ဝေစုကိုပတ်စံလေးမဖြစ်စလောက်သုံးပြီးဖဲ့ယူသွားတာ။ကြာလာတဲ့အခါမှာတော့အမေရိကကပဲအာကာသပြိုင်ပွဲကိုနိုင်သွားပါလေ။လဘော်ကိုခြေချနိုင်ခဲ့တယ်။ဒါအထူးဆန်းတော့မဟုတ်။အမေရိကကအစာပေါင်းများစွာပူချမ်းတာတော့ကိုကြာလာရင်သူတို့ပဲနိုင်မှာပေါ့။ဒါပေမဲ့မနိုင်ခင်ဆက်ကြားမှာအမေရိကကသူ့ပတ်စံသူလှိုင်းလှိုင်းသုံးပြီးရုရှားကိုဂုံပိုးပြီးခေါ်သွားခဲ့တယ်မဟုတ်လားကျန်တယ်လို့ဖြစ်မလာရင်ကိုစီစဉ်ထားတယ်လို့ပြင်ဆင်ထားတယ်လို့ဖြစ်မလာရင်ဖြစ်နေတာတွေကိုပြောင်းလဲလို့မရရင်ဘာလုပ်မလဲဂျင်ရိန်ဟက်ဆိုတဲ့လူကအင်ယာအတီတကြမရှိတဲ့ဂျစ်ဆီတယောက်1930ပြည့်နှစ်ပါရီမြို့စွန်မှာရှိတဲ့ယာယီတဲလေးတစ်ခုထဲမှာဂျင်းကိုမွေးတယ်။မီးပုံတွေ၊တခြင်းတွေနဲ့အမဲအုပ်မှိုင်းနေတတ်တဲ့ဂျစ်ဆီတွေရဲ့နေရာပေါ့။ကလေးဘွားတွေကဂျင်းတယောက်ဂျစ်ဆီတွေရဲ့တူရိယာတွေနဲ့အတူရင်းနှီးနေခဲ့တယ်။ဂစ်တာ၊ပင်ဂျို၊တယောစတာတွေကိုအတော်အသင့်အသုံးပြုတတ်နေပြီ။စနစ်တကျတင်ယူတာမျိုးတော့ဘယ်ဟုတ်မလဲ။သူများတီးတာထိုးတာကိုကြည့်ပြီးလိုက်လုတာမျိုးပဲပေါ့ဒါပေမဲ့ဂျင်းကပါရမီပါတယ်လို့ပြောရမလား73နှစ်သားအရွယ်မှာဂီတပညာနဲ့ပတ်စံရှာတက်နေပြီဂီတနဲ့အသက်မွေးဝမ်းကြောင်းလှုပ်လာလိုက်တာအသက်18နှစ်အရွယ်မှာကိုယ်ပတ်စံနဲ့ကိုယ်အိမ်တောင်ပြုလို့ရတဲ့အထိအဆင်ပြေလာတယ်ဂျင်းနဲ့သူ့မိန်းမနဲ့ကိုယ်ပိုင်လဲအင်္ဂလီတစ်ခုဝယ်သွားနိုင်တယ်အဲ့ဒီလဲလေးထဲမှာပြောင်းနေကြတယ်ဂျင်းရဲ့မိန်းမကမှန်ကတ်ဆက်ကူတွေကိုပန်းပွင့်ပုံစံခောက်ပြီးရောင်းနဲ့ပန်းတယ်။တညကျတော့လဲအိမ်ထဲမှာထွန်းထားတဲ့ဖျောင်းနိုင်ကိုတယောက်ယောက်ကတိုက်ချသွားတယ်။မှန်ကတ်ဆက်ကူဆိုတာကအင်မတန်မီးလောင်လွယ်တာ။ဒီတော့စက္ကန့်ပိုင်းအတွင်းမှာလဲတစ်ခုလုံးမီးဟုံဟုံတောက်သွားတယ်။သူ့မိန်းမကိုလဲအပြင်ဆွဲထုတ်လိုက်နိုင်ပြီမဲ့ဂျင်းရဲ့ခန္ဓာကိုယ်ဘယ်ဘက်တစ်ချမ်းလုံးမီးလောင်သွားတယ်။မီးလောင်တန်းရာကအရန်ဆိုးတော့ဆရာဝန်တွေကဂျင်းမြဲခြေရောက်တစ်ဖက်ကိုဖျက်ပစ်ဖို့အကြံပေးတယ်ဂျင်းကလက်မခံဘူးဆေးရုံကနေအတင်းဆင်းလာတယ်နောက်တစ်နှစ်လုံးလုံးလက်ကျင်ခန်းတွေအဆက်မပြတ်လှုပ်တယ်ချီးနယ်သွားတဲ့ခြေရောက်ကိုပြန်သုံးလို့ရအောင်ကြိုးစားတယ်ကိုခန္ဓာရဲ့ကြံတဲ့အစိတ်ပိုင်းတွေနည်းနည်းပြန်ကောင်းလာပြီမဲ့သူ့ရဲ့ဘယ်ဘက်လက်ကလက်ချောင်းနှချောင်းကတော့လုံးဝပြန်မကောင်းလာတော့ဘူးအကျိုးတွေတေကုန်တယ်ဂီတာရီဘင်ဂျူရီတီးလို့မရတော့ဘူးဂျင်းရိန်ဟက်ဂီတာလောကကိုနှုတ်ဆက်ရတော့မယ်အဲ့ဒီအချိန်မှာ1930ဝန်းကျင်လောက်မှာအမေရိကန်ရဲ့ဂျက်စ်ဂီတာပြင်သစ်နိုင်ငံထဲကိုစိတ်ဝင်လာတယ်ဂျက်စ်ဆိုတာကခေဟောင်းရဲ့စီးမင်းတွေကိုရိုက်ချိုးပစ်ပြီးလူမကြားဘူးတဲ့အတန်အစ်စ်အစမ်းတွေကိုဖန်တီးတဲ့ဂီတာဂျက်စ်ဂီတာကိုကြားလိုက်ရတဲ့အချိန်မှာဂျင်းရိန်ဟက်ရဲ့ခေါင်းထဲစိတ်ကူးအစ်စ်တစ်ခုဝင်လာတယ်Jazz guitar ကစီးမင်းတွေကိုရိုက်ချိုးပစ်နိုင်နေဆိုရင်သူလဲစီးကန်းတွေကိုလွှင့်ပစ်လိုက်လို့မရဘူးလားသူများတွေတီးသလိုလိုက်တီးစရာလိုသလားအဲ့ဒီမှာဘင်ဂျိုနဲ့တယောကိုသူဆွန့်လွတ်လိုက်ပြီးဂီတာတစ်ခုတည်းကိုဆွဲဆွဲမြဲမြဲပြန်လေ့ကျင့်တယ်သူဘယ်လက်လက်ချောင်းနှစ်ချောင်းပဲသုံးလို့ရတော့တီးပုံတီးနီးအစ်စ်တွေသူ့ဘာသာသူတီထွင်ရတယ်ပုံမှန်ဂီတာတန်တော့ထွက်မလာဘူးဒါပေမဲ့ဒါကောင်းတဲ့အချက်တစ်ခုဂျင်းကသူ့ရဲ့ကိုယ်ပိုင်ဂီတာစတိုင်တစ်ခုကိုမွေးဖွားပေးလိုက်နိုင်တယ်။ဒါအပြင်ဂျစ်ဆီအငွေ့အသက်တွေကိုပါထည့်ပေါင်းလိုက်တယ်။ဂျင်းရင်းဟက်ကြောင့်အာဖရိကန်အမေရိကန်အငွေ့အသက်မပါတဲ့ဂျက်စ်ဂီတာပုံစံအစ်စ်တစ်ခုပေါ်လာတယ်။ဂျက်စ်ဂီတာကဂီတာအမျိုးအစားအစ်စ်ဖြစ်တယ်ဆိုရင်ရင်းဟက်ရဲ့ဂီတာကဂျက်စ်အစ်စ်လို့ပြောရမယ်။ဂျင်းနဲ့တယောဆရာစတီဗန်ဂါဘလီနဲ့ပူးပေါင်းပြီးအဖွဲ့တစ်ဖွဲ့ထောင်လိုက်တယ်။
ဥရောပဂီတလောကကိုတဖန်ပြန်လဲနိုးထစေခဲ့သူဆိုပြီးဂျင်ရင်းဟက်ကိုတင်စားကြတယ်။သူ့အတွက်နာမည်အသစ်တစ်ခုထပ်ပေးကြတယ်။နိုးထဆိုတဲ့ဇကားကိုဂျစ်ပစီလို့ပြောရင်ဂျန်ဂိုလို့အတန်ထွက်တယ်။ဒီလိုနဲ့သူ့နာမည်ဂျန်ဂိုရင်းဟက်ဖြစ်လာတယ်။ဂျန်ဂိုရင်းဟက်ကိုဂီတသမားရဲ့အတော်ဆုံးသောဂျက်စ်ဂီတသမားတစ်ယောက်အဖြစ်အတိအမှတ်ပြုကြတယ်။ဂီတာတီးနီးအသစ်ဆက်ဆက်တစ်ခုကိုသူတီထွင်နိုင်ခဲ့တယ်။သူ့ရဲ့အဖွဲကို Jazz Guitar သမိုင်းရဲ့ဖန်တီးမှုအကောင်းဆုံးအဖွဲဆိုပြီးသတ်မှတ်ကြတယ်။လက်နှချောင်းသုံးလို့မရတော့လို့ဒါတွေဖြစ်လာတာ။သူများတွေတီးတယ်လို့တီးလို့မရတော့လို့ဒီလိုအောင်မြင်သွားတာ။ပြဿနာကိုပြဿနာလို့မမြင်ဘဲအခွင့်အရေးတစ်ခုအဖြစ်မြင်နိုင်ခဲ့လို့သူ့ဖန်တီးမှုတွေကသမိုင်းဝင်သွားတာ။အခွင့်အရေးဆိုတာမျိုးကလည်းအမြဲတမ်းဖောက်ထွက်စဉ်းစားနေနိုင်မှအသုံးဝင်တာကိုစီစဉ်ထားသလိုပြင်ဆင်ထားသလိုဖြစ်မလာရင်ဖြစ်နေတာတွေကိုပြောင်းလဲလို့မရရင်ဘာလုပ်မလဲအစီအစဉ်တစ်ခုလုံးကိုပြောင်းလဲဖြစ်ဖို့လိုတယ်တလွဲအတွေ18ရာစုဂျာမန်သိပ္ပံပညာရှင်တယောက်ကပြောဘူးတယ်လေတိုက်တာတစ်ပင်တွေလှုပ်လို့တဲ့မျက်မြင်ကိုယ်တွေသွားကြည့်တော့လဲဟုတ်နေတယ်တစ်ကိုင်းတွေလှုပ်နေပြီဆိုလေကလည်းတိုက်နေတယ်လေတစ်ပင်တွေငြိမ်သွားတဲ့အခါလေငြိမ်သွားရောကျွန်တော်တို့လက်နှစ်ဖက်ကိုငှက်တောင်ပံခတ်တယ်လို့အပေါ်အောက်ခတ်ကြည့်ရင်လဲလေလေးတဝှစ်ဝှစ်ထွက်လာတာပဲလက်ကိုငြိမ်ထားရင်လေတန်လဲမကြားရတော့ဘူးလေတိုက်တယ်ဆိုတာလေဒူထဲမှာအပြောင်းလဲရှိလို့ဒါဆိုရင်ဒီလေဒူကိုတခုခုကပြောင်းလဲအောင်လုပ်နေတာပဲဖြစ်ရမယ်တဲ့အဲ့ဒီသိပ္ပံပညာရှင်ကဆိုတယ်သူတွေးတယ်လို့တွေးတော့လဲယုတ်တိရှိနေတာပဲဒါပေမဲ့ယုတ်တိတန်တိုင်းလဲအမှန်ဖြစ်မသွားဘူးသိပ္ပံလှုပ်လို့လေတိုက်တာမဟုတ်ဘူးဆိုတာတကယ်တမ်းကျတော့လေတိုက်လို့သိပ္ပံတွေလှုပ်တယ်ဆိုတာကိုအခုခေတ်မှာအားလုံးနားလည်နေကြပြီဂျာမန်သိပ္ပံပညာရှင်ရဲ့အတွေးအစကမှန်ပါလေ။ဒါပေမဲ့အဲ့ဒီအတွေးအစကိုပြောင်းပြန်ကြီးဆက်ပြစ်လိုက်တော့သွားရော။လေတိုက်လို့တစ်ကိုင်းတွေလှုပ်တာ။တစ်ကိုင်းတွေလှုပ်လို့လေတိုက်တာမဟုတ်ဘူး။အဲ့ဒီဂျာမန်သိပ္ပံပညာရှင်ကတော့ဒီအဆင့်ထိဆက်မတွေးတော့ပဲသူ့ရဲ့လွဲနေတဲ့အမြင်ကိုပဲဖတ်တွေ့သွားတယ်။အခုခေတ်ကြော်ညာမားကတ်တင်းဗျူဟာတွေတော်တော်များများကိုကြည့်လိုက်ရင်လေအဲ့ဒီဂျာမန်သိပ္ပံပညာရှင်ရဲ့တွေးပုံတွေးနည်းတွေနဲ့ခက်ဆင်ဆင်ရဲ့ကုန်ပစ္စည်းအမှတ်တံဆိပ်ကိုကြော်ညာရင်းနဲ့ဒီတံဆိပ်ရဲ့ကောင်းတဲ့တင်းကိုမြင့်တင်လို့ရတယ်ဆိုတဲ့အတွေ့ဒီကုန်ပစ္စည်းအပြင်ဓာရီဓာရီကိုလုံနိုင်ပါတယ်ဒီလိုနေရာတွေမှာအသုံးဝင်ပါတယ်ဒီလောက်တောင်ကောင်းပါတယ်ဆက်သဖြင့်ဇက်တိုက်ကြော်ညာနေရင်လူတွေကလည်းနားဝင်လာမယ်ယုံကြည်ရတယ်လို့ကြော်ညာရင်လူတွေကယုံကြည်လာမယ်စိတ်ချရတယ်လို့ကြော်ညာရင်လူတွေကစိတ်ချလာမယ်ခင်မီတယ်လို့ကြော်ညာရင်ခင်မီတယ်လို့ထင်လာကြမယ်။စမ်းတစ်တယ်လို့ကြော်ညာရင်စမ်းတစ်တယ်ဆိုပြီးမြင်လာမယ်။စားသုံးသူတွေကတော့ကြော်ညာတွေကချပေးတဲ့အတွေးအဆအနတွေကိုသူတို့ဘာသူတို့အစဉ်ပြေတယ်လို့ကောက်ပြီးဆက်လိုက်ကြမှာပဲ။အရှိအနောက်လွဲနေရင်ပြဿနာတက်ပြီ။ brand ဆိုပြီးလူတွေတွင်တွင်သုံးနေကြတဲ့စကလုံးဟာတကယ်တမ်းကတော့ကိုယ်ကုန်ပစ္စည်းရဲ့ပုံရိပ်ဂုံတည်င်းပဲ။ကောင်းတဲ့တခုထွက်လာဖို့ဆိုတာကြော်ညာနေုံနဲ့ပြောပြနေုံနဲ့မပြီးဘူးကိုယ်ကုန်ပစ္စည်းမှာပြောစမှတ်ပြုเสียအရေးအသွေးတစ်ခုခုတော့ရှိရမယ်ဒါမှဂုံတည်င်းဆိုတာဖြစ်လာမယ်ဒါမှငါကုန်ပစ္စည်းကတော့ဒီလိုဟဲ့ဆိုပြီးကြော်ညာလို့ရမယ် Volkswagen ကားကုမ္ပဏီကိုနမူနာအဖြစ်ကြည့်ရအောင် Volkswagen ကားတွေကအင်မတန်စိတ်ချရတဲ့ဆိုပြီးနာမည်ကြီးတယ်ဒါပေမဲ့ဒီလိုနာမည်ကြီးလာတာကြော်ညာနီးပြူဟာတွေကြောင့်တသက်တော့မဟုတ်ဘူးစိတ်အချရာဆုံးကားဖြစ်ပါသည်ဆိုပြီးဇက်တိုက်ကြော်ညာခဲ့တာလည်းမဟုတ်ဘူးဟိုးလွန်ခဲ့တဲ့နှစ်90လောက်တုန်းက Volkswagen ကားကြော်ညာတွေထဲမှာကျွန်တော်တို့ရဲ့ကားတွေကသေးတယ်ဈေးပေါတယ်စီစားတက်တာတယ်ဆိုတဲ့စကားတွေပဲပါခဲ့တာသူတို့ရဲ့ကားတွေထဲမှာရေဒီယေတာမပါဘူးဒီတော့ဆောင်းတွင်းမှာခဲသွားတာတွေပါတယ်မဖြစ်တော့ဘူးကားလေးတွေကတည်တည်လေးတွေဒီတော့တခြားကားတွေနဲ့ရှင်လိုက်ရင်အင်မတန်စီစားတတ်တာတယ်ကားတွေရဲ့ပုံစံကိုမပြောင်းပဲထားတဲ့အတွက်ပစ္စည်းတစ်ခုခုပြတ်သွားခဲ့ရင်အစ်စ်လဲရတာမခက်ဘူးပစ္စည်းဝယ်လို့လွယ်တယ်ဒီကြော်ညာစားသားတွေအကုန်လုံးကကုန်ပစ္စည်းရဲ့စွမ်းဆောင်နိုင်ရည်ကိုပဲကြော်ညာနေတာ
အမှတ်တရစိတ်ရဲ့ဂုံတင်းကိုကြော်ညာနေတာမဟုတ်သေးဘူး။ဒါပေမဲ့ဒီလိုဂုံပစ္စည်းကိုကြော်ညာတဲ့ကြော်ညာတွေကတက်တန်းရှည်ကြာလာတဲ့အခါအမှတ်တရစိတ်ကိုပို့ပြီးခိုင်မာလာစေတယ်။နှစ်တွေတဖြည်းဖြည်းကြာလာတာနဲ့အမျှစားသုံးသူတွေကလည်း Volkswagen ကားတွေကခိုင်တယ်စိတ်ချရတယ်ဆိုတဲ့အဆိုကိုလက်ခံလာတယ်။နှစ်90လောက်ကြာသွားတဲ့အခါကြတော့မှ Volkswagen အနေနဲ့သူတို့ရဲ့ကြော်ညာတွေမှာဘဝရဲ့အရာရာတိုင်းဟာ Volkswagen ကားတွေလိုစိတ်ချရရင်ဘလောက်ကောင်းလိမ့်မလဲဆိုတဲ့စာသားကိုထည့်သုံးလို့ရသွားတော့တယ်။လွန်ခဲ့တဲ့နှစ်90တုန်းကဒီစာသားကိုသုံးလို့မရသေးဘူးလေ။အဲ့ဒီတုန်းကသူတို့မှာဂုံတည်င်းဆိုတာမရှိသေးဘူး။စိတ်ချရရဲဆိုပြီးပြောရလောက်အောင်ဘာမှလုပ်မပြရသေးဘူး။ခြုံပြောရရင်ကုန်ပစ္စည်းကစားသုံးသူတွေကိုအတွေ့အကြုံတွေပေးတယ်။ဒီအတွေ့အကြုံတွေကနေဂုံတည်င်းဆိုတာဖြစ်လာတယ်။ဒီဂုံတင်းကမှအမှတ်တစိတ်ကိုပို့ပြီးခိုင်မာစေတာခမည်းကဟာတတယုတ်ဆောင်တယောက်ဆိုပါစို့ငါဟာဟာတတယုတ်ဆောင်လေနာမည်ကြီးတယ်လေဆိုပြီးအာပေါက်အောင်ရှင်းပြနေမယ်အစားလူတွေကိုရဲအောင်လှုပ်ပြလိုက်ရင်ပို့ထီရောက်မယ်ရှူဒေါင်းအသက်ပြဿနာတွေကိုရှူတောင်းအစ်စ်ကနေမြင်အောင်ကြည့်တဲ့ရင်ပြဿနာတော်တော်များများကိုဖြေရှင်းလို့ရတယ်ဂျယ်ရီဝိန်းထရော့ပ်ဆိုတဲ့လူကဂီတပွဲတွေကိုစီစဉ်တဲ့သူဝိန်းထရော့ပ်အတွက်ထင်မှတ်မထားတဲ့အခွင့်အရေးကြီးတစ်ခုပေါ်လာတယ်အဲဗစ်ပရက်စလီရဲ့စတိတ်ရှိုးခရီးစဉ်ကိုစီစဉ်ခွင့်ရသွားတာဒီဖျော်ဖြေရေးခရီးစဉ်အောင်မြင်ရင်ဝိန်းထရော့ပ်အောင်မြင်မယ်ခရီးစဉ်မအောင်မြင်ဘူးဆိုရင်တော့သူ့အတွက်ဘဝပြတ်ပြီသူစုထားစောင်းထားတာလေးတွေအကုန်ကုန်မဲ့အပြင်ဒီလူစီစဉ်တဲ့ပွဲတွေမအောင်မြင်ဘူးဟဲ့ဆိုတော့မကောင်းတဲ့တင်လဲပြန့်သွားမှာကိုနောင်ဆိုဝိန်းထရော့ပ်ကိုဘယ်သူမှငားမှာမဟုတ်ဘူးအဲဗစ်ပရက်စလီရဲ့တောင်းဆိုမှုတစ်ခုတော့ရှိတယ်ကျုပ်ရဲ့စတိတ်ရှိုးတွေမှာခုံလွတ်တွေမမြင်ခြင်းဘူးတဲ့ဒါလောက်တော့ဝိန်းထရော့ပ်အတွက်မခက်ခဲပါဘူးခရီးစဉ်မစခင်ကတည်းကညနေပွဲလက်မှတ်တွေအကုန်လုံးနှီးပါရောင်းထွက်သွားပြီဒါဆိုနေကင်းပွဲစဉ်တစ်ခုလောက်စီစဉ်ကြည့်ရင်ကောင်းမလားဆိုပြီးဝိန်းထရော့စဉ်းစားမိသွားတယ်။ပထမဆုံးဖျော်ပြရမယ့်ခန်းမရဲ့မန်နေဂျာကိုနေ့လယ်ပွဲလေးတစ်ခုထည့်စီစဉ်လိုက်ဗျာဆိုပြီးဝိန်းထရော့ကတာဝန်ပေးလိုက်တယ်။ဖျော်ပြရမယ့်မနက်ခင်းလေးရောက်လာတော့မန်နေဂျာရဲ့ရုံးခန်းကိုဝိန်းထရော့ရောက်သွားတယ်။စပွဲပေါ်မှာအပုံလိုက်ဖြစ်နေတဲ့လက်မှတ်တွေမန်နေဂျာကရှင်းပြတယ်။နေ့လယ်ပွဲဆိုတော့လာကြည့်မဲ့သူနဲသွားတယ်ဗျာတဲ့။ဝိန်းထရော့အသက်ရှူရက်သွားတယ်။တိတ်မကြခင်မှာအဲဗစ်ပရက်စလီစင်ပေါ်တက်လာတော့မယ်။အဲဗစ်ကခုံအလွတ်တွေမမြင်ခြင်းဘူးဆိုတာကိုတေးသေးချာချာမှားထားတာ။အခုတော့သွားပြီ။သူ့ဘဝတော့ပြတ်ပြီဆိုပြီးဝိန်းထရော့စိတ်ဓာတ်ကျသွားတယ်။ပွဲစဖို့နာယီပိုင်းမဲလို့တော့တယ်။ဒါလောက်ခုံလွတ်တွေအများကြီးကိုဘလို့ဖြည့်ပေးရမလဲ။အဲ့ဒီမှာဝိန်းထရော့တခုကိုသဘောပေါက်သွားတယ်။အဲဗစ်ပြောခဲ့တဲ့တဲမှာခမ်းမာထဲမှာလူပြည့်နေရမယ်ဆိုတဲ့စကားမပါဘူးခုံအလွတ်တွေမမြင်ခြင်းဘူးဆိုတာအဓိကဝိန်းထရော့ပ်ချက်ချင်းပဲအလုပ်သမားတွေကိုခေါ်တယ်ခမ်းမာနောက်ဖက်ချမ်းကခုံတွေအပြင်ထုတ်ခိုင်းလိုက်တယ်အဲဗစ်လည်းစင်ပေါ်တက်လာရောခုံအလွတ်တွေကိုမမြင်ရတော့ဘူးရှေ့ချမ်းမှာအကုန်စုထိုင်ခိုင်းထားတာကိုပထမဆုံးစတိတ်ရှိုးအောင်မြင်သွားတယ်နောက်ပိုင်းဆက်ဖြော်ပြတဲ့ပွဲတွေလည်းအကုန်အဆင်ပြေတယ်ဝိန်းထရော့ပ်တက်တန်းမှာအအောင်မြင်ဆုံးပွဲစီစဉ်မှုတွေလို့ပြောလို့ရတယ်။ဝိန်းထရော့ပ်လည်းဒီလိုနဲ့အမေရိကရဲ့အအောင်မြင်ဆုံးသောပွဲစီစဉ်သူတစ်ယောက်ဖြစ်လာတယ်။နောက်ထပ်ခက်ဆင်ဆင်ဇက်လန်းတစ်ခု။ခက်ဆင်ဆင်ဆိုပေမဲ့ပြဿနာချင်းကတော့အတော်လေးကွဲပါတယ်။ဒီတစ်ခါဖြစ်တဲ့ပြဿနာကမြောက်ဝင်ရိုးစွန်းမှာ။မြောက်ဝင်ရိုးစွန်းမှာနေကြတဲ့ပင်လယ်ဖြန်တွေအစုလိုက်အပြုံလိုက်အသက်ခံနေရတယ်။ပြန်ပေါက်ဆတွေရဲ့တရေကမွေးပွားကုတ်လှက်လှလေးတွေချုပ်လို့ရတော့ဈေးကောင်းတယ်။ထုံးစံအတိုင်းပြန်မုတ်ဆိုးတွေများတစ်ထက်များလာတာပေါ့။ပြန်တွေအစုလိုက်ကြက်စားကြတဲ့နေရာကိုမုတ်ဆိုးတွေရောက်လာပြီးပြန်ပေါက်ဆတွေရဲ့ခေါင်းတွေကိုဒုတ်နဲ့တခွက်ခွက်ရိုက်ခွဲအရေကုန်တွေကိုပြန်ရောင်းစားနဲ့စိုးတစ်ထက်စိုးလာတယ်။တဘာဝပတ်ဝန်းကျင်ကာကွယ်ရေးအဖွဲ့တစ်ဖွဲ့ကဒီပြဿနာကိုဖြေရှင်းဖို့စူးစမ်းနေတာကြာပြီ။ဘလို့ရှင်းရမှန်းမသိဖြစ်နေတယ်မုတ်ဆိုးတွေကအင်အားတောင့်တယ်အုပ်စုကြီးတယ်တယောက်ချင်းစီကိုလိုက်ပြောနေရင်ပြီးမှာမဟုတ်ဘူးပြီးတော့မုတ်ဆိုးဆိုတဲ့အတိုင်းကြမ်းကြမ်းတန်းတန်းတွေကိုသွားပြောမှကိုယ့်ဘက်လှည့်လာရင်ဒုက္ခက
ကားခွေရေးအဖွဲ့သားတွေခေါင်းချင်းဆိုင်ပြီးတိုင်ပင်ကြတယ်ဒီပြဿနာကိုဖြေရှင်းဖို့လိုတဲ့အဓိကအချက်ကဘာလဲဆိုတာကိုစဉ်းစားကြည့်တယ်ဒီပြဿနာရဲ့တော့ချက်ကဖြန်မုတ်ဆိုးတွေကိုတားဖို့လားမဟုတ်ဘူးမုတ်ဆိုးကတိုးလုတ်တူလုံးပါပဲအဓိကအချက်ကဖြန်ပေါက်စရီမသေးဘူးမုတ်ဆိုးတွေကိုမေ့ထားလိုက်ဖြန်တွေကိုတက်စရာမလိုတော့အောင်တခုခုပြောင်းစဉ်းစား ဒါနဲ့ကာကွယ်ရေးဖွဲ့သားတွေမြောက်ဝင်ရိုးစုံတစ်ခွင်ပြပြဆိုင်ခရီးထွက်တယ်ဖြန်တွေကိုမှုတ်ဆေးဘူးနဲ့လိုက်ဖြန်းတယ်ဘာမှထူးထူးခြားခြားလုပ်တာမဟုတ်ဘူးဖြန်ပေါက်စမှန်သမျှကိုဆေးနဲ့ဖြန်းလိုက်တာပဲဖြန်ပေါက်စတွေကတော့ဆေးနဲ့မှုတ်ခံရလဲဂယုမဆိုင်ဘူးလေဆေးချောက်သွားတဲ့အခါသူတို့ကတတိတောင်မထားမိတော့ဘူးဒါပေမဲ့ဆေးမှုတ်လိုက်တော့သူတို့ရဲ့အရေကုန်တွေကိုလူတွေယူ
တက်လက်အလကားပဲလေအရေးကောင်မှဆေးတွေပေးနေတာကိုဂျယ်ရီဝိန်းထရော့ပ်နဲ့ကာကွယ်ရေးအဖွဲ့ရဲ့ဖြည့်ရှင်းနီးကခက်ဆင်ဆင်ပဲတကယ်ဖန်တီးနိုင်စွမ်းရည်ဆိုတာခက်ခဲတဲ့မေးခွန်းတွေကိုဖြေနိုင်ဖို့အတင်းကြိုးစားနေတာမျိုးမဟုတ်ဘူးပြဿနာကိုပြောင်းပြန်လှန်ကြည့်တတ်ဖို့ရှူတောင်အစ်စ်ကနေမြင်တတ်ဖို့ဒါကမှဖန်တီးမှုစွမ်းအားအစစ်အဓိကအချက်ကိုမြင်အောင်ပြောင်းကြည့်တတ်ရင်ပြဿနာတော်တော်များများကိုဖြေရှင်းလို့ရတယ်ဒီချောင်းအလေးကိုတစ်အပေါင်းတစ်ညီများချင်းသုံးသူမတူးတဲ့ဖန်တီးချင်းဆိုတဲ့စာအုပ်ကလေးကနေထုံနှုံတင်ပြတာဖြစ်ပါတယ်အခုလိုဗီဒီယိုလေးတွေကိုအမြဲအားပေးချင်တဲ့ဆိုလို့ရှိရင်တော့ကျွန်တော်ရဲ့ YouTube Channel လေးကို Subscribe လုပ်ထားဖို့အတွက်ဖိတ်ခေါ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်